ตนุตนุตนุไม่จิตนุไม่จิเป็นน่ะสกาပြောกล้วยตวยอกนูอ่ะเมนสอดตัยเมนกอกอีไม่รู้เปล่าครับผมโหขนาดเลยขนาดตนุอย่าตนุเมตั้นเซนน่ะสกาရှင်ပြောနိုင်လို့ล่ะตนุอย่าตะเกยပြောတာซั่วတင်လို့ရတယ်ซั่วတင်လို့ရတယ်ဟဲ့တนุရှုံးล่ะตั้นเซนတယောက်ပဲမင်းကြည့်လက်တนุဆိုတဲ့កောင်နိုင်น่ะตั้นเซนတယောက်ပဲဟဲ့ဖာတယ်မှာပတ်သက်လို့ရငစိမ့်တဲ့တန်းမှာလည်းပွားစီပွားစီပြောတာမင်းပြောသေးမှာตั้นเซนရောစေကုန
ဟုတ်ဘူးကွာတဲ့ဘူးကွာတဲ့ခုနောက်ကတနေ့ဦးကျွန်တော်မသိကြအောင်ဆောင်ပြီးတော့တနေ့ဦးဘက်ကနေလိုက်ပြီးပြောတော့ကိုတနေ့ဦးကျွန်တော်သိတယ်တန်းစင်ဒီတကမုံမုံခဏနေခဏနေဒီတကဒီတကတန်းစင်ကောက်ကိုနံပါတ်ပြန်ပြောင်းတော့မယ်ဒီတကပြင်ပါလဲဆိုတော့အာရီစာဂျင်တန်းစင်ဆိုပြီးတော့ဒီတတွင်းတခုလုံညို့ဖို့အာရီစာဂျင်တယောက်အနေနဲ့ဟုတ်လားမြဲတဲ့လက်ပတ်ကြည့်နေရပြောင်းတော့မယ်ပြောင်း
Arriba, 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 ก็ได้ครับกูตั้งแต่ตั้งแต่ตอนนั้นเนี่ยเอาอย่างนี้ไปช่วยไม่ใช่ไหมครับผมว่าจะเนี่ยสอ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 ยมึงขนาดเนี่ยก็จะเนี่ยจะเนี่ยลูกจะกัดตัวอะไรสอยสอยเฮ้ยเดี๋ยวว่าสอยเนี่ยเจอตั้งยังไงเมื่อไงว่าสอยเนี่ยเจอจังหวะเนาะสกุลยันนี่ครับผมเนาะสกุลยันนี่อะไรที่พวกที่ว่าผู้ใต้ด่าสอยนะก็ล้อตีบาดเดียบจะรู้ ตองอูไอ้ยัวเสตตัวเองเสตโตมาเขาเป็นส่วนใหญ่แต่หน่อยนี่ปะเนาะแต่ตอนนี้หนูมูฟอนหนูมูฟอนตองบอกว่ามาจะนอนดูตองอูอเมติสอเมติสอาทิตย์นี้วันที่ดีเนี่ยเสียมาอีกอะไรอีกปะเนาะแป๊บพี่แป๊บพี่ช่วยได้ใช่ไหมอะไรน้อย โจวาลกุลเขาแม่แต่น้องยังเฮียเขาแค่มันนะแต่ในกงยัวก็ใช่ไอ้แต่ในกงยัวทำมาเลยที่อันนี้คลีดีปลาละเลยแสดงเจ้าหน้าปลาละเลยก้าวไม่สวยเลยเดียวแต่เดี๋ยวไม่มาหน่อยเดียวเอาไปเอาเดี๋ยวเอาเดี๋ยวมาขึ้นนั่นเอาขึ้นนั่นเอาลงสิก้าวเทียบอยู่เอาไหมมันเนี่ยมันเนี่ยกูน่ะไอ้มันเนี่ยกูน่ะไอ้มาทุ่ดทุ่มมาที่ปกว่าทวดจังหูเยอะสักสิเดียร์มา อะไรเจ้าหน้าเต็นอะไรเจ้าหน้าเก่าแต่ก็ทับอีกแล้วปีเดียก็ปีไรเด้อเจ้าหน้าเลยเลี้ยวตีส่งมีดอสเดียวแทงยาเร่สุดแล้วมันจะจับอีกแล้วจับอีกแล้วเอาเด้อมาจับบุญเลยปูบีมาจับบุญเลยเต็มเลยมามาเมย์เฟซบุ๊กเดียวเอาเก่าเดียวเอาปูบีมาจ้าละปาบิโลเลยตรงงามอยู่เลยอะไรยังไงจับบุญยัยจับบุญมันกันนี่เนาะอะไรนี่อะไรมูเอ้ปูบีเมย์อะไรเนี่ยมาปีเดียร์กูปะโกมาอันนี้เจ้านี่ละอะไรมาขลิ่นเร็วเลยเช่าปีรูปีมามา เออเอาละไม่รู้บ้านเนี่ยไม่รู้บ้านเนี่ยดูดิเลยดูดิเลยอาณาจักรของใจลุล่ะไม่ใจเบาได้ไม่รู้บ้านเนี่ยเดี๋ยวไปดูเดี๋ยวเลยเดี๋ยวเลยอะไรดีมาเดี๋ยวเราเนี่ยกูตั้งแต่เสด็จเดี๋ยวต้องวิ่งเยอะไอ้วันปีเดียวกูได้เปลี่ยนตาปะละอ๋อเมียเลยเบี้ยกูตั้งแต่ไงเดี๋ยวจะไปเมียเปลี่ยนยี่บาทเลยกว่ามาบุกบ้านเนี่ยเหรอเด็กกูตั้งแต่เด็ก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 
တာကနောက်တန်းအမိန်နဲ့အာနာတို့ကနောက်မှတုံးတာဒါပြီးကိုယ့်အသက်နဲ့အန်ဒီကကာကွယ်နိုင်မှတိုင်းတိုင်းပြည်အာနာတိုင်းပြည်ကိုကာကွယ်နိုင်မှာဒါရှေ့တိုင်းရောက်တဲ့คนนั้นเนี่ยคนนั้นเนี่ยอ่ะชุดแต่เนี่ยดิรอบโดกะยောက်เลยแล้วมันปีเดียวก็ไม่ออกตาไล่ลงเลยอ่ะเบ้ก็ล่ะสิดะก็อ่ะอย่างนี้เลยอ่ะสิดะก็โดกะไม่ออกกูแต่สิดะก็โดกะไม่ออกผีตัวผีตัวจริงโดกะยောက်เนี่ยดีไม่ยောက်นี่ล่ะရှင်းล่ะเอ้ยเลยจนเราอ่ะดิสิดะก็ดีตัวกาควยไปอ่ะมานี่อ่ะจังกูตั้งแต่ดีตัวก็ไอ้ยัดดิไปแล้วสิดะก็ต้องวนไปแล้วไม่รู้ตะเกเราะมิ้นแล้วปีเดียวได้วนอ่ะมานี่เนี่ยดิล่ะอ่ะจนเราวนได้ကျွန်တော်ဝင်လာပြန်ပြီလာပြန်ပြီလာပြန်ပြီကျွန်တော်ကျမ်းမာရင်မကောင်းလို့ပြန်တက်လာတာအာမင်းကကျမ်းမာရင်မကောင်းလို့ဆိုပြန်တက်လာတာလုံးပြန်ပြီဒီလားဟဲ့ငါတို့ပင်စင်ကြီးငါဟာဒီလေးလည်းပင်စင်စားပင်စင်ကြီးပင်စင်နဲ့စားနေကောင်စေးဘုတ်ပင်စင်နဲ့စားနေအချင်းလားဟဲ့မေးကြည့်လားဟဲ့ကပ်ပါရှစ်လေးလေးချောင်းနေကိုဟဲ့
ya mi mi dia ကိုတန်းစေကိုတန်းစေခဏလေးကိုတန်းစေခဏလေးခဏအကျော်စကြီးမပြောနဲ့ဟိုမှာပြောနေတယ်မှာဒီကထဲကဝင်ပြီးပြီကျမကြီးမကောင်းလို့ပြန်လာတယ်ဒီကထဲမှာခင်ဗျာကျမကြီးဆောက်ရှောက်ဖို့အတွက်ဘာမှမရှိဘူးလေဗျာခင်ဗျာလူခံပြီးတော့အမဟုတ်မဟုတ်ကျွန်တော်အဲ့လိုမဟုတ်ဘူးကိုကြီးခဏလေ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 းပြောမရပတ်နေကြတယ်ကျွန်တော်ပြောမယ်ဟုတ်ပါဩ ဒါတော့ခင်ဗျာဒီသူပြတာကိုထားပြန်ပေါ့အာမဟုတ်ဘူးလေအတန်းတကယ်လဲစေဖို့စေဖို့နဲ့စားလို့အကြောပြောပြောပြောโอเคโอเคပြောပြောခင်ဗျာခင်ဗျာစကြီးဝင်ပြောနေခင်ဗျာကြုံပြောမယ်ခင်ဗျားကပြည်သူတရားဆိုပြီးခင်ဗျာမြန်မာနိုင်ငံဟုတ်တယ်ခင်ဗျာမြန်မာနိုင်ငံအစိုးရရှိနေဟိုကခင်ဗျာတသားလုတ်ခဲ့တာတသားလုတ်ခဲ့ပြီးခင်ဗျားလေဟိုကအစိုးရပြည်သူအစိုးရမဟုတ်ဘူး ပြည်သူဆိုတော့ခင်ဗျာအလူခံရဲ့အစိုးရကိုသူကလက်အောက်မှာဝင်ပြီးမှာတသားလုတ်ခဲ့တာတသားလုတ်ခဲ့ပြီးခင်ဗျားလေဟိုကအစိုးရပြည်သူအစိုးရမဟုတ်ဘူး ပြည်သူဟိုကအဲ့ဒီလိုလာနေတယ်ယူတယ်ခိုက်တာကွာမိုးလို့ကွာမင်းကတပုံကွာမင်းကဟိုကမင်းကလည်းနိုင်ငံရေးအသိမဲ့ပြုစစ်သားလုပ်ခဲ့တာကွာစစ်သားလုပ်ခဲ့တဲ့မင်းခင်ဗျားကကိုတန်းစီခင်ဗျားဖိမဲ့ပြောဟုတ်ကျွန်တော်ပြောပါကတာပါဒီကိုကိုတန်းစီနေရာနေကိုမဟုတ်ပါဘူးခင်ဗျာခဏမင်းကြီးကိုယူတယ်မင်းကတော့အလူခံမင်းကမင်းကစစ်သားလုပ်ခဲ့တာကွာခဏနေရာအောင်မင်းကငါပြောမယ်မင်းကကိုယ်ပိုင
ดูบ่เนาะเมจิล่ะอย่างมาเนี่ยบลอมาอย่างเฮาตัสสุตสุโลมาตะกองแม่จ๋าน่ะเมจิอย่างดูบ่ตั้นสิเฮาดีเน่ดีละเป็นเซนซ่าน่ะดูบ่ตั้นสิแม่ชินล่ะเจ้าบ่จ้าบ่แม่ชินเนาะตั้นสิเนี่ยจ้าบ่เนาะนายเนี่ยเปียวๆละนายเนี่ยเปียวๆละอ๋อเมเมตินเนาะทางลงเดียวนี่ฮะนี่มาข้างหน้าซอกอ่อบ่ซ้อนี่เลยไม่ออกพี่ล่ะกูตั้นสิข้างหน้าซอกอันนี้อีเสียเปียวบ่จ้ะเนาะอืมเปียวๆบ่ซ้อนอ่าตะเดนน่ะมาจ้านี
ကိုယ်တို့စစ်တဲ့ကုံတွေပြောတယ်သူတို့တိုက်ပွဲအခုချိန်နိုင်နေမနိုင်သေးဘူးကျွန်တော်စစ်တဲ့ကုံတွေပြောတယ်အခုချိန်နိုင်မနိုင်သေးဘူးအဲ့ဘယ်လိုဖြစ်လို့တည်ကျင်လားကိုတို့ညီလေးကနစပီရီယတ်တွေညီလေးဖြီးပြီးရဖြီးပါဦးဟုတ်ပြီကျွန်တော်ဖြေနော်ကိုမနိုင်ဘူးဆိုရင်ဒီနှစ်ခွနဲ့ဆိုတော့နှစ်ခွနဲ့ဆိုင်တောက်ထိန်းသိမ်းတာတဲ့အာနာရှင်စစ်တဲ့ကြီးကခုကိုယ်တို့တပွဲလုံးကကိုယ်တို့ခုပြောနေတော့တပွဲလုံးကိုကင်းဒီနေကိုလမ်းလျှောက်ရဲလားလို့မေးကြည့်ရဲအဲ့ဒါတခါကျွန်တော်ပြောတာနည်းကိုတော့ကျွန်တော်ပြောမှာမေးပြီးပြင်ဆင်လာတာနဲ့ခါတယ်ပြင်ဆင်လာတာနဲ့တည်သူပတ်ဆံကိုဘာနာကိုစားနေပြီးတော့တည်သူအတွက်ကိုဘာတွေနဲ့လုတ်ပေးပွားကြီးလဲဘယ်အတွက်မှာဘယ်နေရာမှာဘာထောက်ပွက်ပေးပွားကြီးလဲဘယ်နေရာကိုကူညီပေးပွားကြီးလဲ ကောင်းပြောရင်လည်းတောင်းပြကိုလိုက်ပြကိုလုံးမသေးလို့ပဲဆူတောင်းပါနော်မိမိလုတ်တဲ့ဒီမိမိပဲမိမိခံမယ်မိမိစားတာဒီသူ့အထွေးနဲ့စားဒီသူ့ခွန်ဒီသူကြောင့်ဘယ်နာမှကောင်းလို့မပေးထားခဲ့တဲ့ဟာကိုဒီသူ့ခွန်စားတယ်ဒါသူတို့ပြောတဲ့စကားမဟုတ်လို့ပြောတာကျွန်တော်ကဘယ်နာမှမကြောက်ဘူးဘယ်ဘူးမဟုတ်မှလည်းမကြောက်ဘူးအဲ့တော့ကျွန်တော်ဖြေပြီးလို့ရလားကိုမအဲ့တော့ကျွန်တော်ဖြေပြီးလို့
tu pi am le pio ko tan ni pi am ah tu lu yin lu yin pio ani ko ah tu a pi tu la da sa de so pi lo tai bi ko phet ni de de ma ma pa u ti la tu a tam lo da de di tam lo da de de ma the pai lu ji ye da be lo phet ke le so da ya nga ro ni ne we we pai ngwe ma si u we ban mai ngwe si da me no pi tu de a ni ne we ban mai ngwe si da me no pi tu de a ri we ban ne nya ba me no ana ga lu nge ri a ri nya ya o me no chou da ke bu da he ya we nan de ya phet bo ya me no a yan chao da ba pyo le le we nan pi sin ye me dukkha ya me me no di ne man la ya nga pyo me me no di ne pi tu de ba pyo lo tet la de me a ya ho ka kwe u si chou de ya lou chin lo lou de me no pi tu de we nan pi ma yan chao de we nan pi sin ye me ho la ho ma law ma nga la sa li ne me ko ne me ko nai ka sa di a twe twe de cha la me ma me ne da chao ma lo sa ka sa a the lu ji de lou chin ne lou da me kha na de ko me ye sa ka sa de ma win me de စကားသားမကောင်းမသိတာစကားသားတယ်မဝင်မဲ့အဲ့ဒီပေါ်လစီတွေနဲ့ဘီဝါတွေပြောင်းဖို့မလုပ်ခဲနဲ့ဘာလို့ဘီဒီထဲသွားဝင်တာဘယ်မှာလဲမင်းတို့ဘီဒီရဲ့ပေါ်လစီနဲ့လမ်းစဉ်နဲ့ဘီဝါပ
Piajina, Saudi Majira, Piajan, Beuri Bumari, Balaudi, Emro, Yeswezale, Piajina, eh? Sivasi, Tamaji, Lazin, and Tuani, and Minu Bawari, Janaya. Okay, Jesus, Mamma, Jamu Korea. Good then, they buy Mamma Levy. Hobby, Hobby, what John Lejavila? Ronald Javila, Hobby, Wabale. Eh, Menu, Menu, and I got Gianni Aquaria, Chia, gave me a machine like Javi. No, Gianni, PC, Gianni, Banya, Boba, Point, Naiva. Dame, Menu, my vision, who, Menu, Dri, no, Mimapi, Sato, Lanima, Menu, Dri, I, now Riani, Bima, Jango, D, Pote, Lanima, Menu, Beniama, Conju, Pigil, Bilama, Menu, Pokeria, Bilama. Menu Piazigan and Lenio, Suya, Suya, Duria, Ivy Piaminiavici. Menu, many them, Miss Social Shiva, Lucian, Aubio. Here, Maru Benia, Menu, look at it, Maru, look at it, and Maru Piavio, Poppy get it was all. Menu, my aluminum is in Shila. Menu Poppy in Shila. Where don't want my menu or Poppy in the Egyptian? Me, Granio, Granio, me, Tabeda. Menu Poppy in the Egyptian machine. I mean, Menu Chapin and the Genoji. Better out Telabi, Menu, Gian, you were Telabi, Gian, BC, Telabi, Gian, Uno, Gian, Alia. ဖြတ်လိုက်ပြီဆိုတာပဲငါတို့ကငါတို့ပြည်သူတွေကကြားတယ်သိရတယ်မင်းတို့တွေဘယ်တထားကိုဘယ်လမ်းကိုမင်းတို့တွေရဲ့ပူပေါင်းပြီးထားနိုင်တယ်ပူပေါင်းပြီးလုပ်ပေးခဲ့လားမရှိဘူးမြန်မာစုအနေနဲ့မင်းတို့ကရန်ယူနဲ့ပူပေါင်းပြီးလုပ်ပေးခဲ့ဆိုတာမရှိဘူးဟုတ်လားရောငါပြောတာငါပြောစကားရောမြန်နေမယ်ဆိုလို့ရှိရင်ငါဘယ်ငါတို့အဖွဲ့ရငါတို့အဖွဲ့စီကဘယ်နေမှာငါတို့ကဘယ်ဘယ်စုအဖွဲ့စီန
ne suwa ne buang wilok ikhaya gua suh nani siapa. Minu kasi ke lani yo me mati yang apa bebe. Hobi apa piya apa. Ini dia tu dia. Okay. Kau ikhwan ada orang lain lani jang jono yang dong dia mana. Kau itu lani kau itu sekarang dia ni bio. Turu baca kali turu pesan ni turu lada ni. Sao kui ta de lani suat lani mami sih ke bu ta ta yo ta ka ta la yo. Ni mana ni mana. Tiru luru ni. Pau ta de lani suat jono piya mana. Ya, malah tuan ni dulu nak, dia dulu dulu nak dulu saja. Okey lah, ngaji orang lain. Bila. Masai nenek kong, tangguh sama, panggah me, lay panne, cabu lah. Tidu luru kau itu sekarang siye, lan tahu tak ada soa, belama pay si ke bule, belama terus lada ne, lobi lah si ke bule. Tidu kau ne lalu dah. Okay, go in your mind, go in your mind. Can I know you like that? I can't know. Yang, nama yang kui ramu sih na, hari ramu mesti beli apa? Dah donsan tu jadi pasal ni beli apa dia na? Anak dia puas sih, jamong wine sahutar eh, panang wine sahutar eh, jaman yang ama sahut benda kusi le, sahaja sahut main beli orang lana ubi beli dia, dia, dia anak dia puas sih ni, jaman yang ama dia pintu dulu ni tu, hala, turu eh kau anak dia ngui puas sih ni lakukan, hari nasi ni la ni, turu lep sih ni aja, turu dia main, pay beli ni, mai ko. Sit down, my mom, let you be. Now,
စိတ်တမမောင်ကြီးတယ်ပြောရတယ်မင်းလိုက်လိုက်ဖွင့်မရတော့ဝီကျွန်တော်ဖွင့်လို့ရဖွင့်လို့ရတယ်ပြောအပေါ်ကတပုံကောင်လေးကိုပြောမယ်ညီလေးကိုပြောချင်တာကမင်းမြပါပြီးရှိနေတယ်နော်ဘွန်နာတောင်ကျောပါရနေမယ်ဖြစ်ဖြစ်အခုထိုင်နေမြပါပြီးတဲ့စောက်ထားတဲ့အာရှလက်ကြီးပြည်ပြောမင်းတို့ဘယ်လိုလဲနော်ဘယ်ဖြစ်စီရနော်မင်းအစိုးရပြီးဖောက်ခွဲတစီတော်ရှိအဲ့ရန်နေတာဘုံလို့ဒီအဲ့လက်မတော်တဲ့ကိုစီရတာဘုံလို့ဒီမင်းတော့မင်းတို့ဖောက်ခွဲပါဦးပြက်စီပါဦးပြောရင်ပြောပါဦးမင်းတို့အဲ့ရန်မှာကောင်းရယ်ကုန်ပါရီကိုမီးရှို့တာလေလူစီကားတွေကိုမီးရှို့တာငါပို့ပေးမယ်မင်းတို့တွေလုံနေတာမင်းတို့တွေလုံနေတာအစိုးရစိတ်ကမလို့အဲ့လက်ကမင်းတို့ဖောက်ခွဲပြမှာမင်းတို့ကျွန်တော်ပြောရတယ်အာလက်ရာကိုဖြက်စီရတယ်အဲ့ဒါပြစီရမလို့မင်းနဲ့ညီလို့ရှိတယ်။ဒီမှာမောင်မင်းဘယ်လိုလိုင်းတင်ပေါ့။ပြည့်ပြီမင်းနော်မင်းတို့ပြဖောက်ခွဲတာ။ဒီလိုင်းတင်ပေါ့။ကျွန်တော်ကြောက်တာ။ဒီလိုတန်တိုက်။အဲ့လိုကျွန်တော်တို့ပြောလို့ရ။ကိုသူလက်ပြလိုက်ပါကိုသူတန်တိုက်နေပြ။ခဏကကျွန်တော်မေးမယ်ကိုတန်းတယ်ဆိုရပေါ့။ကိုတန်းတယ်ဆိုရလူ။ကျွန်တော်တို့ NLD ခက်မှာ NLD ကိုကျွန်တော်ကြိုက်လို့အားပေးတာမဟုတ်တော့။သူ့တဲ့ကောင်းတဲ့လူမတွေ့သေးလို့ကျွန်တော်အားပေးတာ။အော်လက်ခံလားပြီးတော့နောက်တစ်ခုကစစ်ကောင်စီစောက်ပေးထားတဲ့အဆောက်အဦသူတို့လာကနဲ့စောက်ပေးထားတဲ့အဆောက်အဦဆိုကျွန်တော်ပြသမှာကျွန်တော်ကြုံခဲ့မှုတာတော့မြန်မာအေရှားဝါကုမ္ပဏီဆိုတာကြားဘူးလားတိလားကိုတန်းတိလားမင်းတို့စကားကိုပြအောင်ပြောခိုင်းတာမင်းတိလားပြောရင်လည်းကိုအောင်ကိုတန်းတိလားမင်းတို့လည်းစကားလုံးမဟုတ်ခဏတော့မင်းတို့လည်းစကားလုံးမင်းရဲ့အရာဦးတီဂျပန်နဲ့ရောက်အောင်ရှောက်သွားကြလားဟဲ့ငါမင်းပြောတဲ့အစကလုံးဟဲ့နားထောင်ပြီးငါစာနဲ့ကြည့်နေဟောဒီကျင်းလားမဟုတ်ကိုတန်းနေနေမသိဘူးလားမေးတာမေးမသိဘူးမသိဘူးတိတိဘယ်လိုပါလဲမင်းခံတာမဟုတ်ဘူးခဏမဟုတ်ဘူးလေမင်းစကလုံးကိုမင်းစကလုံးကိုမင်းပြတ်အောင်ဖြတ်သွားဘာလဲမင်းစာမတတ်ပြီမတတ်လားဟဲ့မင်းကိုရမိုက်ပြပြောခိုင်းတာဒီရေအဆုံးလေးပြောဒီရေအဆုံးလေးပြောမင်းပြောမင်းသူပြောလိုက်မယ်နော်ပေါ်သွားနေလေအဆုံးလေးပြောတက်ပြကျွန်တော်တို့ NLD လက်ထက်မှာတဲ့ဘာမှမလုပ်ခဲ့ဘူးတဲ့တီတုဘာနာနဲ့တော့တီတုဘာနာနဲ့တီတုလမ်းလုပ်ပြရကျေးဇူးတင်တယ်လားလမ်းနေနိုင်လုပ်ပြရကျေးဇူးတင်တယ်လားโอเคလားကျေးဇူးတင်တယ်မလို့သူ့လုပ်ကသူလုပ်နေတာစစ်တပ်ကိုလည်းကျေးဇူးမတင်ဘူးဒါပေမဲ့ဒီခொနဲ့ကလမ်းဖြတ်တယ်လို့ပြောလို့လမ်းဖြတ်တာလားသူတို့ပဲဖြတ်တာလား PDA ပဲဖြတ်တာလားစစ်ကောင်စီကမဖြတ်ဘူးလားဘုံနဲ့မကျဲဘူးလားကျဲတာပဲဒီလိုအဲ့လိုတော်တို့တောင်ကြားကိုမပြောနေဘူးရန်ကုန်မြို့ပေါ်မှာလမ်းခလဲကောင်ရန်ကုန်မြို့ပေါ်မှာတော့တန်ဆူးကျိုးကာထားတာဘာကြောင့်ကာထားလဲရန်ကုန်မြို့တော့ရဲစခန်းတိုင်းမှာတော့အကုန်လုံးကာထားတယ်โอเคလားစုလေရှိမှာတော့ကာထားတယ်စုလေရှိမှာတော့ကာထားတယ်ဒီနေ့နောက်တော့မယ်နော်အခြေခဏတော့ဒီရက်အမေကိုကိုသားစင်နဲ့တော်တော်လေးအာရနေခင်ပါလေနော်အာโอเคโอเคကိုအဆက်ဖြစ်မဟုတ်ခဏနေညီလေးကိုနိုင်ကလိုက်ကိုသားစင်ပြောစာမတတ်ပေမလားဆိုရင်နာအောင်မယ်ညီလေးစပြီးတက်လာကြတယ်ညီလေးကိုတန်းတင်ဆိုတဲ့လူကိုပြောမယ်ပြောပြီးတော့ညီလေးပြောလိုက်တဲ့စကားလုံးစတမ်းမောင်မှာပဲကိုပွေသွားတယ်ကွာတိလားကိုတန်းတင်ပြောပြမယ်ကောကိုတန်းတင်တကယ်တော့လိုချင်လို့အာလာပြန်ပြီမင်းကစတမ်းမောင်မှာမေးခွန်းနေကိုတန်းတင်ကိုတစ်ခါပြန်လှည့်လာကိုတန်းတင်ပြောတဲ့စကားလုံးကိုတန်းတင်ကြီးကြောင်းတိုက်ရတယ်ကြားလားဒါမှမင်းစာတတ်ပေတတ်လို့ခေါ်တယ်ကြားလားမင်းကိုဆက်ပြောပြမယ်ကျွန်တော်လူပနေအောင်9ယောက်6ယောက်8ယောက်ရှိတယ်ကျွန်တော်တော်တော်လေးမပြောနေအာမဟုတ်ပါဘူးကိုတန်းတင်တယောက်တည်းမင်းကိုပြောပါရဲ့မင်းနားတော့ရောက်နားဖာလက်ထက်မှာမြန်မာနိုင်ငံဘကိုးတိုင်းပြည်ခရိုင်ရွှေတောင်မြို့နယ်အာပြည်မြို့နယ်မှာရှိတဲ့နဝရေးသရာကိုဗာပြလို့နဝရေးသရာဆိုပြီးဖော်လိုက်တယ်သိလားဆက်ပြောပြမယ်နားထောင်ရေကောင်းမင်းတို့မနေ့ကမှမိုးရတဲ့ကလေးသိလားနဝရေးသရာကြောင့်ပြောအဒါတပ်မတော်ကစောက်တယ်နော်ဟဲ့တပ်မတော်ကစောက်တယ်နားဖာစောက်တယ်နိုင်ငံတော်အေဂျင့်တားရေးဖို့နဲ့ဟိုဖွံ့ဖြိုးရေးကောင်စီကစောက်တယ်နားဖာဆိုတယ်ကြားလားအဲ့ဒီတော့ဒီသားကိုနဝရေးသရာဆိုပြီးရောဟဲ့လားနာမည်တပ်ဖို့ပြည်မြို့သူပြည်မြို့လားပြည်ခရိုင်သူပြေခရင်နားတွေပေးတဲ့နဝရီသရာမင်းတို့ NLD တို့မဟုတ်ဘူးမွန်ပြည်နယ်မှာရှိတဲ့မွန်ပြည်နယ်ရဲ့သရာကိုနဝရီဟိုရာမင်းသားသရာဆိုပြီးပေးပါလို့မွန်ပြည်နယ်သားတွေတောင်းတာတော့မှဟမ်ဘိုးကျောင်းဆန်းသရာဆိုပြီးညာကြီးခိုးတင်သွားတာဟောင်းမင်းဘာတွေပဲပြောပြောစစ်တပ်မှဒီလိုစိတ်ဓာတ်မရှိဘူးကြားလားပြည်သူရဲ့လိုလားချက်ကိုအမြဲတမ်းဖြည့်ဆည်းပေးနေတယ်ဒါတတ်မလို့ကြားလားဟမ်မင်းကိုစက်ပြောပြအောင်မင်းနားတောင်ငါပြောတာမပြီးသေးဘူးဟောင်းမင်းလိုငါရောက်ဟောင်းဟိုတက်တဲ့ပြောပြီးလို့ရှင်ဘေးကိုကွေးမသွားတတ်ဘူးကြားလားအဲမင်းပြောလိုက်တဲ့စကားလုံးတွေကိုမင်းမှတ်လဲထားတယ်။သူများပြောတဲ့စကားလုံးဒီလူတယောက်တော့ငါ့ကိုဘယ်လိုပြောသွားလဲငါစာအုပ်ထဲမှာရေးမှတ်မယ်။မင်းဘေးမှာစာအုပ်ကကြီးလားဘောပင်တော့ကြီးလား။မင်းပြောတဲ့စကားလုံးမှန်တယ်ငါအကုန်လုံးဟောက်ဘေးမှာစာအုပ်ထဲရေးရင်မှတ်တယ်လား။ရှင်းလား။ဘာဖြစ်လို့လဲနှုတ်တရားစာတစ်လုံး။ကြားလား။မင်းပြောတဲ့စကားလုံးတွေကငါ့ကိုတော့ပြောခြင်းနဲ့
啊 ，OK， 表你。不在那里。哎，到你你刚才嘛，你是到新门你妈里把我们票票票进那去的，从你妈里拿场的，晓得。我引起个皮皮皮的，他买好红也是为我太么表面的，地青嘛，那地青嘛，选太么要多的，你妈的那个阿拉我，然后他铺，那得抓铺，得要呢得要，所以你比哦，现代比哦，那么你为呢得要得要，变来出创意，那表面是那个阿弟变来出创意是你哥，那真东来哦，得要呢得要，你真来了我们家的，哦，引起个那地看你阿弟弟啊，要看你地看你家嘛。唐古也是十七个八匹灯啊，那啊，噶帕拉八匹灯，那伢啥八八八手臂多少岁才没落屋里呢？地青啊，地青，啊，人气噶，人气呢？地青啊，你呢？明年啊，明年，明年啊，青的，第二年青的，变黑了没呀？屋里呢？欢迎皮皮皮的啊，青哦，第二年变黑了嘛没呀？喏，变圆了没呀？得了啊，青啊青，公皮的的公皮的啊，得的呢？古啊得的青没有？那屋屋内呢？对讲，欢迎啊！每月每几日，第六月呢，爸爸哩，第三的三哩，六月来别碰表示么六五哩，第七啊表示喏，将来土塘一十年过，真都要没，三啊十十年过，真都要没，今三一等都要没。这六月一日呢，你妈哩个大烟都掉了，晓得喏，这个等你拿塘，拿了拿不如大烟都掉嘛，看没弄明白嘞。啊，你妈哩大烟都掉，看啥子啦？你那看啥子嘞？啥子？哎，大英路底下看啥价格了？好啦，面容比较精的比，都罗标的罗，因为马里内呢，哦，后边拍出来没修，那比都外面的。大英那个面主要的都没有看啥价的修吧？喏，还好比，哎罗，哎好比，虽然毛毛你来标进来呢，标榜比那不强人来比。好比好比，要你虽然毛毛标，要说不了他们了，不强人来说他们了。哎，这谁来忙？我叫吧，咱们这是搞点家了嘛，对，俺两个我们表的。啊，家的，家的，家的你。我叫吧，家的，家的，家的。家的，家的，家的。我平时那边上班的时候，二十七，现在我，现在我，现在我是搞的嘛，表的，现在我哈的嘛，都那什么。现在那我搞，我搞嘛，二十八个都签的嘛，二十七，现在签的嘛，现在对也讲的，不带穷的嘛，表的那边。他们也他们。你那，那俺对没搞，不带穷表的。谁来忙嘛？对也讲的穷。也是那么忙，咱那不招了，那不招了，加嘞加嘞，别动别动嘞，别动别动嘞，那不招了哥嘛？哎，你得先再来呢，我加嘞加，起来，好的好的，加嘞加嘞，别动别动嘞。哦，够差劲够差劲嘞，不丢嘞了，这丢就完了，这丢就完了，够差劲嘞，那 OK， 啊 OK OK， 够差劲嘞，啊，够差劲哇。知道吗？要吧要吧，古菜，古菜要吧古菜。那没单那什么来了嘛？我来没写，公司干那什么来了？对对，公司干那什么来了？没干，叫他叫过来。叫啥么？叫。No， 没叫他。叫他没叫他。没叫他，没叫他。没叫他，没叫他。古菜，古菜，古菜，叫他喵。古菜叫，哎，古古外有单呢。古菜，你妈别在搞，来看嘞。古菜，别玩，你妈别在搞，来看嘞。哎，没有不，来看嘞。哎，古外，好外运动话也叫他喵，估计。你一天可能你们表示搞种建议搞搞块送，那了不？哎，股平的来喊呢，或银行喊的平的呢，没多多的。哎，对不？股啊，多少米啊？表姐嘞？哦，我了，银行来录批款了呗？哦，没了没了，我们只老三交了，没得。你交一交一交。哎，没本拿过吗？喏。哦，别别。没得。没得表呢？哦，我不是他们喏。好的，不是他们，他们都没手机不手机不喏。没手机。嗯，哎，米博，困难你买表是干来看嘞，买来来呀。啊，苦啊，不如平的说，干嘛呀？是他们户里有地嘛不呢？哎，那没说表呢，奶奶我平时我那么丢了。困难你买表是干了买嘞？哎，老是干了，多少？你要表是干了，特别高，多少？多少倍数吧？叫那把表啥了，我们录他妈的，多少？困难你买表是干多少倍数嘞？我千的了都，千你买的表啊，对不？千，哎，都包家嘞，都啊。比数的呢？在电脑表嘛，三百万五呢？都比数的呢？比数的呢？哦，快了，快差不多在你们睡觉了吧？哦，那那个，嗯，哦，大概一百五，过千呢？表的也不记得，所以，懂吧？表的记得，表的记得，但嘛，比如表嘛，表，不用表，咱们不表。过千表的也不记得，现在妈妈都来背来呀，哩，阿多，现在妈妈来背背了，你的表吧？好给吧，明了吧？过那趟那里，可能知道咱家了没得，过嘛家了。
จ้าไปจ้าไปจ้าไปเชิญเลยจ้าไปอ๋อมาเก่าก็นั่งว่าก็นั่งว่าเอสตราก็เอสตราก็เปลี่ยนตัวเลยไต้หวันลูมิวรีก็ยินดีว่าลูกเขยเราพาพี่เดินยาพี่เดินสบายว่าอะไรสิจีนจันทร์รุ่ยอะไรสิจีนจันทร์รุ่ยมาไหนไงทำไมมาไต้หวันลูมิวรีมาจันทร์รุ่ยไต้หวันเขาตอนนี้สิเขาตอนนี้ไปเลยสิกูตุเปลี่ยนเอสตราก็เอสตราเปลี่ยนเลยตัวเชนที่มาเอสตราตัวเชนลูมิวมีอาสุเปียนนั่นไหมว่าอะไรสิเอสตราอะไรสิเชนลูมิวเนาะ ผู้ยิ่งพิเดผู้ใดช่องผู้ใดช่องยังสั่งสั่งยี่เดียวไม่รู้เรื่องอะไรสิบ้ามาได้บีกับบ้ามีอยู่เนี่ยเนาะก็เช่นมาตัวนี้เลยเนาะสั่งเลยพอสั่งเลยพอเอ้เนาะสั่งสั่งยี่เดียวไม่รู้มีมาบีด้วยมีมาไหนเงี้ยด้วยกากรวยเกิดด้วยสั่งสั่งยี่เดียวบ้ามาไม่รู้ไล่บีกับบ้ามีอยู่เนี่ยหรอไม่รู้เรื่องอะไรลุ่มอยู่กว่าอะไรลุ่มอยู่ที่ถ้ากากรวยเกิดด้วยอะไรนั่นเงี้ยที่ลุ่มอยู่พิเศษกว่าที่ลุ่มอยู่ลูกเขยกว่าสามีที
ောင်းလုံဆောင်ခဲ့တဲ့ဟာတွေတော့မှမလို့ရဘူးချိန်မှာဘာမှမဖော်တော့နဲ့ဘာဖြစ်ဖြစ်ဆိုတာမျိုးဖြစ်နေဖြစ်နေဆိုရှင်မပြောနဲ့အဲ့ဆိုရှင်မလို့တွေလှုပ်ချင်တာလှုပ်တော့ကိစ္စမရှိဘူးဒါပေမဲ့ငါတို့တွေကတိုင်းသားစိတ်လုံးညီညီလို့ပဲသွားတယ်ငါတို့တွေတိုင်းသားတွေကငါတို့တွေရင်ထဲမှာရှိတယ်နော်ကချင်ခေါင်းဆောင်ဆိုလို့ရှိရင်နော်ဆော့လက်ဖော်လို့ရှိတယ်မင်းတို့ချင်းတိုင်းသားခေါင်းဆောင်နေမှာဆိုလို့ရှိရင်နော်ဘိုးတိုက်ချွန်းလို့ရှိတယ်ဘိုးတိုက်ချွန်းလို့ဆိုလို့ရှိရင်ဘယ်လောက်ကြီးဆက်ဆောင်ရင်ရှိခဲ့တယ်ဆိုတာငါတို့တွေနော်စာရီရဲ့ဖက်ခဲ့ဘူးလေနောက်တစ်ခါငါတို့တိုင်းသားခေါင်းဆောင်တွေအများကြီးရှိခဲ့တယ်အဲ့တိုင်းသားခေါင်းဆောင်တွေအများကြီးရှိခဲ့တယ်ငါတို့တွေကတိုင်းသားတွေကိုချစ်တယ်ဒီမြန်မာပြည်ကြီးကိုအခုလိုမျိုးမြန်မာနိုင်ငံမှာဆိုတော့မြေပုံကြီးဖြစ်အောင်လို့လုပ်ခဲ့တာကအောင်စမ်းတောက်တဲ့မဟုတ်ဘူးနော်တိုင်းသားခေါင်းဆောင်တွေအများကြီးပါတယ်ဆိုတော့ငါတို့သိတဲ့အတွက်တိုင်းသားတွေငါတို့ကဘယ်တော့မှသွေးမကွေးဘူးချစ်တယ်ဒါပေမဲ့အခုချိန်မှာမင်းတို့ကသွေးကွေးတယ်ဘာမှမလို့ငါတို့တိုင်းသားဒေသကိုငါတို့ကကွယ်မယ်ဆိုတဲ့စိတ်နဲ့မင်းတို့ပြောနေကြတယ်လုံးလိုက်လေမင်းတို့မြေမပြည်မြေပုံကြီးကိုဖျက်ဆီးလို့ရမယ်လို့ထင်လို့ရှိရင်လုံးလိုက်ပါလို့ပြောမယ်ကဲဒါပဲဟုတ်ပြီဟုတ်ပြီအကဲကဲပါသေးတယ်ဥဒမပါတယ်ဥဒမပါတယ်ဥဒမပါတယ်ခဏလေးအစတာပြန်ဖြေပေးဦးမယ်နော်ခဏလေးနော်သူကအရင်ကပိုတိုက်ချွတ်အလုံးလုံးတဲ့ကိစ္စဟိုး1990ကျော်ခက်ကနော်အခုက2023ဖြစ်နေတဲ့အတွက်ကြောင့်တော့သမိုင်းရာဇဝင်ခဏလေးခဏလေးအစိုက်ခိုင်းတော့အောက်ကနေအောက်ကနေမဟုတ်ဘူးခဏလေးခဏလေးကိုမောင်ခဏလေးပါနာနေကဲပြောနေတာပါမယ်နော်เออถ้าเกิดว่าสมัยนี้เรายาทวนโหแกมาอยู่ยากอุโหลเปอุปริมาไม่มาถูกอูถ้าเป็นแม้อะคู่เล็กที่ที่ได้ปิสุปันตาละไม่อยู่ที่ว่าที่จะมาอนาคตตัวได้มั้ยเนาะฟิวเจอร์ตัวได้มั้ยสัวที่ปิสุปันก็นี่ซะไปแล้วอะยังซะลงได้มั้ยโกใจชั่วโนดีหาโชซอกว่าอะยังอ่ะตาที่อะยังอ่ะที่เนาะมณีญาติเรตัวมันได้เปลี่ยนแปลงชิงไข้ลงได้ล่ะไม่อยากอูเนาะအဲ့ဒါကြောင့်အရင်ခေတ်ကဟာတည်ရင်ခေတ်ကဟာသမိုင်းရာဇဝင်မှာကူရမဲ့ဟာဒီကူရမဲ့အခြေအနေပါဒါဒီကြောင့်သူကြောင့်သာတည်မဲ့စနစ်ဖြစ်နေလို့ဒါဒီသမိုင်းဟောင်းရာဇဝင်ကိုပြန်ရေးတာဖြစ်တဲ့နားလေတဲ့သူရှိမဲ့ဆိုအချင်းပြေမဲ့လို့ဖြစ်ပါရဲ့ခေတ်ကျေးဇူးတင်ပါတယ်ဟုတ်ပါတယ်ဟုတ်ပြီအမှန်ကနားရပြပါတော့နော်အဲခက်တယ်ခက်တယ်ခက်တယ်ဟာကြည့်ရလဲခက်တယ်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 ဟာကြည့်ရလဲပြီးရခက်တယ်ဟာကြည့်ခက်တယ်ပြောလိုက်ပြောလိုက်ဟာကြည့်ပြောပါโอเคမြင်ရပါဘူးကိုမကနာကတော့ဝင်ကြည့်တော့လေကိုပြတော့ဗာလက်ပြက်တာတွေတော့သဘောလို့ကျွန်တော်လည်းဝင်ပြောမိတယ်ကိုမမေးတော့ဟာရေးပြီးတော့ပြောပြတယ်ပါအဲ့ဒါပဲနောက်ဆိုတော့မပြောပါနဲ့တော့အဲ့လိုမျိုးပြောတော့မကောင်းလေဒါတွေကဟာညီတို့အခုပြောတဲ့အတွက်ကြောင့်မလို့သဘောလို့ခေါ်တာကိုညီလေးမကြိုက်ဘူးနောက်တစ်ခုကအဲတိဝါကအခုကငပြက်နဲ့ခေါ်တယ်ညီလေးမကြိုက်ဘူးနော်ကြိုက်နေပါဟုတ်လားညီတို့ပဲဟုတ်ပြီကိုကြီးတင်ပြမှာမယ်နော်ဟုတ်လားကျေးဇူးပဲနော်အဲ့ဒါပဲပြောတော့ Okay ကိုသားပြောကိုသားညီကိုသားနဲ့လည်းပြလိုက်ပါညီခဏနဲ့ခဏနဲ့ကုနာကုနာဒီအစတာဆိုတဲ့ကောင်မလေးပြောလိုက်တာဟိုအဒီကိုချိုင်းဆိုတဲ့ဓနုသားနေအညမလေးပြောတာဟုတ်တယ်ဟုတ်လူဝယ်လို့ဖြစ်တာလို့ရှင်ဟုတ်လားပြီးသွားတဲ့ဟာတွေတော့မတိပဲနဲ့ရှေ့ကိုဘလို့ဆက်ပြီးလမ်းလျှောက်နံပါတ်1ကြားလားအာညမလေးပြောတာဟုတ်တယ်မင်းပြန်ပြောကြည့်တယ်ရအောင်အဲဓနုသားအဲငါပြောမယ်ပြန်ဖြေမယ်အဒီကောင်မလေးပြောလိုက်တဲ့စကားအတိတ်ပဲပါလဲငါစာနေရေးတာတော့မစောက်ရမ်းမပြောနဲ့တော့ဘလို့အေးမစောက်ပြောမနဲ့ပလို့ဆိုလို့ဆိုရင်အဲ့ဆိုကုထမလက်မဆဲကိုမကြီးဟာမင်းတို့ခဏလေးမင်းပြောတာလုံးလုံးမခိုင်းဘူးအဲ့ဆိုပြပြပြဆိုရင်မင်းကြားပြောင်းတော့မင်းကြားပြောင်းတော့ဒါနဲ့ခဏလေးပြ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 ောင်းတော့ဒါနဲ့မင်းပြီးနားထောင်ရမယ်နော်ဒါနဲ့မင်းပြီးနားထောင်အဲ့ဆိုငါပြောမယ်ခုနကိုချင်းအမားလားညီမလားပြောတဲ့စကားကိုအဲ့ဆိုငါပြန်ပြောမယ်ဆိုမင်းကြားမပြောအောင်နော်ကြားမပြောအောင်နော်ငါပြောမယ်ရလားညီမညီမလေးဒီဟာကိုကိုရန်အဲသူပြောမမခဏနေအဲ့ဒီဟိုအဲ့ဒီညီမလေးပြောတဲ့စကားတွေကမှန်တယ်ဆိုတော့ဘယ်နေရာမှာမှန်တာလဲငါ့ကိုပြောကြမင်းတလုံးချင်းပြန်ပြောတော့
都弄进点啊，三年级他都差点。那么孤单的，俺老几的嘛，对不对？那里差吧？哎，隔天也多少年前的？当哎，对。我唱一遍了呀，一遍。คุณน่ะพี่ว่าถ้าเขาคุณน่ะเขาไม่พี่ว่าละมาเช่นน่ะยี่มายี่มาเช่นเราเช่นมาที่เอาพี่ว่าสักการ์เลยอ่ะกูท่องกันนิจจาเลยอ่ะกูนุ่มกูดีไปเลขาคือเก่าพารีเดียปนิยมันปนิยมันเลสุยอ่ะปนิยมันเลสุยอ่ะตั้งเสียนี่อ่ะตัวมีเลยมาลุ่มมันเนี่ยพี่ว่าปนิยมันเลสุมาลุ่มมันเลยเลขาปนิยมันเลสุรอเอปนิยมันเลปนิยมันเลสุพี่ว่าเอปนิยมันเลมีเดียวโอเคโอเคใช่ใช่ใช่คุณน่ะมาเชื่อมาแล้วยี่มาเชื่อมาพี่ว่าสักเอามาลุ่มมันเนี่ยพี่ว่าเอเป็นยังมาเลยเอ็มมันเนี่ยเป็นยังมาแล้วเป็นยังมาเลยเอ้ยไม่เป็นไรท่านสิมาลุ่มมันเนี่ยพี่ว่าหายอยู่แต่ลุ่มมาลุ่มมันเนี่ยพี่ว่าหายแล้วกูใช้คลาสสอนโอเคโอเคโอเคบ่เออขนาดนี้มันเนี่ยจะเป็นน้ำมันอะไรกูอดีมาใส่ตะลุงยี่ยี่ท่าได้ด้วยตู้พี่ว่าจะกระลุงมาเท่าไหร่ไม่รู้มาเท่าไหร่เราตีขันไปเอาเนาะเอาไปเนาะมาเท่าไหร่เราตีขันไปเอาเนาะเราอย่ามาเท่าเปล่าไหนเนาะตีขันไปเอาเนาะเอาไปกูดูเล่ไปเลยบอกกูดูเอาเดี๋ยวโอเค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 เปล่าเปล่าเปล่าอย่างคนนั้นก็นาวดีตาลูกเดียวว่าเลยกูจะมาเข้าไปเลยเนาะมาเชื่อไปได้ไหมนาวดีตาลูกแบบสุดท้ายก็เลิกทักเลยโคตรว่าเลิกทักเลยฮะโอ้อะไรโอ้จันทร์รู้ว่าเจ้าตัวเดิมละจันทร์รู้คนเนี่ยเลิกทักละหมอบูละจันทร์รู้พานาเนี่ยเลิกทักหมอบูละสุดท้ายเนี่ยงูเนี่ยเลิกทักสุดท้ายเนี่ยปัสสาวะเนี่ยเลิกทักเราไปหูทักสิสุดท้ายเนี่ยเจ้าตัวจันทร์รู้ว่ามูรุสูดีเราไม่ชิวพี่น้องทุกคนว่าจันทร์รู้เนี่ยมาในงานทอมาคู่ดูข้าอย่างนี้เลยมีมาแล้วแล้วแม่เนี่ยดูข้าอย่างนี้เลยตัวเดียวแล้วเดียวแล้วเดียวทุกข์ยังเดียวมีมันเราสั่งเดียวไว้เจ้าจีนี่เลยอะไรอู้ปีดูด้วยเปลือยเนี่ยสุดท้ายก็ท้าวแบบวิ่งเดียวไม่เละหรือจังเนาะเปลือยเนี่ยสกังที่อาสุธานะกูตั้งใจมีกูดูเยอะจังเลยกูดูเยอะจังมีมาเป็นสิ่งที่สุดบุรุษสุดที่กูมองขนาดกูมองนี่มีไหมจังเนาะรู้กูมองคุยอนี่กูได้เนี่ยกูมองกูยูรู้มีด้าดูเอาคู่รู้กูยูรู้สกังที่ประกาศเนี่ยยัดดีไปนี่เดาลักขันเอล่าลูกจันทร์รู้บีรูไฟนี่เนี่ยถ้าเช่าเราย้ายไปอ๋อมีด้าดูเนี่ยเบี้ยวไปอ๋อกูยูรู้มีด้าดูเนี่ยจะย้ายไปอ๋อจันทร์รู้บีรูไฟนี่เนี่ยเต็นจ้าไปว่าละไม่ใช่ย้ายไปเช่นมองเล็บไปเลยนะนี่ด้วยนะท่านเอานี่ด้วยเช่นมองเล็บไปเลยนี่ด้วยนะท่านเอาขนาดกูมองมีด้ากูมองมีด้าดูเนี่ยกูมองเนี่ยบีรูก็เบี้ยวไปอ๋อกูมองจันทร์รู้ว่าดูบีรูเบี้ยวนี่เลยลักขันเอล่าใช่ย้ายนี่เอล่าติดขันยานี่ละเนี่ยนางเงี้ยเรากูมองนู้นมีตาดูกูตั้งเนี่ยมีตาดูไม่ไปเลยจริงเนี่ยเอาไปเอาส่วนนี้เลยไอซีเดมมองเลยไปพีไปเลยเนาะกูพีดีเนี่ยเราไม่ได้ดีไม่ได้จ้าวะเนาะเนาะไม่ได้จ้าวะเอาไปเอาส่วนนี้จะน้องพีอะไรมาละจะน้องพีอะไรมาละจริงเลยกูมองซีเดมมองเลยไปจะน้องพีไหมเนาะเอาไปเอาส่วนนี้กูน้องก็พาเลยมีอยู่พาเลยมีไม่เยอะเราไล่ไปเอาพี่เนี่ยเอาส่วนนี้กูน้องก็จริงเลยมีคนเลี้ยงพี่ไหมมีส่งสีมันกันอยู่เลี้ยงสิยาบดเลยมิสมซีมันเกี่ยวกันกว่าใครล่ะประตูรีเลยนั่นแหละค่ะจำมีตัวใส่ยูจำมีตัวอย่างนี้อยู่มาเลี้ยงสิยาบดเลยอุดเส้นเลยละมาสีเส้นเกลี่ยจำมีตัวอย่างนี้ทั่วเด็กเนาะแต่ว่าบีด้วยพี่สี่ลูกกระบะการีตาวาเลยงาอุลเลตาวาเลยส่วนพี่มาอารมณ์สนับยาเกี่ยประตูรีเลยไม่รู้งาพี่เอาไหมไม่รู้เลี้ยงสิทั่วเด็กจำมีตัวเสียเลี้ยงสิเนาะแล้วกูสิอะไรกูไม่รู้พี่เอาเลยไม่รู้ตีอากูเนี่ยตีเทียนจีเนี่ยไม่ได้แกงยี่ก็ทุกข์กับบีบีเสียเลี้ยงสิกูเลยจำมีดูสิเนี่ยกูเลยตัวตรงกันบีบีทำไมงั้นรู้มีมาบีลีจะมาตรงไหนสุกามาบ้านเลยแต่ว่าบางวันยังที่ไกลเดียบายเนี่ยฮะล่ะแต่ว่าบางวันที่ไกลเดียบายสนับยากแก่ประตูเลยบ้านเลยอะไรที่เนี่ยเมนูอะไรมีสนับยากเลยอุตส่าห์เลยกูเสเสเนาะเคเสเสก้าเนาะตลาดเลยสุยาเลยบ้านเลยเมนูอะไรอยู่เล็กแค่บีบวันดูบีบวันจำมีดีวันเลยเลี้ยงเสมาทั่วเสียเลี้ยงเสก้าเลยเมนูมีส่งส่วนเลยเมนูสนับยากลุ่มลุ่มเสียเลี้ยงเสมาส่งมาส่งให้มาเลยขนาดเลยขนาดเลยขนาดเลยประตูเลยประตูไอ้ลูกมิวเมนูสนับยาไล่เนาะเมนูรู้อเมริกันพอมาเลยอเมริกันพี่ว่าจะไม่หายก่อนลักขันนี่จะเก่าหนี้อ่ะเนาะพี่ว่าจะไม่หายอยู่ไล่บิลลงเนี่ยซะพาร์เลยมีมาสุยาเลยพาร์เลยคุยทุกวันมาตัวดูว้างั้นไปยันเลยนะใครกันบอกใครกันสอยใครกันบ้างใครกันบ้างเมนูเป็นมิวเลสเมนูเมนูเลสทุกวันมาเลยเป็นมิวเลสทุกวันมาเลยจำมือด้วยส่วนนี้โอเคโอเคกูมองข้างหน้าดีกว่าจโนสกาบอยู่เลยสว่ามายันตัวเลยจโนตอบไปหน้ามาข้างหน้าดีกว่าจโนพี่ว่าไหมเมนูกูเมนูกูไอ้ลูกจอมีตุยจอมีตุยจอมีตุยทุ่งเนี่ยเมนูว่าเมนูว่าถ้าว่าเป็นวันจีนยี่เนี่ยเนี่ยสูบอยู่กังกวดเด
เมื่อสงวนทุลุชินเลยมีอีอย่างมีจีก้อดอมเองอีอย่างมีเทพบัญชีเลยงาเลยกองนู้นเช่นตามพวกเดิมไม่ใช่เอาสุบิบเบี้ยวเบี้ยวตามไปเลยตามไปไม่รู้เปลี่ยนเลยหาเลยอะกระเป๋ามาตรงเก็บบุหรี่ละส่วนกองนู้นไม่รู้เปลี่ยนเลยอเมริกันเองกองนู้นอะไรตรงเก็บบุหรี่เลสเซอร์ดีไปจำมีด้วยเลยตรงเก็บบุหรี่เชียร์เลสเซอร์ตรงเก็บบุหรี่ตามไปรู้งาเราไหนงานเลยที่ดีๆเลยตรงบุหรี่ด้วยจ้ะเรากองนู้นความมีเก้าว่าขันเลยไม่รู้อะไรส่วนใ
Kanan Erikang guna mail aja ni leh dia awak. Kuda ni kamera mida tu ni. Yang ngan leh sah ngan deh deh dua lagi mac. Mumi ni tamizam bunga jiwa lagi. Ngan pay mail lagi. Mumi ni tamizam wagli jiwa wagli osu wagli jiwa. Amma leh time oleh ni sekarang si dia mac. Yang time u siai ya me media une doya lagi ya. Minor bersaga orang mau no. มึงมีอะไรอ่ะใช่ไหมไอ้ก็ไม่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 
但没见面我给你解决陪他东西出来了行了呢不老行了没俺都表演了表演咱等路的姑娘没来讲你没陪没陪那里的表演 OK 接住了哎哎那啥吧哎叫到不告诉你没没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 该就啥刚才他一样表演对吧先不理会他没路当时 No 等路等路没样的没样的没事没修那边 No 没修了该过度你的修理你要是给啥的对吧 OK 苦了是痛你的哈呢，但那俺老但那但爷嘛，但没那种表示也没老老哦，是的喏。干锅白来，一看你呢，穿的干锅白来，起码一看你嘛身体的，哪个你干锅白来穿呢？哎，干锅的，你妈那个白光的冬袜嘞，一看你那种刚刚冬袜的呐，长沙的人好啦，你妈那个嘛，等下在那里穿的，中底中底的穿的，那个长沙的啦，谁讲是巴黎那西街不路了？真係咪表你啊？你都老都老你嘅，啲啲名噶啦，啲嗱嘛，我睇佢米少唔多，米少嚟唔多，比嚟唔多，等下比嚟唔多，我睇嘛，以前我講唔了，破唔嚟嘅，啊啦，不如買咧，唔買咧 ，OK，OK，OK， 咁我哋咩啦？你呢個姑娘未嚟嘅話，所以就搞啲表咪，啊，我話啦，我未咪辦嘅，冇咁啦，我未咪辦你哋呢？阿度表嚟，未咪辦你哋呢？阿度，你表表就俾啦，孤單嘅咯，表嘢啦，香港哪里？那边咪阳光哪里的？还讲还讲你们阳光嘛几样的讲？行了，呀，阳光哪里让我们表一下？阳光嘛没没路，行了喏，某地的某地的嘛没路，啊，陪我没没路呀？那是你家的啥表了？没人来表几个了？没阳光哪里？没你的哪里？那是表了，还夜场的没的，啊，那边咪？啊，没有了，对吧？嘿，但我知道，那我阿婆几天了，别啥干那路呢了，阿在家嘞，我看你，那另外嘞条钱的啥干咩了呢？一看，哦，母女呢嘛，我见到阳光大马路，阳光大路，对，阿那叫我见到，看到你的阳光在哪里了？过段时间就表演了，过段时间陪，要过完年马上表演了。
โอเคเจอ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 เจ
คลีดิผิดนี่เนาะเนี่ยคลีดิน่ะกูม้องเนี่ยกูม้องกูโหลเลิกนี่ดากูม้องมีบะดิเสียยะนี่ดาติกะชื่อนี่ดากูม้องอยู่นี่ดาเราจะติเสียดิกูม้องกูม้องเอ๊ะจนเราอ่ะนักงานเอซุยนี่มาเนาะสกนัยลูกบ่หมูเนาะကျွန်တော်သက္ကနိုင်းလူရမဟုတ်ဘူးကြီးကျွန်တော်ကမိသားစုကိုလုံးတဲ့လုံးရက်ကမိသားစုတော့ထောက်ခံရတယ်လို့ကျွန်တော်သိတယ်။အဲ့ဒါကြီးမိသားစုမင်းတို့အဲ့လိုမိကိုမျိုးစုံညီလေးရယ်မင်းတို့တွေအခုလိုမျိုးနိုင်ငံကိုဖျက်ဆီးပြည်တော်စုကိုဖျက်ဆီးဟဲ့လား။နေရာရာမှာမင်းတို့ကြောင့်လည်းအခုကနိုင်ငံကဟိုနိုင်ငံကပတ်စံနေအကုန်လုံးကစစ်ထဲကိုပဲရောက်နေတယ်ပြည်သူလူထုပါဇက်ထဲကိုမရောက်မင်းတို့ကနိုင်ငံကိုတတ်နေတာပြည်သူလူထုကိုတတ်နေတာပြီးတော့ဘာဆိုဘာမှအကျိုးမရှိတဲ့နော်ကျွတ်တင်းတဲ့ကိုရေလောင်းပြီးတော့မင်းတို့တွေအယူထားနေတာမျိုးကြတော့မင်းတို့ပြည်သူတွေမင်းတို့အမေတွေဟုတ်တယ်မင်းတို့မိသားတွေပြောမယ်အခုချိန်မှမဟုတ်ဘူးနောက်ချိန်ထိကိုအဆက်ရမယ်ရွှေစင်မျိုးဆက်အဆက်ရမယ်လို့ကိုလုံနေတာဆိုတော့ပြီးဖို့လိုတယ်။အဲ့လိုဖြစ်ဆိုမင်းထောက်ပြီးမဟုတ်ဘူးကျွန်တော်ပြောတာကကျွန်တော်မိဘမင်းကမင်းထောက်ကတော့ငပိန်းတွေဝိုင်းထောက်ကမိမိသားစုကတော့ကိုပြောပြရတော့မိမိသားစုငပိန်းတွေဖြစ်လို့ငပိန်းကငပိန်းထောက်ခံတာတော့တို့လက်ခံဘာမှမပြောဘူးအဲ့ဒါကိုကြည့်ပြီးတော့သူထောက်ခံလားကိုထောက်ခံလားဆိုတော့ပြောမိနော်ကိုမဟုတ်လည်းနော်ကိုမိဘကိုမိဘကြီးထောက်ခံတော့လက်ခံတယ်ပေါ့ใช่อ่ะไม่อยากอุบกูอยู่เลยหว่าจนเราเปล่าเลยล่ะไม่ดีอือไม่ได้มาไม่ได้ครับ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 နိုင်ငံရေးမှာကိုမောင်ကိုမထောက်ခံဘူးကျွန်တော်တို့မင်းကအဲ့လိုမင်းကိုကိုပြရှင်းပြမယ်အခုရှင်းပြနေအောင်နော်ဟုတ်ပါပါနော်ကိုထုံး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 ရေကိုထုံးရေခဏလေးပေါ်တော့ညီလေးနားထောင်မယ်နော်အဲ့တော့နားထောင်မယ်ဆိုတော့ဘယ်လိုလဲဆိုတော့နိုင်ငံရေးမှာမိဘပဲဖြစ်ဖြစ်သားသမီးပဲဖြစ်ဖြစ်ကွဲလဲပိုင်ခွင့်ရှိဘူးဘူးမပြောနဲ့မြန်မာနိုင်ငံအခြေအနေကနော်မြန်မာနိုင်ငံမှာရှိနေတာအဖေရဲ့အမေရဲ့သားသမီးရဲ့ချို့အိမ်လို့ဆိုဘယ်လောက်တိဖြစ်နေဆိုရင်အဖေကနော်အဖေကဒီခိုင်ဂျိုးနဲ့တက်မလို့ထောက်ခံတယ်နော်အမေကကြားနေသားသမီးနှစ်ယောက်ကနော်သားသမီးနှစ်ယောက်ကနေပိတ်ဟလာအဲနောက်တစ်ဖွဲ့ကဘယ်လိုပါမလဲဆိုရင်ကြားနေနိုင်ငံကြီးစိတ်ဝင်စားဘူးအဲ့တော့ဒီသားစုတွေဒါမျိုးဖြစ်နေမြန်မာနိုင်ငံနေအကုန်လုံးဒါမျိုးဖြစ်သွားတာကတော့မင်းတို့လိုမျိုးအဲ့ဒီအဲ့ဒါမျိုးဖြစ်တော့တို့စိတ်မစိုးဘူးထောက်ခံပိုင်ခွင့်ရှိတယ်ဒါပေမဲ့တော့ငါနဲ့အတူငါရန်သူဆိုပြီးလိုက်တက်နေတဲ့နော်မင်းတို့လိုအဲ့ဒီနိုင်ငံကြီးတက်မပြည့်တဲ့အလုပ်ကတော့ဒါတော်တော်ကြီးကိုယုံမို့ကောင်းတယ်ဒီလောက်ရက်ကနိုင်ငံကြီးကွဲလဲတာဘာမှမဖြစ်ဘူးထောက်ခံတာမထောက်ခံတာဘာမှဖြစ်ဘူးဒါပေမဲ့တော့ငါနဲ့အတူငါရန်သူဆိုပြီးတော့ social punishment လုပ်တာတွေဒီလိုရှိရင်လိုက်တက်ပြနေတာတွေဒါမျိုးတွေလုပ်နေတာမင်းတို့အခုချိန်မှမဟုတ်နောက်ဆိုလို့ရှိရင်ကွန်မြူနစ်ကဘယ်တော့မှလူတော့ပြမတူခဲ့ဘူးအဲ့ဘဝမျိုးကိုမင်းတို့အခုထောက်ခံတဲ့သူတွေရောမင်းတို့ဘာနဲ့မတူငါရန်တွေလုပ်နေသူတွေအကုန်လုံးရောက်မယ်ဆိုတာမင်းတို့နာကက်မှာလူတော့မတူတဲ့ဘဝ PDF ဆိုလို့ရှိရင်နာကက်မှာအတွေ့ထွေးဆိုထွေးခံရမယ်ဘဝတွေရောက်နေပြီဆိုတော့မင်းတို့သိထားဖို့လိုတယ်โอเคကိုညေးတစ်ခါတော့ပြောမယ်တစ်ခါပြောပြီးချင်းမလားညေးကိုမောင်းမိဘကိုမောင်းကိုခုလိုလောက်တာကိုထောက်ခံလားမခံဘူးလားပဲညီလေးမေးလေထောက်ခံခံတယ်ဘောကိုမောင်းမိဘကတကယ်အဲ့ဒါမောင်းမောင်းမိဘဝယ်မင်းမိဘကိုယင်မေးရမှာမင်းကလေလေမင်းကိုဒီလောက်ပြောနေရင်မင်းနားမလဲဘူးနော်မင်းတခြားကြည့်ကြမင်းကိုယင်မေးရမှာအဲ့ဆိုမထောက်ခံဘူးဆိုကိုမောင်းမိဘလို့တော့ကျွန်တော်နားထောင်โอเคโอเคโอเคကလာကကလာတော့အခုရှင်းပြမယ်နော်ဒီလိုဒီတစ်ခါပဲမေးမညီမေးပြီးတော်ပြီးစစ်မင်းကဒါကြီးပဲထက်ထက်မေးနေတယ်နော်မင်းကိုပတ်တိတ်ပြောရမယ်ညီလေးပြောမယ်ညီလေးတစ်ခါပဲပြောမယ်ဒီကအဲ့ဒါကပြောအဲ့တခါပဲသွားပြောညီလေးရနော်အခုပြောပြမယ်အဲ့လူစင်မမီတဲ့မိကုန်းလို့ခေါ်တယ်နိုင်ငံရေးလူစင်မမီခြင်းလို့ခေါ်တယ်ညီလေးမထားနော်နိုင်ငံရေးလူစင်မမီဘူးလို့ခေါ်တယ်စက်မပြည့်တဲ့မိကုန်းလို့ခေါ်တယ်အကိုတို့စီမှာနော်ဒီမိုကရေစီနိုင်ငံတွေမှာနော်လူတယောက်ကိုဘယ်ပါတီကိုထောက်ခံလဲဆိုရင်မိတဲ့မိကုန်းကလူစင်မမီပါဘူးညီမနံပါတ်1ချက်နံပါတ်2ချက်ဘသူကိုထောက်ခံလဲဆိုပြီးတော့မိတဲ့မိကုန်းဟာနိုင်ငံကမှလူစင်မမီပါအခုချိန်ဒီမင်းကနိုင်ငံရေးလောကမှာလာပြောတယ်ပြည်လူစင်မပြီးတဲ့မိကုန်းပဲပြီးနေနောက်တစ်ခုကအသေးချားလေးကမဲတရားဆိုတဲ့စကားဗမာစကားပေါ်မှာရှိတယ်ကိုကမဲပေးလို့ရှိဒီဘက်လက်ကပေးရင်ဒီဘက်လက်ကအောင်ပေးသိစရာမလိုဘာကြောင့်လဲသိလားအဲ့ဒါကိုအကြောက်တရားကင်းကင်းနဲ့မဲပေးခြင်းလို့ခေါ်တယ်အဲ့တော့အကိုတို့နိုင်ငံမှာအကိုအခုလှုပ်လှုပ်နေတာနော်အဲ့ဒါကိုလူကြီးလူကောင်းတွေကြီးပဲဒီအကိုတို့ကြားထဲမှာစောင့်ထိန်တဲ့စကားတစ်ခုရှိတယ်အဲ့ဒါဘာလဲဆိုရှင်ဟေးဘဲပါတီကိုမဲပေးတယ်လေဘဲပါတီကိုမဲပေးခဲ့တယ်မင်းတို့လိုမျိုးအဲ့လိုဘဲပါတီကိုမဲပေးခဲ့ NLD ကိုမဲပေးအာ
ဘယ်လိုခေါ်မလဲဆိုလူစင်မမီသေးတဲ့နိုင်ငံရေးအဖြစ်စက်မပြေသေးတဲ့အဖွဲ့တွေဖြစ်တယ်အခုလူစင်မှာတယောက်တယောက်မေးပိုင်ခွင့်မရှိဘူးဒါကမ္ဘာနိုင်ငံကြီးသားတွေကြင့်ကြံနေတဲ့နိုင်ငံရေးအကျင့်စရိုက်နော်မင်းတို့ကဒီမိုကရေစီလူတွေကသာစက်မပြေတာလူကျင်တော့ဒီမိုကရေစီမင်းတို့ကစက်မပြေတဲ့သူတွေထောင်ထုံအောင်နဲ့ဒီမိုကရေစီကစက်မပြေတဲ့ဒီမိုကရေစီပဲဖြစ်လာမှာပေါ့အခုပြောပြမယ်အခုလူစင်မှာစနပြောသလိုနော်အကိုအခုချိန်ထိအကိုနဲ့အလုပ်လုပ်တာအရန်ခင်တဲ့ညီကိုတို့ခင်တဲ့သူတော်မှာမင်းဘယ်ပါတီကိုမင်းပေးပေးလဲဆိုတာမင်းရင်သူတို့အနေနဲ့ကဘယ်တော့မှမဖြစ်ဘူးမင်းမမေးတဲ့နဲ့မေးကုန်ဒီနိုင်ငံမှာမမေးတဲ့နဲ့မေးကုန်နေရလာစားဘယ်လောက်ရတယ်လဲအသက်ဘယ်လောက်ရှိပြီလဲနော်အဲပြီးသွားလို့ရှိရင်သွန်းနာလိုပါဘယ်ပါတီကိုမဲပေးတယ်လဲအဲ့လိုမျိုးမေးကုန်မေးတယ်ဟေ့ဆိုလို့ရှိရင်ဘသူကိုထောက်ခံလဲအဲ့လိုမျိုးမေးကုန်မေးပြီဟေ့ဆိုလို့ရှိရင်ဒါစားချက်မပြည့်ဘူးခေါ်မင်းတို့ကလိုချင်တော့ဒီမိုကရေစီဟိုလိုချင်တော့ဘယ်လိုခေါ်မလဲဆိုတော့မြန်မာနိုင်ငံဒီမိုကရေစီအခုချိန်ထိချက်လည်းမပြည့်သေးဘူးမင်းတို့ကချက်မပြည့်အတွက်ကြောင့်မင်းတို့နေနဲ့တန်တာကဟုတ်ကိုတို့လိုဒီမိုကရေစီလိုက်တော့မတန်ဘူးတကယ်အောက်တန်းစားစရိုက်ပဲဒီမိုကရေစီအောက်တန်းစားအဆင့်ပဲရှိနေတယ်နော်နင်တို့လိုလူမျိုးတွေတိုက်ပွဲဝင်နေတဲ့ဒီမိုကရေစီဟာအောက်တန်းစားဒီမိုကရေစီပဲဖြစ်လာမှာဖြစ်တဲ့ကြောင့်မို့လို့စောနာကညီလေးမေးတဲ့မေးခွန်းတွေဟာညီလေးကိုညီလေးဒီမိုကရေစီအောက်တန်းစားတယောက်ပါဆိုပြီးကိုယ့်ကိုယ်ကိုပေါ်ပြနေရတူတူပဲနော်ဟုတ်ပြီကဲဟိုမာခူးတဲ့မအေးလားမအေးလားမင်္ဂလာပါပြောပါအောင်ဟာကိုယ့်ကိုအောက်တန်းစားအဆင့်ကိုမရောက်သွားနေတယ်ညီနော်မင်းကိုပြတ်တယ်မင်းမဒါပဲထိုင်မိတယ်ခလေးဟိုလူနာကိုဘယ်လိုခေါ်မလဲဆိုတော့အမဲကြောက်တောင်းတယ်လို့ပဲမာကောင်းလည်းမသိဘူးနိုင်ငံရေးပြောချင်တယ်လည်းပြောသေးတယ်နိုင်ငံရေးအဖြစ်လူနာမဲကြောက်တောင်းတယ်လို့ပဲအခုကပြောလို့မရဘူးပေါ့ရတယ်ကျွန်တော်လက်ရောက်ရင်ကျွန်တော်ဟုတ်ပြီဟုတ်ပြီမာအေးကိုလက်ပြပြမမာအေးလေးကပါပြောပါဦးကျက်တာမပြည့်တာတို့ကျွန်တော်ဒီမိုကရေစီပြောပါဦးမမာအေးမင်္ဂလာပါအေးပြောသွားပြီလားမသိဘူးကြက်မမာအေးကမိုက်ပြန်ဖွင့်မယ်ဟုတ်လားမင်္ဂလာပါဟုတ်ပြီမမကြီးကမပြောဆိုချင်ပြောဆုံးအပေါ်ဆုံးအညီကိုလှည့်ပေးရမနော်လူတွေကအကျမတည်ရလူကျင်တော့ဒီမိုကရေစီလူနာမဲကြောက်တောင်းတာမှသူလက်တတ်တာလေးဒါဒါပဲထိုင်ပြီးပြောလို့မရဘူးရတယ်ဘယ်သူကမင်းတို့လိုအောက်တန်းသားတွေဝိုင်းနေတဲ့ပတ်ဝန်းကျင်မှာထောက်ခံပါတယ်မထောက်ခံဘူးပြောမလားဟုတ်ပါလားဟုတ်ပါလားကဲကဲကျင်းကြီးပြောလိုက်ရပေါ်သွားကြည့်တော့ကစတာအဘွားညီလေးမပြောစတာမမောင်းနဲ့ပြီးပြောသားမောင်းသူလည်းပြောဖို့စောင့်ဟုတ်ပြီရှာပြီကိုမဲကြောက်တောင်းတာမှသူလက်တတ်တာပြောကြည့်တော့ကြပြီကိုကျွန်တော်မပြောတော့ဟေ့ဟုတ်လူနာမဲကြောက်တောင်းအောင်တောင်းတော့လည်းမကြည့်ဘူးလူရဲ့ဆက်မကြည့်ဘူးကျွန်တော်တူဘူးဒီကစစ်တဲ့ဘာမှမကြည့်ပြောရပြောပါအင်းကိုမပြောရတာပါလေလူရဲ့ချက်မကြည့်ဘူးလူကျွန်တော်ဒီမှာတောင်းနေဥစ္စာအဲလူကျွန်တော်ဒီပွဲစီဖြစ်နေဆိုတာဟုတ်တယ်အမှန်တယ်လူရဲ့ချက်မပြည့်ဘူးချက်မပြည့်ဘူးဆိုတော့သူတို့ကဘယ်လိုခေါ်လဲဆိုတော့ဗျာမင်းတို့ကတဲ့ MRTV4 လို့ဟမ် MRTV4 လို့ဟိုဟာတော့ပါပဲမင်းတို့လမ်းဆုံးနေရတယ်သူတို့ကလမ်းဆုံးနေပါလေမြန်မာနောင်းလို့ခစ်သေးတို့မှာလမ်းဆုံးနေဟိုမှာတည်သွားတယ်ဆိုတော့ဗါလဲစစ်တက်ကစစ်တက်ကဒီနေ့အရောက်200တည်ပြီးမှ PDF ကဒူးပွန်းသွားတယ်တထောင်ပွန်းသွားဆိုတာအာရေးဒါမှဒူးပြည်သူကကိုရေးတက်ကွာဆိုယုံနေခက်ခမစဉ်းစားကြည့်ဗျာသူတို့တွေကအမှန်တရားကိုသတင်းစောက်တော့မှုမှာတကယ့်ကိုအမှန်တရားဘက်ကိုတကယ့်ကိုလိုချင်တယ်ဆိုလို့ရှိရင်ဟာဟိုဘက်လည်းတလက်ကင်တာဒီဘက်လည်းတလက်ကင်တာမင်းတို့အလောက်ကြီးတော့တည်မှာမဟုတ်ဘူးနော်အမေ3-4ယောက်တည်ရဆိုလက်ခံနိုင်တယ်ဆိုအစိတ်တက်ပြီးမရှိဘူးခင်ဗျာတကယ်မို့လားတကယ်ဟိုအားလေဗါလေစစ်တက်ကကားတန်းကြီးတဲ့ကားတန်းကြီးလာတဲ့ဥစ္စာတွေပြီးတရက်ကနေပြီးပြည်သူ့ကကိုရေးတက်ဖွဲ့ပြီးတရက်ကနေမိုင်းဆွဲလိုက်တာတဲ့ဟိုအားတဲ့ဟိုစစ်ခွေးတဲ့စစ်ခွေး30ကျော်တည်သွားတယ်လေအဲ့ဒါဗီဒီယိုဖိုင်ပြတယ်ဗီဒီယိုပြဆိုကြည့်ရတော့စစ်ကားလည်းမဟုတ်ဟိုဟီနိုခေါင်းတော်တွေကုံကားတွေတော့မဟုတ်ပါဘူးတာလိုက်ဘတ်တွေနေဟိုအဲ့ဒါဟုတ်တယ်သူတို့ခွဲတယ်ခွဲတယ်အမလမ်းခွဲတစ်ခုမှသူတို့ခွဲတာဒုံဒုံနဲ့ခွဲတာဟိုမှာကားတွေကမှဟွာအီတော်ပေါက်ပြမသွားဟိုမှာသူတို့လမ်းအောင်သူတို့မောင်းပြသွားတယ်အဲ့ဒါဟိုတဲ့ဒီရှင်နဲ့ပောက်ခွဲမှုမှာတယ်ဗါတယ်စစ်ခွေးတဲ့ရောက်20ကျော်တည်သွားတယ်တဲ့ကဲခင်ဗျစဉ်းစားကြည့်ကိုမအဲ့ဒါလေယုံတာပဲပြည်သူတွေသတင်းစောက်တော့မှုလိုတယ်လို့ပြည်သူတွေသတင်းစောက်တော့မှုလိုတယ်ဟုတ်ကဲ့ခဏလေးတော့ Esther ဝင်ပြောမယ်စစ်စစ်မောင်မောင်ဆိုရဲဟာတော့အော်အဲ့ဆိုရင်စက်တင်ဘာမောင်ကမိုက်ဖိုအနေဗီဒီယိုဖိုင်ပြတာကိုနင်မယုံဘူးอ่ะဒါဆိုရင်စစ်တပ်မှာဝင်ပြီးတကယ်တိုက်ပွဲဝင်ကြည့်ပါလားအယောက်ပန်တယောက်တည်ရဲဆိုတာเนาะဒီစက်တင်ဘာမောင်ကိုယ်တိုင်မှာမှာသွားအောင်ပေါ့เนาะမှာလို့လည်းဆိုဟုတ်ပါပြီကောင်မလေးသူကိုနိုင်ရသားခိုင်းနေတာမှာဒီနေ့သုံးဟာနဲ့လုံနေမိန်ကလေးရမယ်ဒီကိုလည်းကြည့်ပါခဏလေးခဏလေးကိုတက်စီအဲ့လိုမျိုးပြောနေတယ်အဲ့လိုမျိုးပြောနေတယ်ခဏလေးပြကျွန်တော်သူ့ကိုပြန်ပြောရှင်းလာဗျာပြောရှင်းလာအဲ့လိုမမတ်ရရင်မပါယူမြားခဏလေးထားပါဟုတ်ပါယူမင်းတို့ဘက်ကပြောနေပါလေပြန်လာလေးစားကြစစ်တပ်မှာအာစစ်တပ်မှာအင်ရပါလေအင်ရ2000 3000ပဲရှိတော့တယ်ဟမ်2000 3000ပဲရှိတော့တယ်လို့ပြောနေလေမင်းတို့ပဲ
ทีนี้เฉยๆเลยมนุษย์2300มนุษย์ภวยไปแล้วมาไต่ถ่าเลยไม่ใช่เลยนะ2300ไม่ใช่เลยเนี่ยมนุษย์เปลี่ยนเนี่ยเสร็จแต่ก็นี่ไปมาเนี่ยเอ็งอ่ะ2300นี่เราปัดหาเลยล้าษาอยู่ล่ะไม่ใช่เลยตะเกเรเอ็งอ่ะ2300ไม่ใช่เลยไม่รู้ล่ะบาเนี่ยมนุษย์บาริชอบอยู่ไปบาริลงเนี่ยแหละงาบอกจินน่ะบาเลยสอยูตาเลยปิดตูริโหงาน้าเลยสิจินน่ะมนุษย์ไปยังไม่ได้มนุษย์บักก็ก้าวสอนสวยก่อนนี่ไปยังไม่ได้เปล่าเลยมนุษ
ครับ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 
Charlie, Mino, Pitulia, Jonji, Mela, Libe, Mino, Pazagan, Piamara, Pio, Kay, Mino, Gabio, Makang, Abuza, Mahola, Mahola, Biova, Mino, we shall be your Piamara, Canani, me at the Bibida, not the Bibida, Mino, the Bibida, Abuza, Mino, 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 Minuriu, Minuriu, Duria, Minupio is a Kayu, Lakani. โอเคเอสโดมเนโดมเนเอ่อจากนั้นต่อเนาะโดมเนเล่ဖြစ်တယ်เนาะခဏဆောင်โดมเนကဟိုမိုက်ဖွင့်ပြီးတာလေเนาะမိုက်ဖွင့်လိုက်ရတာကျွန်တော်ပြောလို့ရရတယ်ကျွန်တော်ပြောလို့ရပြီးတာโดมเนကအခုအစနာပြောနေတယ်အေးဟုတ်ပြီအဲ့ဆိုလို့ရှိရင်တော့โดมเนမပြောဘူးဆိုရင်တော့အပေါ်ဆုံးကညီကိုကဲမပြောလို့ရညီပြောပါဦးโอเคအားလုံးမင်္ဂလာပါဗျာမင်္ဂလာပါခုနကတော့ပြောတယ် ကျွန်တော်ပြောလို့ရရင်ပြောပါဦးโอเคအားလုံးမင်္ဂလာပါဗျာမင်္ဂလာပါခုနကတော့ပြောတယ်ဗါတယ်နိုင်ငံကြီးသားတွေပိသမယ်ဆိုပြီးတော့ဟိုတယောက်ကထပြောလိုက်တယ်ဗါတယ်၃၀၀တန်စားလို့ပြောတာအဲ့ဒီစိတ်သက်တော်တော်အောက်ကြတာပဲလူကလူချင်းအတူတူအဲ့လိုပြောဖို့တော့မသိဘူးကျွန်တော်ပြောချင်တာနံပါတ်၁ရှယ်အားတာပြီးတော့အခုစစ်တပ်ကြီးတိုးတက်နေတယ်တိုးတက်နေတယ်ပြောတယ်ကျွန်တော်တို့ငငယ်ကတတ်ထဲမှနေတ
ှိလဲရိတ်ခါအပြည့်စုံပေးတဲ့ဆာရွက်ကျောင်းနေဆာဟုတ်ခဲတာအကုန်လုံးရတယ်တနှစ်စာသုံးလုံးဒီခေတ်မှာအရာတွေအကုန်လုံးပျောက်သွားတယ်အရာတိုးတက်မှုရှိရတယ်ဆုတ်ယုတ်သွားတာလားဒီလိုသေချာပြန်ပြီးစဉ်းစားနော်ပြီးရင်အဲ့ဒီရဲဘော်တယောက်ကမွေးတဲ့သားသမီးရအပြင်ထွက်ကျင်တိုင်းထွက်လို့မရဘူးနော်စစ်သားသားသမီးမိန်းမထွက်ကျင်တိုင်းထွက်လို့မရဘူးခွင့်တောင်းပါတယ်အဲ့ဒါလူတယောက်ရဲ့လွတ်လပ်ပိုင်ခွင့်မဟုတ်ဘူးကြောက်မဲ့ဆိုအကြေချုပ်ချတာလည်းမဟုတ်ပဲဟုတ်တယ်နော်အကြေချုပ်ချတာလည်းသဘောပဲလောအပ်ပြီးလောရတယ်ဟိုသွားရတယ်ဒီသွားရတယ်ဟိုလူလည်းကြောက်ပါဒီလူလည်းကြောက်ရအဲ့ဒါတွေကိုကောင်းပါတယ်ဆိုရင်ဘယ်လိုမျိုးသွားပြောမလဲအဲ့ဒါမကောင်းတာကောင်းလားအခုဒီခေတ်မှာဗျာစစ်သားတယောက်စွတ်ချက်တစ်ထည်ဆုတ်သွားလို့တော့ချက်ချင်းသွားလဲလို့ရတယ်ဟုတ်တယ်ဟုတ်ကဲ့ရပြီပြောတာတရားလည်းရပြီလားဒေါမနက်လက်ဒေါမနက်လက်ဒေါမနက်လက်ညုံနေတယ်ကျွန်တော်3မိနစ်ဟုတ်ကဲ့ဟုတ်ကဲ့အဲ့လက်ပေးထားတာကွာနေဘာကြောင့်ဆိုဒေါမနက်ကမိုက်ခွင့်လို့မရဘူးလို့ဒေါမနက်အခုကြားရတယ်ဒီကြောက်ကျင်တာကဟုတ်အရင်တော့ကစစ်တပ်နဲ့အခုစစ်တပ်နဲ့အဲ့ဒါအခုစစ်တပ်ကအုပ်ချုပ်မှုကတိုးတက်လာတာလားဆုတ်ယုတ်လာတာလားအဲ့ဒါကိုကျွန်တော်သိချင်တဲ့ပုံပေါ်တစ်ချက်ဖြေကြည့်ပြေးပြောင်းပြေးပြ
ไปบ่เอี้ยซะนี่เลียวบ่ไปไปอ่ะเนาะนี่ซะอันนั้นเลยสู่แล้วแต่จําเนาะหอบดิเออแล้วนัมเบอร์ 7 นี่เนี่ยโหยินน้องก็สิตัดเนี่ยอะคือเอ่อสิตัดเนี่ยชิ่นปะเลยบ่เนาะตึดละซะอยู่ล่ะหอบไปเลยโหยินน้องก็เราทางกูอ่ะ 60年嘛，个嘞，后后人我讲呢，不讲没说，就空战快手机，喏，后人我讲呢，不讲快点去嘞，哎，不讲快点，哎，你不罗讲没说，人我讲呢，你个不罗讲没说，实在个，这道理有学习商业吧嘞，实在个，市面时间啥空中讲完嘞，哎，哎，你前下日子，这批批呢，就那路，呃，超生那个呢，安那定来的，安那定来的前嘛嘞，实在个，刚刚啥呢啊，都没，那刚刚啥嘞，实在说的些，你个嘞，不罗讲没说的些，上一样啥，别种呀，哦，阿里没有喏。 โอ้เสด็จได้ยาวเลยคุยยังไงกันกันเนี่ยแทนุสานเลยอาเซียนเส้นเราไม่เปลี่ยนเลยอาเซียนเส้นเราที่แทนุสานเลยไอ้ได้ไหมเราจีนเราคนละเส้นเลยพูดจีบงเนี่ยเสด็จกันนี่บีรอดีไหนกันเราเอาชั่วโมงอ่านนะเนาะโอ้ตบารีเส้นเนี่ยตัวเราโอ้ตบารีเส้นเนี่ยตัวเราเฉยมาเราเสด็จกันเอาชั่วโมงดาวเหวี่ยงเนาะโอ้เราก็ไม่รู้เรื่องเลยเสด็จดาวเหวี่ยงนักคุณลุงโอ้แทนุอยู่ได้เฉยมาเสด็จกันยินดีมีเสด็จบ้าเจนเสด็จดีไปจีนมีอะไรอัน
ုင်းနာမျိုးတွေဖြစ်သွားတယ်ဖြစ်တဲ့တိုင်းနာမျိုးစစ်တပ်ရဲ့နေထိုင်စားသောက်မှုတွေဆက်စရရပေါ့ဆနဟိုအရင်ကပုံစံကောင်းနေတကယ်ဟာတွေအကုန်လုံးဖြည်းဖြည်းဖြည်းနဲ့ကြာချုံးနေတာကျွန်တော်တို့ဝန်ခံရမှာဖြစ်တယ်အဲဒီကမှတစ်စစ်အဲ့ဒီဟိုဘောမဆိုတော့မဆာလာခေရဲ့ကျိုးကျေးဇူးတွေပေါ့မြန်မာနိုင်ငံကပ္ပရဲ့အစင်းရဲဆုံးနိုင်ငံဖြစ်နေ1989မှာเนาะလုံးဝဒီမြန်မာကပ္ပရဲ့အစင်းရဲဆုံးနိုင်ငံအဆင့်ကိုရောက်သွားတယ်အဲရောက်သွားတဲ့အချိန်မှာပို့ဆိုတယ်စင်းရဲပါလေဖြစ်ဒီဝါလီခံပါလေဆိုပြီးတော့ကပ္ပကိုကျင်ညာပြလိုက်ရတယ်အဲကျင်ညာလိုက်ရတဲ့အချိန်မှာတော့ကျွန်တော်တို့ဖြည်းဖြည်းဖြည်းနဲ့ပြောချင်တာကတော့စစ်တပ်ကစစ်တပ်ရဲ့စစ်တမ်းရမှာမနေလို့ရှိရင်ကိုမွေလင်းလင်းပြောရင်စစ်တပ်ကသူ့ဘတ်ဂျက်ကိုသူ့ရဲ့ပြည်သူသူ့စစ်သားကိုပဲကြည့်ရုံပဲအဲ့မဲ့စစ်တပ်ကနိုင်ငံအုပ်ချုပ်ရေးအတိုင်းအတာမှာယူထားတဲ့အတွက်ကြောင့်မို့လို့စစ်တပ်ကဒီသူအတွက်လည်းကြီးရအတွက်ကြောင့်ဘတ်ဂျက်ကိုမျှသုံးနေရတဲ့အတိုင်းအတာမျိုးတွေဖြစ်တဲ့စစ်ဘတ်ဂျက်ရဲဘတ်ဂျက်မဟုတ်တော့အားလုံးကနိုင်ငံရဲ့ဘတ်ဂျက်အနေနဲ့အခုလုံးစစ်တပ်ကသုံးနေတဲ့ပုံစံမျိုးတွေဖြစ်တယ်။အဲ့လိုသုံးရင်းသုံးနဲ့စစ်တပ်ရဲ့ဒီအဆက်ဆက်ရရာကြာရှုံးလာတာတော့ကျွန်တော်တို့အားလုံးဝန်ခံရမယ်။လုံးဝစင်းရဲဆိုကပပြောချင်တာကဗျာဟိုပြည်သူတော်ငတ်နေတဲ့အတိုင်းအတာမျိုးမှာနော်စစ်တပ်ကဘာမို့လို့လဲဗျာပြည်သူတွေကပြည်သူပဲဟာလား။အဲ့တော့ပြည်သူငတ်ရင်စစ်တပ်လည်းငတ်ပါတယ်။အဲ့တော့89မှာလုံးဝပြည်ကဘာကြီးမြန်မာပြည်ကကဘာမှာငတ်တဲ့အဆင့်ကိုကျင်ညာလိုက်ရတယ်။အဲ့တော့ခစ်ပြတ်သွားတယ်88မှာ။ခစ်ပြတ်သွားခြင်းမှာနဝတအုပ်ချုပ်တယ်ဟုတ်လား။နဝတအုပ်ချုပ်အဲ့လိုပဲစစ်တပ်ကရက်ကောအရက်ပိုင်းအရက်သားအစိုးအဲဘယ်လိုကောင်းမလဲဆိုပြည်သူကိုအုပ်ချုပ်ရသလိုစစ်တပ်ကလည်းစစ်အုပ်ချုပ်ရေးစနစ်သွားတာကိုအနဝတနာအဖာမှာတဆင့်။အဲနောက်ဆုံးပြိတော့အခုတော့တဖြည်းဖြည်းနဲ့စစ်တပ်ကနိုင်ငံရေးတွေကထွက်။ထွက်တဲ့အခါမှာ2008ဖွဲ့စည်းပုံနဲ့သူတို့ထွက်တယ်။အဲထွက်တဲ့အခါမှာတော့စစ်တပ်ကတစ်ဘက်ချက်ကိုပြန်သုံးတယ်။တော်မီစစ်တပ်ကသူ့စီးပွားရေးနဲ့သူပြည်သူ့ရဲ့သူ့စစ်သားတွေကိုသူပြန်ကြည့်။အဲအဲ့ဒီအတိုင်းအတာမျိုးတွေဖြည်းဖြည်းနဲ့ဖြစ်သွားတယ်။ဆရာကမီးခွန်းရှိလားဗျ။ခဏတော့မယ်။ဆရာကမီးလို့ရမလားကိုမမ။ခဏတော့အောင်အတူပြောအောင်သေချာရှင်းပြမယ်။ကာကနနာရှင်းပြပြီ။အခုပြောတဲ့ထက်ကဆရာကမီးခွန်းမ။ခါဆရာမီးခွန်းမ။ကာကနနာအခုရှင်းရမှာ။အခုစစ်တပ်ပဲဖြစ်နေတာ။ဟုတ်ကဲ့မြန်မာလွတ်လပ်ရေးရပြီးကြီးကြီးကစစ်တပ်ပဲဖြစ်နေတာကွာ။ခဏဆောင်ပေးအောင်။ကောင်းအဆိုးအခဏဆောင်မေဦးနော်ဒီမေးရမယ်เนาะဒီနေ့เนาะတေချာရှင်းပြကြင်တော့ပါအေးအဲ့တော့တပြည့်နဲ့ဟိုဘယ်လိုခေါ်မလဲဆိုတော့နိုင်ငံအုပ်ချုပ်မှုတိုင်းတာကသူတို့စစ်တပ်လည်းသူတို့ပဲဆိုတဲ့တိုင်းတာမျိုးမှာနှစ်ဖက်စလုံးကိုကြည့်ရတယ်အဲ့ဒါကြောင့်မလို့ပြည်သူစင်းရဲရင်စစ်သားလည်းစင်းရဲမှာဖြစ်တယ်စစ်သားစင်းရဲရင်ပြည်သူလည်းစင်းရဲမှာဖြစ်တယ်ဘာကြောင့်လဲဆိုတော့စစ်တပ်ကအုပ်ချုပ်မှုအခန်းကဏ္ဍမှာယူထားတဲ့တိုင်းတာမျိုးတွေဖြစ်တယ်เนาะအဲ့တော့စစ်တပ်ကစစ်သုံးစရိတ်နဲ့ပြည်သူကိုယူဆိုင်ကြမလို့ဆိုရင်တော့စစ်တပ်ကစစ်တမ်းရမှာအရင်တော့ဥသိမ်းစိန်လက်ထက်ကဘတ်ဂျက်တောင်းတယ်ဘတ်ဂျက်တောင်းပြီးကိုယ်စစ်သားကိုကြည့်ရုံပဲအဲ့တို့ပဲ NLD လက်ထက်မှာလဲစစ်တပ်ကဘတ်ဂျက်တောင်းတယ်စစ်သုံးစရိတ်တောင်းတယ်ကိုယ့်စစ်သားကိုကြည့်အောင်မယ်အခုလိုမျိုးစစ်တပ်ကပြည်သူတဲ့စစ်ပြည်အဲ့တော့ပြည်သူစင်းရဲနေစစ်သားလည်းစင်းရဲမှာဖြစ်တယ်အဲ့တော့ဒါနဲ့ပတ်သက်ဘယ်သူကိုပြစ်တင်မယ်ဆိုတော့ကိုသားကိုရဲ့ရှူတောင်းတယ်ကိုယ့်ကိုဆုံးဖြတ်ချက်ပေါ့ချပေါ့နော်နောက်တစ်ခုကလွတ်လပ်ခွင့်နဲ့ပတ်သက်ပြီးတော့စစ်သားသားသမီးဆိုလို့ရှိရင်စစ်တပ်ကနေအပြင်ထွက်လို့ရလားထဲဝင်လို့ရလားဆိုတဲ့အတိုင်းအတာမျိုးမှာတော့စစ်တပ်ဆိုတာမျိုးဟာကျွန်တော်ပြောပြမယ်မြန်မာနိုင်ငံမှာစစ်တပ်တည်ထားတဲ့ပေါ့နော်စစ်စခန်းတွေရှိတယ်အဲ့ဒီစစ်စခန်းတွေကိုဘာကြောင့်မို့တန်ဆူးချိုးတွေကာထားရလဲဘာကြောင့်မို့လို့ဝင်ရင်မှတ်ပုံတင်တောင်းတယ်ထွက်ရင်မှတ်ပုံတင်တောင်းတယ် keep track လောက်ရဆိုချင်းဒါဂျီနီဗာကွန်ဗင်းရှင်းမှာစိုက်ပါနိုင်ငံတကာစစ်တပ်တိဆောက်ပုံတီရှိပုံတွေအကုန်လုံးကိုတူယူထားရတာပါဝင်ရင်တိုင်းဝင်ထွက်ရင်တိုင်းထွက်လို့ရအောင်စစ်တပ်ကဟို KDB မဟုတ်ပါဘူးเนา
哎 ，KTV 冇做，公园上来冇好吧？冇上不了。啊，叫啊，改月头问哪位？这谷歌拼音，实在嘛大问题的，实在个，六大大运动比的时候，表露失衰露一样的。哎呀，这个了不积极干啥？哎呀，别在那呗。这个不积极嘛，对吧？嘛，你要实在个累了问出话的。好像是比如的阿龙，是看我做比如的阿龙，嘎巴就完了。阿龙就别嘛说了。不是，搞面了，哥们，搞么搞呢？看他上呢？哎，我表姐那个。干嘛耶？干嘛耶？就那好嘞，就那表姐在，就那看你，就那谁那没，就那就那表姐那联系的。哎，看他上，看他上呢？我表姐呢？这家先别没弄。哎，罗，我表姐那个，是这个，是是看，是是看呢？把叫么罗？他没有他的事，六六块把叫送修多的事情，他今天把购买先买进来的呢。比如说，哪一个那个？哎，罗。给库库批了信，信啊啦，累吧嘞，阿姐么是地少工，阿里面地少嘞，是吧？过得家先别人批的，阿不多么年纪的先没了呀呗。是你们往你那代表人看他少呢，累了没？好不啦？给多么年没有过来，人家不没来嘞，对吧？好的，谁来了没得哟？谁来了？给家不家对吧 ？OK， 现在没进来，估摸和这里话够没钱嘞，不一时给啥嘞，实在给啥，等会没来面过，过有。好呗，就那，就那路啊，不要买水，就那等人的，亲，就那陪姑娘，怎么了？怎么了？他妈连累的，哎呀，怎么了？等生气啊？温泉露露呀，哇，阿姑那姑忙，不要来这，温泉露露露面啊，我说，那你天天温泉露呀的，就那他不忙活的，等人的做不灭了，他不忙活就那了，那姑忙，那买好吃嘛，叫了。老话三千别别多耶，Jennifer commission 家了，老话没来拿了，他们老大的，讲哪位，书面片面，装了片的，哎，好，今天我们看哪一部啊？老话呗，偷懒心呢，偷懒谁？人家第一站那边，我们看哪一部？哎，他别的，他们老大的有的就那表情呢，没有高贵的，没用来，那老是比图的一个，哎，有表情呢。没有那调查嘛，搞过呢？没嘛偏嘛偏题目的，搞弄苏三这样，还有表情呢？没偏偏你的，你问那么好多吧？淡水的么？丁生去龙山区阳光街的，那倒来哪里讲了？丁生呢？我丁生呢？龙山区阳光街的呐，地价了到，地图里龙龙区，哎呀，户籍的，爸妈们龙州，地里呀呗，爬看嘛啦，你嘛那边呗，爬看嘛，没地价。我那工种你呀嘞，搞拢地来捏你老面了。阿伟，阿妈看阿爷比王再高嘛嘞，你的钞票吃的个，古罗来捏老面在哪里去？但没着，等菜本分 reason 嘛，等别个着，交交酒皮啊之类，底下里头古罗表表钱呐。阿妈，阿古都那边嘛，古都边那谁在忙忙那边呐？该古都表王去。嗯，就那表问了，古没路拿到了，那没路都丢了了。鬼都啊，记录掉都掉嘞，记录啦掉嘞，鬼都啊，实在不该越搞怪，越掉嘞，俺都别拿嘛，别记录越都该用嘞，都鬼就别他个嘞，掉嘛没错了，别拿我别录断掉嘛，就就那南安也掉了么，南安也有掉嘞，记录都该用嘞，掉嘞，鬼都啊，实在不该别搞怪，越掉嘞，鬼都搞你，地老地实在不该搞怪掉嘞，实在不回来吧啦，就那掉嘞，记录鬼都实在干嘞，别录啊。古头看样的，男的嘛没么老古。哎，那都人家那个那个那个道路呀，就那我们那个嘛古，这条来道路没有的。古是那里高了嘛高了，沿路道路呀的，古道路没有了，道路呀了，高了嘛高了。没地子都没有，阳光没有光了，地子都没有。那么多的头看的样的，伢们都古在那嘛，就那我们三个西路没有，就那我们妈的没的，赔的过的，三个西路没有，包高那的，别拿我现在。我那个火锅就话嘞，乌镇人嘞，到深圳这个讲个嘞，乌镇人看嘛咯，实在个，其实做的就是讲我们母路上出的也不少，对啦。好吧，阿爷我睇下微博，喏，过爸妈都冇跳，你那表嘞是家里的，苦得不够吵架的呢。Facebook Live， 哎 ，Facebook TikTok Live， 你妈逼嘛，把手动了咩是吧？咪话，哎，你妈虽然那么时髦，你哩，喏 ，TikTok 购物你家那边咯，你妈逼个，逼的你阿妈，喏，你妈逼的 Live 把先么退他了嘛，你喏。咁你媽啲表怎麼好啲？佢屌埋嚟東路咪呀？喎，見唔見啊？東路咪呀，難嘅啦，先。阿羅我知，比如你哋都話，哎，識得佢呗，屌埋配埋先。你哋都買到酷酷呢啦，就係攞你哋嚟講聽咧。呢度 live feature， 你媽啲都咪俾，屌都咪俾喎，見唔見啊？阿你啲先，好比識得媽媽你哋表白，真係阿羅，識得媽媽識唔識咩表白？
မိခမေးလို့ရတာဟုတ်ပါပြီမိမမိမရေးထားတာဟုတ်မိခရလားကျွန်တော်အဲ့ဆိုကျွန်တော်ပြေးပြီမလားရေးရေးပြောစစ်တမ်းမမပြေးရရကြောက်အောင်ကျွန်တော်ပြေးတို့တူနဲ့ပတ်သက်ကြောက်ရရကြောက်ဟုတ်ကဲ့ကျွန်တော်လည်းဆိုကြောက်ရတယ်ဟုတ်ကဲ့ပါကျွန်တော်လည်းဆိုကျွန်တော်ပြောရမယ်အခုကဒီမှာ live ပုံမှာရှိနေတဲ့လူတွေမြန်မာပြည်သားတွေထင်ပါတယ်ညောကဘာပေါ်မှာအာနာသိမ့်မှုအများဆုံးနိုင်ငံတွေထဲမှာမြန်မာနိုင်ငံမပါဘူးမြန်မာနိုင်ငံမှာအာနာသိမ့်မှုကအခုချိန်အပါအဝင်မှာ3ချိန်ပဲရှိသေးတယ်နော်ကျွန်တော်ပြောချင်တာပါလဲဆိုတော့အာနာသိမ့်မှု3ချိန်ထဲမှာပထမဆုံးအာနာသိမ့်နေလို့ပြောတာအမှန်တကယ်တော့ဝင်းချုပ်ဦးနုကိုယ်တိုင်ကသူမနိုင်တော့ဘူးလို့ဟမ်ကိုရှုမောင်လောက်ခင်ဗျာဒါလေးကိုဝင်းထိပ်ပြီးပါအောင်ဆိုပြီးလုပ်ခဲ့တယ်နော်ရှုမောင်ကနေဝင်းကြီးကနေပြောမှာဝင်းပြီးမှထိမ့်ပြီးခဲ့တာထိမ့်ပြီးခဲ့တာသူတို့ပြောတာဟောနိုင်ငံကြောက်ထဲကြောက်လို့လက်တလုံးလို့ပါတော့ပေါ့တော်နေလက်တည်ရင်တိမှာပေါ့ကြောက်မှာပေါ့မင်းတို့ပြောချင်တာတမိုင်းတွေကိုဖတ်ပါမြမပြီးဟာမြမပြီးမှာအာနာသိမ့်မှုဟာအာနာသိမ့်မှုဖြစ်စဉ်ဟာ3ချိန်ပဲရှိသေးတယ်မင်းတို့အတိအကျပြောလို့ရှိရင်နော်ခုနှစ်တည်းသူတို့ရတယ်နော်1988ခု2020ပေါ့2020 1988ရဲ့နောက်တစ်ခါခုနက1962အဲ့ဒါမင်းကြီးကတော့အဲ့ဒါကိုတော့လည်းခုနပြောတဲ့အာနာသိန်းနဲ့ပြောတဲ့တယောက်ဘယ်နှခါသိန်းကောင်းစီကနေလဲမုခနာရီခဏနေမင်းတို့အဲ့လိုမျိုးဂျားကြက်ဝင်ပြီးပြောနေငါ့ကိုအခွင့်ပေးထားရှင်ငါ့အတန်းပဲနောက်ထောင်မင်းတို့ပြီးမှဝင်ပြီးပြောဟုတ်ပြီလားမင်းတို့အဲ့လိုမျိုးစကားပြောတဲ့စီကံလေးလေလိုက်နာမင်းတို့မြေမာပြီးမှအာနာသိန်းမှုဖြစ်စဉ်က3ခုပဲရှိတယ်မင်းတို့ပြောနေတယ်ထားနိုင်ကမှကျွန်တော်ခံနေကောင်ပြောတယ်ဘာထားနိုင်ကကောင်းတယ်ဘာညာလဲအေးထားမှာအာနာသိန်းမှုဖြစ်စဉ်ကအခုအချိန်ရောဆိုရင်14ချိန်ရှိပြီ19ချိန်ရှိပြီ sorry 19ချိန်ရှိပြီ19ချိန်တိတိတင်ခဲ့ပြီငါပြောချင်တာပါလဲဆိုတော့ကွာအာနာသိနေမှာဖြစ်ဖြစ်ထိနေမှာဖြစ်ဖြစ်ကွာငါပြောတာငါတို့နိုင်ငံမှာဖြစ်ခဲ့တဲ့ဟာတွေကတချို့အရာတွေကမင်းတို့တမိုင်းတွေပြန်ဖတ်ဖို့လိုတယ်နော်ဦးနုကိုရိုင်းဖာစာပါလာနဲ့ချမ်းကိုဒီမှာမနိုင်တော့တဲ့အခြေအနေမှာရဲဘော်ဖြူတွေရဲဘော်ဟွာရဲဘော်ဝါတွေနော် KNDO တွေတော့ကိုသွားတဲ့အခြေအနေမှာဘလုံးမှထိမနိုင်သိနေသူတို့ရသားစုဝါတွေနဲ့ထိမနိုင်သိနေရဖြစ်တဲ့အခြေအနေမှာနော်ဦးနေဝင်းခေါ်နော်ကိုရှုမောင်ကြီးကိုခင်ဗျားလုတ်ပါဦးကျွန်တော်ကိုကြီးပေးဦးကျွန်တော်ဝီဒီယိုနေရာနေထွက်လိုက်တော့မယ်ခင်ဗျားအာနာသိမ့်ပေးပါဦးအာနာယူပေးပါယူပေးပြီးမှပြန်ပြီးအကောင်ဆုံးပြန်အောင်ထိပေးပါဆိုပြီးတော့ तू ကိုရန်တောင်းဆိုခဲ့လို့မလို့အဲ့လိုမျိုးစစ်တပ်ကနေပြီးမှမင်းအာနာထိနေတဲ့ဒိတ်နိုင်အချက်ပါသွားတာမင်းတို့ပြောမယ်ဆိုလို့ရှိရင်မင်းတို့သိလေးစားရဦးနုကြီးရောမင်းတို့ကနေအဖြစ်ရမှာဦးနုခင်ဗျားကကိုပဲခင်ဗျားလိုက်ပြီးမှဟွာဖြစ်ပြီးမှခင်ဗျားအကောင်ဆုံးအချက်ပေါင်းလုပ်ခဲ့ရတော့မင်းတို့ပြောဦးနုကိုရန်နော်ဦးနေဝင်ကိုရှိမောင်ကြီးကျွန်တော်ဘလုံးမမနေတော့ဘူးဆက်ပါလာချမ်းကွဲပြီမင်းတို့ကြားမှုလိမ့်မယ်ဆိုရင်ငိမ့်အုပ်စုလို့ဘာအုပ်စုလို့ညာအုပ်စုလို့နော်အကုန်လုံးကွဲထွက်ကုန်တာကွဲထွက်ကုန်နေချင်မှာဘလုံးမမနေတော့ KND ရရချမ်းကုန်မင်းသိပြီမှခဏနေခဏနေတမိုင်းချက်မပြောနေတော့ခဏနေအောင်လို့မင်းတို့တွေဘာလို့ခဏနေအောင်တမိုင်းချက်မပြောလို့မရဘူးမင်းတို့ပြောကိုပြောမှာမင်းတို့တော့တိတယ်အဲ့ဒါတည်းကပြောနေတယ်လကားပဲကနနီယုံမင်းတိလို့ရှိရင်မင်းတိလို့ရှိရင်ဘာဖြစ်လို့လိုက်ပြောနေတာလို့အခုငါတို့တည်နေတာကိုယ်2023ကခု2023ကိုပြောတမိုင်းယုံမပြောနဲ့တမိုင်းကလည်းတော်တော်များများ23ရက်နေပြီကွာ54 56ကမင်းတို့ reality ကဲကိုမအဲ့ကောင်တော့တပိပြီတပိတပိပြီဆိုဆင်းမင်းတို့တမိုင်းမနေတော့ပြန်နေတော့မင်းတို့တွေဘာလို့လိုက်ပြောနေတာတို့မင်းအေးစိန်အစိုးရလိုတော်မှာပဲငါတို့နော်ပြောပြီးအစိုးရအဲ့လောက်ထိကွက်ကွက်ကလေးပဲဖြစ်ခဲ့တာ KNTO တွေတောင်းဝူသိင်းနေမန္တလေးအထက်မြေမှာပြောပုတ်တဲ့တိတ်ကျက်ပြီးတော့မှအကုန်လုံးဖြစ်ခဲ့တဲ့ဟာကြီးอ่ะအဲ့ဒီကာလတွေပဲခဏနေရောဟဲ့အသားပဲမင်းတို့အဲ့လိုဖြစ်ခဲ့တဲ့ကာလတွေဒီတော့ဖြစ်ခဲ့တယ်ငါပြောတာမင်းတို့အဲ့လောက်ထိတောင်းရမ်းခဲ့တယ်တောင်းရမ်းခဲ့ပြီးမှငါ့နိုင်ငံမှာအဲ့လိုအာဏာသိမ်းမှုတွေအာဏာမသိမ်းလို့မရတဲ့အခြေအနေမျိုးကိုဖြစ်ခဲ့တယ်မင်းတို့အဲ့ဒါကိုဘာငင်းမလဲငါတို့နိုင်ငံမှာ3ချိန်ရဲ့နော်အဲ့လောက်ထိနေမဲ့အဆူဆူဝါနော်တိုင်းသားတွေလက်ကန်အဖွဲ့အစည်းပေါင်းကုစုတရားကျော်200ရှိတယ်မင်းအဲ့လိုမျိုးနိုင်ငံမျိုးကိုငါတို့တွေကအခုလိုမျိုးစစ်အာဏာစနစ်နဲ့မလုပ်ဖဲနဲ့မင်းဘယ်လိုတော့မှာလဲမင်းတို့ပြောကြည့်ရောဟာမင်းတို့အောက်ချုပ်မလားအဲ့နိုင်ငံကြီးကိုအမေမြန်မာပြည်ပြည်ပေါ်ကြီးကိုပျက်စီးမတော့အောင်မင်းတို့ပြောကြည့်ရောမင်းတို့မြန်မာပြည်ပေါ်ကြီးကိုတတ်နေခဏဟုတ်ပြီကွာညပြေဆိုညပြေမယ်ကျွန်တော်ခဏ population ကျွန်တော်ဆက်လိုက်တော့မယ်ကျွန်တော်ဆက်လိုက်တော့မယ်ခဏနေမင်းတို့မြန်မာပြည်ပေါ်ကြီးကိုပျက်စီးအောင်မင်းတို့ဘယ်အစိုးရကဘယ်လိုလုပ်မှာလဲလို့ဟုတ်ပြီနော်ငားရဲစကားကိုအဆုံးသက်ပြီဒါပဲဟုတ်တယ်ကဲ Dominic မအခုတက်လာတယ်နောက်ဆုံးတက်လာတယ်ကျွန်တော်မိခေါ်မင်းချင်းတယ်ကွာကိုမင်းပါကျွန်တော်တို့အခုကပြဿနာဖြစ်နေတာအဲ့ဒီဟိုတမိုင်းကြောက်နေမဟုတ်တော့ဘူးဗျာကျွန်တော်နောက်လာမဲ့နောက်ကတည်းကကျွန်တော်တို့ Federal နဲ့သွားမယ် Democracy Federal Democracy Democracy Federal မဟုတ်ဘူးနော် Federal နဲ့အရင်သွားမယ်ကျွန်တော်ကတိုင်းနာချင်းအဲ့နိုင်ငံလေးတိတ်နားမလဲဘူးဒါပေမဲ့အခုနောက်အကိုကြီးပြောတာဆိုတိတ်
bo men jaw wa me lo tamai jae dan la ni ya lo ken ni wa tu a tu to la ma bo tu lo right tu tu lo to la ma bo ma u la ro chin le chin right tu chin lo to la ma wa ko na to la ni ja la be ni no a lo mi ma byo se chin wo tamai a man ja chin lo la la yee ya da 48 49 ma ya de kwa ta paw ya 50 taw ma pye u kwa ta paw tha le so la lo lo la ya alaka be ta ke do อะไรวายมีนะเนี่ยเนาะลิซ่ากูกูนี่แกลิซ่ากูกูนี่แกเนี่ยตัดๆตุ๊บเปาะเปาะว่าเดี๋ยวนี้นะครับเดี๋ยวๆลุ้นเลยเฮียเลยอ่ะตะป่องถ่าเลยกว่าไม่รู้ล่ะกูมาลุ้นเลยเฮียเลยอ่ะตะป่องถ่าเลยพี่อ่ะจรเราพิษนี่ล่ะกูณท้องตะเสยจุยกะกูจ้าเป๋ยจุยกะมาจรเราอะแยะเป๋ยฝุยซีอ่ะเนเนเป๋ยเวนมาเลยโอเคณท้องสิงหาไนเลยอ่ะโหลตะหมดเราตะกูว่าเว้ยจรเราตะหมดเราเลยมะมองมะมอง มามองสรแล้วจนเราอภิเษกกูเนี่ยตํารวจตาเว้ยจนเราอย่างเงี้ยปีมานี่กูเลยปีมาเว้ยซีตัดมาลงๆไปอ่ะกองเว้ยจนเราตํารวจตาตํารวจมีตาซูเว้ยเนาะแล้วเนี่ยจนเราตํารวจเนี่ยไรไม่ใจกูเนี่ยตัวกากวยกากวยตาเว้ยไม่ใจกูเปล่าไม่ใจมามองเว้ยบ้านเนี่ยเปล่า အုတ်ချွေးပိုင်းမှာနိုင်ငံအုတ်ချွေးရေးပိုင်းမှာနိုင်ငံအုတ်ချွေးရေးနေရာမှာဟုတ်လားနီမာနဲ့နိုင်ငံကြီးမှာတက်မလို့မပါသေးဘူးဟုတ်တယ်ထိတ်ကောင်းတယ်မပါသေးဘူးဟုတ်တယ်အဲ့တော့ဒိုင်းနိုင်အနေနဲ့သူခုရဲ့အတွက်တိုက်ပွဲဝင်နေကြတာဖြစ်တယ်ဟုတ်လားဟုတ်ပါဟုတ်တယ်အဲ့တော့ဒီနေ့ဒီကပြောခြင်းနဲ့အညီရဲ့ဒီပရိုဂရမ်အန်တီမာဒီရဲ့ချက်ကတော့တက်မလို့နိုင်ငံကြီးရဲ့
င်းရရင်ဆွေးနွေးပြောင်းเนาะကောင်းပါကြီးကောင်းပါလေအတွက်ကောင်းပါဒီမေကူကကိုတို့ကိုတိုင်းလဲအဲဘယ်လိုခေါ်မလဲဆိုလို့ရှိရင်ဖြေရခတ်တဲ့မေကူမျိုးလဲဖြစ်တယ်เนาะအဲတိတ်လဲကောင်းတဲ့မေကူမျိုးဖြစ်တယ်လွယ်ကူတဲ့မေကူလဲမရှိဘူးဒါမဲ့တော့ဒီလမ်းကြောင်းကိုအားလုံးလိုချင်နေတဲ့ဟိုတိုင်းသားရဲ့လွတ်လပ်ခွင့်တိုင်းသားတွေဘက်ကလည်းဘယ်ကောင်မလဲဆိုတော့အာမခံပေးရမယ်အတိုက်တာကြီးကိုကအခွင့်အရေးကိုလိုချင်လို့ရှိရင်အခွင့်အရေးနောက်မှာပါလာတဲ့เนาะ right right is not my responsibility ဆိုတဲ့တာဝန်ယူတာဝန်ခံမှုရှိတယ်အဲ့တော့တိုင်းသားတွေကလည်းသူတို့ဘာကိုတာဝန်ယူမှုတာဝန်ခံမှုပေးမှာလဲအဲ့ဒါကိုအကိုတို့ကမေးရမယ်အခုအခွင့်အရေးတောင်းနေတဲ့တိုင်းသားတွေအကုန်လုံးကရောကိုတောင်းတဲ့အခွင့်အရေးရဲ့အနတ်အဓိပ္ပာယ်ကိုနားလည်ပြီလားအဲ့ဒါအကိုတို့ယုံကြည်ချင်တယ်အဲ့တော့အဲ့တော့ကိုမသိပဲတောင်းတယ်ဟိုအဲ့လိုပြောကျွန်တော်တခုပြောမယ်ကျွန်တော်တခုပြောမယ်ကျွန်တော်တို့ကလွတ်လိုက်မယ့်အခါကျွန်တော်တို့ချင်းပြင်နေပါဆိုရင် software နဲ့အုတ်ချုပ်ခဲ့တာဗျအုတ်ချုပ်ဘယ်သူမှအရင်ကမရှိဘူးအုတ်ချုပ်လည်းတော့မရှိဘူးဗျသူမိခိုင်းတယ်နေစားပေါ့နေလူကြီးတွေပေါ့အဲ့လိုအုတ်ချုပ်တာဗျဟုတ်ကျွန်တော်ဘာလို့ဆိုရင်ဒါ promise ပြရမှာဘာ promise ပြရမှာကျွန်တော်တို့လွတ်လပ်ခွင့်ပြီးတော့ကျွန်တော်ဘာ promise ရမမမရှိဘူးပေးစားလည်းမရှိဘူးကျွန်တော်ကချင်းမှမရှိဘူးပေးစားမရှိဘူးနနပေးရမှာလားကောင်းပြီပြရမှာမရှိဘူးဖိုးတတ်မရှိဘူးဟုတ်ပါတော့ဒီလေးကဒီလိုက်တဲ့အဲ့ညာခဏရက်တော့တော့မစကနမစကနကောင်းပါညီလေးဒီလေးပြောတာရေမဆိုးဘူးเนาะအဲအဲ့ဒါကိုကိုတို့အေးစစ်စစ်ကိုတို့ဆက်ဆွေးနေပြီနောက်တစ်ယောက်လှည့်ပေးရမှာဆိုလို့ရှိရင်เนาะအခုနောက်ဆုံးကိစ္စဘယ်လိုခေါ်မလဲဆိုလို့ရှိရင်နေရထန်နည်းနည်းခေါ်ဒီလေးမင်္ဂလာပါအာကိုမင်္ဂလာပါမင်္ဂလာညီမင်္ဂလာပြောပါကိုရထန်နေရန်နေရဗျာတကယ်ပြင်းနေအေဂျင့်နေတယ်ဒေါ်စုလက်ထံတော့မေဂျင့်ကိုအဲ့ဒါကိုဖြီးပြီးဘာဖြစ်လို့လဲတခိုင်ကြီးနေအေဂျင့်နေတယ်ဒေါ်စုလက်ထံကမအေချမ်းဘူးဆိုတဲ့အတိုင်းတာမျိုးကတော့အကိုတို့ကဒေါ်စုအစိုးရကိုလည်းသွားပြီးတော့ဖြစ်ပြောလို့တော့မရဘူးလို့တော့အကိုတို့ပြောခြင်းတယ်ဘာကြောင့်လဲဆိုလို့ရှိရင်ထွန်းမြနိုင်တို့ရဲ့ဒီအဲ့ဒီ AAS ဆိုပြီးတော့ခဏဆောင်ချင်းခဏနေအောင် AAS ဆိုပြီးတော့ပေါ်ထွန်းလာတဲ့အချိန်ကလည်းဒါဒေါ်စုလက်ထံမှာဖြစ်တယ်လीနော်အဲ့တော့ဟိုပြောမစို့ကိုလာသားလေးပေါ့ရှစ်လာသားလေးဆိုပြီးတော့ပေါ်ထွက်လာကြတယ်အဲ့ဒီအချိန်မှာပေါ်ထွက်လာတဲ့ခါမျိုးမှာအဲ့ဒီကဒိုင်ဟိုင်းပြည်နယ်မှာအဲ့ဒီအချိန်မှာဖြစ်တဲ့ပြဿနာရဲ့တာဝင်နဲ့အဲဘယ်လိုခေါ်မလဲဆိုတာဝင်ယူမှုတာဝင်ခံမှုပေါ့နော်အပြစ်ရဲ့ဒီပြဿနာရဲ့ဟိုတာဝင်ကိုဝိုင်းယူရမှာဒေါ်စုအစိုးရလည်းပါသလိုကျွန်တော်တို့ရဲ့ဒီအဲဦးမေအောင်လိုင်းကြီးတို့ရဲ့ဒီနာဆာကလည်းနာဆာကမဟုတ်ပါအဲ့တော့ဆိုတက်မတော်လည်းပါသလိုဘသူတွေကတာဝန်တော့ထုံးမျက်နိုင်တို့ကိုယ်တိုင်တာဝန်ယူရမယ့်အတိုင်းတာတွေပါတယ်နော်ထုံးမျက်နိုင်တို့ကိုယ်တိုင်တာဝန်ယူရမှာကသူတို့ကလက်နက်ကင်လမ်းစဉ်ကိုရွေးခဲ့တယ်ဒါကနံပါတ်တစ်ချက်ဒါသူတို့ရဲ့ရွေးချယ်မှုကြောင့်ဒီပြဿနာဖြစ်လာတယ်အဲနောက်တစ်ခုကဒေါအောင်ဆန်းစုကြည်တို့ကတော့ဘယ်လိုခေါ်လဲဆိုလို့ရှိရင်အစိုးရအပိပီအစိုးရအလုပ်ကိုမလုပ်ဘဲနဲ့စစ်တပ်ကိုအတုံးချပြီးတော့နော်ဟိုနှိမ်နင်းဖို့ကြိုးစားတယ်ဟုတ်လားနောက်တစ်ခုအဲဦးမေအောင်လိုင်းတို့ဘက်ကတာဝန်ယူရမှာကြပါလဲဆိုလို့ရှိရင် AA ပေါ်ထွန်းလာမှုကိုအတိမတ်မပြုတ်နိုင်ခြင်းပဲ
อติมันไม่อยู่ในขาจ้ะတော့သူတို့ကအတိမပြုံးလို့ဟိုကတော့စစ်တိုက်ပြတော့ဗောအဲ့တော့အားလုံးမှာတာဝန်နေကိုယ်စီရှိကြတယ်အဲ့ဒီအမားကိုတော့အခုဦးမြောင်လိုင်းကိုယ်တိုင်လဲဦးမြောင်လိုင်းနဲ့ဒီဦးမြောင်လိုင်းတော့ပြောလို့မရဘူးအဲ့ကိစ္စကိုတကယ်လုပ်နေတာကဦးရပြေလို့ခေါ်မှာဗောနော်အဲ့ဒီအန်စီလမ်းကြောင်းအတွားနေတဲ့အုပ်စုကတာဝန်ယူရမယ့်တိုင်းတာမျိုးတွေရှိတယ်အဲ့တော့ပြောရမယ်ဆိုရင်အားလ
ခုထိန်းထားနိုင်တာပဲရှိပါတယ်လုံးဝတည်ငြိမ်သွားလဲဆိုငြိမ်းချမ်းသွားလို့ဆိုတာမရှိပါဘူးအထွန်းမြတ်နိုင်တို့အနေနဲ့ကလည်းအမှန်တရားကိုနားလည်သွားတဲ့အတိုင်းအတာမျိုးတွေသိတယ်သိရတယ်ဘာကြောင့်လဲဆိုလို့ရှိရင်ထွန်းမြတ်နိုင်တို့ကိုယ်တိုင်ကသူတို့ဘလို့ပဲလက်နက်ကင်လမ်းစဉ်ကဘယ်တော့မှမအောင်မြင်ခဲ့ဘူးဆိုတော့သူတို့လက်ခံနားလည်သွားခြင်းပဲအထို့တူပဲနာဆာကဘက်ကလက်ခံသွားခြင်းကတော့ဟိုပေါ်ထွန်းလာမှုတွေเนาะဟိုဘလို့ခေါ်မယ်ဆိုလို့ရှိရင်အေးအေးကိုဘလို့မှသူတို့အနေနဲ့အပြောက်တိုက်လို့မရဘူးဆိုတော့သူတို့နားလည်သွားခြင်းပဲအဲ့တော့အဲ့တာတွေကြောက်မှာเนาะဟိုအကိုတို့ဖတ်တဲ့တော့သွားပြီးတော့ဟိုတောင်ဆန်းစုကြည်အစိုးရတခုတော့အပြစ်ပြောလို့တော့မရအောင်အားလုံးမှာပြစ်ရှည်လို့ပြောရမှာနော်ဂျာဖက်မြင်းချင်းတယ်ကျပ်ပြင်းကြတာအဲ့ဒါပတ်သက်ပြီးကြားမလားမိတာဟုတ်လားဟုတ်လားယူကိုထားယူကိုမဆိုအဲနေလေးစင်မှာခဏတော့မယ်နေလို့ရတယ်အဲ့လိုမှခဏတော့ကဲမဆိုလေမဆိုပြောပါလေမဟုတ်တော့ကြောက်ခိုက်ဆုံးလာပါအားလုံးမင်္ဂလာပါအားလုံးမင်္ဂလာပါနော်ပြောနေအာအခုပြောချင်တာဗာလဲဆိုရင်ရခိုင်ပြဿနာကိုတော့ကျွန်တော်ခဏတနေ့နေ့ပြန်ရှင်းပြမယ်အခုကျွန်တော်ပြောချင်တာအဲ့ဒီကြီးမှာတောင်းဝင်ကြနေတဲ့အော်ဗာဒီမှာ sorry ရေးမှာဒီမွန်ပေါ့တူဒီနိုင်ချမ်းပေါ့ကီရင်နဲ့ဒီ PDN နဲ့ပေါ့လားဒီပူပေါင်းပြီးမှာ तू อ่ะ NUG လက်လက်အောက်ခံပြေ तू อ่ะလက်နဲ့ကိုင်းပြီးတိုက်ပွဲဝင်တဲ့လူကီရင်တွေတော့မှ तू อ่ะစစ်ပြွာချပေးတာပေါ့နော်အဲ့ဒီလိုနောက်ပြီးဆိုကီရင်ကိုယ်တိုင်ကတက်ဆာဖောက်ပြီးဒီနေ့ तू ပစ်တက်လိုက်တယ်နိုင်ချမ်းကိုပစ်တက်လိုက်ပြီ तू လောက်ကြတာဒါသူပြရတာမွန်ပြတဲ့ရလားမဟုတ်ဘူးမွန်ပြတဲ့ရမို့ तू อ่ะလက်ညှပ်သုံးချောင်းနော်လက်သုံးချောင်းမွန်ပြတဲ့အဲအဲ့မှာပြစ်လိုက်တယ်ပေါ့ခွာတီသွားတယ်ပေါ့အာအဲ့လိုမျိုးတကူပေါ့ဒါခဏရက်ခံပြီးရဲ့ပฏิပခဆိုတာကအာဒေါ်အောင်သွားကြီးမွေခဲ့တဲ့ပฏิပခရှိတယ်လို့နော်ဒေါ်အောင်သွားကြီးမွေခဲ့တဲ့ပฏิပခဆိုတာရှိတယ်အဲ့တော့ဒေါ်စုမွေခဲ့တဲ့ပฏิပခပါလို့ဆိုကိုဗီအာနာကော်မရှင်ကိုနိုင်ငံတော်တိုင်ပင်ခံတရားအနေနဲ့လုံးလို့မရတဲ့အဲ့လိုဖွဲ့စည်းပြီးတယ်နိုင်ငံခြားအဖွဲ့အစည်းတစ်ဖွဲ့ဖွဲ့စည်းပိုင်ဝင်မရှိတဲ့လောက်ရောက်ကိုလောက်သွားတဲ့အချက်တစ်ချက်ပေါ့နော်ရက်ခံပြီးပฏิပခပြာဒေါ်စုရဲ့တာဝန်ယူမှုတာဝန်ခံမှုရှိရမယ်အဲ့တော့တော်စားစုကြည်ကဟိုဘုမတိဗမတိတဲ့လူတွေကတော့ဣရိယမကြီးလို့တော့ပြောမှာပေါ့ကွာငါတို့အမြင်မှာတော့ဒေါ်စုကတော့ဟိုတက်တွက်ခါနေဒီလောက်ပဲငါတို့မြင်တယ်ဘာလို့ဆိုတော့ဘာအတွေးကောင်မှမရှိဘူးနိုင်ငံတကာနဲ့အလက်လုံးကြီးသူ့ဘလို့ပေါ်ပီလာဖြစ်မဲ့သူ့ဘလို့နာမည်ရဘလို့စုရမယ်ဆိုပြီးအဟိုတက်လောက်လိုက်တာအခုနောက်ပဲဆုံးမှာသူ့ကိုယ်တိုင်တိုင်ပတ်ပြီးအဲ့တော့ကိုယ်တိုင်ဒုက္ခရောက်သွားတာအဲကိုဗီအာနာကော်မရှင်ကိုဖွဲ့စည်းမယ်ဆိုရင်အဲ့ဖွဲ့စည်းလို့ရမယ်လူကဘယ်လိုဆိုတမန်တော်ဖွဲ့စည်းပြီးတာဒေါ်အောင်စားစီကလုတ်ပိုင်မှုမရှိဘူး။သူကနိုင်ငံသားရဲ့ဝင်ကြီးအနေနဲ့လုတ်လို့မရတယ်လို့ဟိုနိုင်ငံတော်ပိုင်ပင်ခံအနေနဲ့လည်းသူလုတ်လို့မရအောင်နိုင်ငံတိုင်းကမှအနိုင်ရသုံးရကင်ထားတာကဟိုတမန်တော်ဖြစ်တယ်နော်။ဟိုမှာဟိုမင်းအောင်လိုက်ကင်ထားတာမဟုတ်တော့မင်းတို့သိကြလိလာအောင်သိလားသူကငါပြောအဲ့တော့အဲ့ဒီအချက်ဒီပေါ့။ဆိုတော့ရက်ကန်ပြည်မှာဒီအေကန်ဝင်လာတဲ့တပ်ဝက်ဖြစ်တယ်ဒါတော့ဟိုဘောနော်။နှစ်ဖက်စလုံးကဟိုလည်းနဲ့ကင်ပြီးတိုက်တဲ့အတွက်ဖြစ်လာရတဲ့ကိစ္စနဲ့ပတ်သက်ပြီးနားလည်လားမသိဘူးအာနာရတာဒေါ်စုပါတီလေ तू ဖွဲ့စည်းလို့ရမှာပေါ့ तू က तू ပါတီလေမဟုတ်ဘူးခဏလေးဟုတ်အဲ့ဒါဆိုမြင်းနိုင်ငံနဲ့စကားပြောရလိမ့်မယ်နဲ့တူတယ်နိုင်ငံတိုင်းကမှအကြီးဆုံးပုဂ္ဂိုလ်ကဘသူပါတယ်လဲတမရအဲတမရကအဲတမရက तू လုံမှသာလုံလို့ရတဲ့ကိစ္စဒေါ်အောင်စောင်းကျော်ဖာတာဝန်ခံနဲ့ခင်ဗျာတော်ဆန်းစုတီတမရမဖြစ်ဘူးဆိုတော့59နဲ့ပြိတ်သွားတယ်လေ59ချုပ်မေးတာကတော်ဆန်းစုရဲ့တာဝန်ခံတာဝန် sorry တာဝန်ယူထားတဲ့ဝင်းကြီးပင်နေရရဲ့ဒေါ်စုနိုင်ငံခြား over authority နိုင်ငံတော်တိုင်ပင်ခံဆိုတော့ state consular ရဲ့ဂျာတုကလောက်ပိုင်ခွင့်ရပါလေ state consular ဆိုတော့အတိုင်ပင်ခံဆိုတော့တော်တော်ကြီးတာပါအတိုင်ပင်ခံဆိုတော့သူကတိုင်ပင်လို့ရသူကအမိတ်ချလို့မရဘူးအမေပြီးလို့လည်းမရဘူးသူလုတ်ပိုင်ခွင့်မရှိဘူးအဲ့တော့ခင်ဗျားတို့အနေနဲ့တဘောပေါက်ဖို့လူတယ်ဗျအဲ့ကြောင့်ခင်ဗျားတို့အဲ့လိုမျိုးသူကလုံးလေးကိုပြောလာပြီးဆိုရင်အဲ့ခင်ဗျားတို့ကဒီနေ့တိုင်းပြည်ကိုဖျက်ဆီးပြီးကိုယ်တိုင်အသေးချာမလိလာပဲခဏမမပြောရသလိုခင်ဗျားတို့ဒီနေ့တိုင်းရင်တည်းဒီနေ့အလုံးကိုကျွန်တော်တို့ကပွင့်ဆိုစစ်မှန်တဲ့ဖက်ဒရယ်လိုချင်တယ်အဲ့စစ်မှန်တဲ့ဖက်ဒရယ်လမ်းစဉ်ကိုသွားဖို့လည်းတကားပွင့်လာတာကလည်းဒီနေ့သွားမယ့်ပုံကူနဲ့မသွားတဲ့ပုံကူကရှိနေအဲ့ဒီနိုင်ငံကြီးကခင်ဗျားပြည်သူစစ်ဖြစ်တာဒါဟိုကျွန်တော်တို့ဟိုအောင်းအောင်စရာမလိုဘူးဗျ
ไอ้เนี่ยชัดแต่เท่าโหลคุณน้าเราจะเอาคุณมองสู้คุณมองสู้เนี่ยที่มีไล่ลงเนี่ยอเมริกาญี่ปุ่นเลยนับฟิวเจอร์อะตั๋วเราไปหลุดเช่าหลังกลางเลยไอ้ด่าไปเปียเอ้ยกูเปียตะหน่าดิเปียนี่ได้มาปีรอเปียตะหน่าดิอ่ะตองเช่าเราขึ้นนี่อะหุอนาคตมาคือมาตนเนี่ยแล้วสกาเปียขึ้นน่ะสรุปว่าเราเนี่ยสกาเลยวินโลยาลําดิเปียเนี่ยเปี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 ยเป
ဆရာမမကြီးလေးခဏလေးဆရာမမကြီးလေးခဏလေးဟိုကိုကိုပြင်ငန်းကြီးပြပြမယ်ဟုတ်ပြီဖျူချာရဲ့အနာဂတ်နော်ဖျူချာအော့မြန်မာဘောနော်အဲ့ဒီအနာဂတ်မြန်မာနိုင်ငံတော်ကိုဘယ်လိုတည်ဆောက်မလဲဗောဒီဖက်ဒရယ်နိုင်ငံဖြစ်ဖို့တိုင်းနာရေးရတယ်နဲ့ပတ်သက်ပြီးတော့အခုတတ်မတော်ကပြောထားတာရှိရှိလေးကျွန်တော်တို့လောက်ပြပါမယ်နော်ခင်ဗျားတို့ဒါတွေကိုလာကြပါဝိုင်းဝန်းပြီးပြည်ထောင်ဝိုင်းဝန်
ဆက်လက်အေးစီပဲဟိုမှာအာစီအာစီအာစီရေးလက်အေးစီပဲဝါလက်အေးစီပဲအီအီလက်အေးစီပဲမွန်ပြတဲ့ပါတီကလည်းအေးစီပဲအခုအဲ့ဒီမှာခေါင်းတောင်နေတာဘာလို့ဆိုကြရကရင်ချင်းကချင်းနော်အဲ့ဒီအဖွဲ့တွေကတနေ့ခေါင်းထားပြီးတော့နေဘာလုပ်နေလဲဆိုတော့မသွားဘူးမလုပ်ဘူးနော်ဥမာဒီစောတာနေကပြောလိုက်တယ် NCA လက်မှာဟိုပါပြက်စီဝါပြီးတယ်ပါမဟုတ်ဗျတိုင်းဒါတွေလက်နဲ့ကင်ထားသည်သူတို့စစ်မှန်သောဖက်ဒရယ်ရရှိရေးအတွက်ဓာတ်နှုတ်ညီမြရရှိရေးသူတို့လည်းနဲ့ကင်ထားတာဟိုပြည်မရဲ့ပြဿနာတည်တာနဲ့သူတို့လည်းမဆိုင်ဘူးတမတော်ပြောတာကိုကိုမောင်စိုးရုံမောင်မကနာနာတော့ကနာနာတော့ခင်ဗျအနာကကိုသွားဖို့ပြကျွန်တော်ပြောနေတာကြားရကျွန်တော်မိခင်ဗျအနာနိုင်ငံကိုမောင်ကနာလေအဲ့တော့မြန်မာနိုင်ငံကိုကောင်းစေချင်တယ်ဆိုဒီနေ့ဒီလက်နဲ့ကင်ထားတွေမှာအခွင့်အရေးရှိပြီတမတော်ကလည်းအခွင့်အရေးပေးလိုက်ပြီသူတို့ကိုဒီအခွင့်အရေးကိုယူတတ်ဖို့လို့ဒီအခွင့်အရေးကိုယူပြီးငါတို့နိုင်ငံကိုငါတို့ဘယ်လိုတည်ဆောက်အောင်လဲအဲ့တော့တိဆော့ပုံအတွက်ကိုအားလုံးကိုခေါ်တဲ့ချိန်မှာတကားဖွင့်တော့တကားဖွင့်လာတဲ့ချိန်မှာမလာပဲမရအောင်ငါတို့ဒီအဒီကောင်တွေငါတို့အပြုတ်တိုက်မယ်ဆိုပြီးတော့နေမှဟိုဒီပုံသာသွားလို့မဖြစ်နိုင်ဘူးတို့ကစိတ်ကူးရင်လေးတွေနဲ့သွားနေတာဗျဟိုတကယ်လက်တွေ့မှာတို့ကသုံးပေါက်ဆိုတာတို့ကလည်းတို့သိဆိုတော့ကျွန်တော်သုံးတာကဒီမြန်မာနိုင်ငံမှာတမတော်သူဦးတယောက်တည်းပဲတိုင်းပြည်ကိုကြောင်းလဲလို့ရမှာမဟုတ်ဘူးအဲ့ဒီတိုင်းနာအပါဝင်အားလုံးကနေမှဒီပြည်တော်စုဆိုတဲ့စိတ်ဓာတ်ကိုမွေးပြီးဒါငါတို့နိုင်ငံငါတို့မြေတို့ပြည်တို့ပိုင်တဲ့ပြည်ဆိုပြီးလှုပ်မှဒါလင်းစိတ်ဓာတ်တွေရှိမှသည်ကျုပ်တို့နိုင်ငံပြည်သူစစ်ကိုရက်တန်းနိုင်မယ်ဒါမှဒါလေကျွန်တော်နိုင်ငံကိုကျွန်တော်တည်ဆောက်လို့နိုင်မှာဗျအဲ့လိုမျိုးမဟုတ်ဘူးဆိုတော့ခင်ဗျမရဘူးဗျဂျာမီဟောင်းလည်းမီးလို့ရမလားနော်နော်ခဏမရသေးဘူးကျွန်တော်လည်းရဘူးတမတော်ပြောတာကိုစိတ်ဓာတ်မှောင်ပြောမယ်ကျွန်တော်ပြန်ပြီးစိတ်ဓာတ်မှောင်မလို့ဟဲ့စိတ်ဓာတ်မှောင်လဲပြလိုက်ရင်နော်စိတ်ဓာတ်မှောင်လည်းရှိပါတယ်ဟုတ်ပါစိတ်ဓာတ်မှောင်ကြီးပြောပါဟုတ်ပြီကျွန်တော်လည်းဆက်တော့မှာပါခင်ဗျားတို့ကပြောနေတဲ့ဟာကြီးကကောင်းပါတယ်ဒါပေမဲ့ခင်ဗျားတို့ဘာဒေါ်သစီရဲ့ထက်မှာရခိုင်ပြည်နယ်မှာဖြစ်ခဲ့တဲ့ဟာကြီးပြောနေတဲ့ဟာကြီးကျွန်တော်ပြောချင်တာဗာလဲဆိုတော့ဘာမှရှောက်မတွေ့နဲ့နော်အေးအေးဆိုတာ2010ခုနှစ်ကမှစပြီးတော့မှဖားကံမှာဖွဲ့စည်းခဲ့တဲ့ဖွဲ့စည်းလူလေးမှာဘာအကုန်လုံးက22ရက်နဲ့စပြီးဖွဲ့စည်းခဲ့တဲ့ဖွဲ့စည်းနော်အေးအေးကိုတွားပြီးတော့ဘာမှသူ့ရဲ့ယာစွင်ကြီးတမိုင်းကြီးတွားပြီးတွေ့မြင်တယ်ခင်ဗျားတို့အဓိကရခိုင်ပြည်နယ်မှာပြဿနာဖြစ်ခဲ့တာဘာလဲဆိုတော့အခုခင်ဗျား2015နေစပြီးမှာ2015ရူကောက်ပွဲနေစပြီးဖြစ်ခဲ့တယ်။2015မှာခမားတို့တွေရဲ့ခမားတို့တွေတိတ်ယုံကြည်စိတ်ချပါလေဆိုရင်ဒီမိုကရေစီအစိုးရကြီးတက်လာတယ်။တက်လာတဲ့အချိန်မှာနော်ခမားတို့ရဲ့ဒီ NLD ပါတီအမတ်နော် NLD ပါတီမတ်ဟိုအားနဲ့ဦးညီဖို့နဲ့အခုခမား AIB ကနော်ပါတီအမတ်နော်ဟိုအားပြောရှင်ဟိုအားဘောနဦးအေးမောင်လေးဟိုဟောဦးဟောဦးအေးမောင်ပေါ့ဦးအေးမောင်တို့ပြန်ခဲကြတယ်။ခမားမောင်ညီဖို့ကပြစ်စလက်ကရှုံးတာ NLD ပါတီအမတ်เนาะသူတို့ရဲ့ AIB AIB ရခိုင်အမတ်เนาะဦးအေးမောင်ကတောင်ပြိုကမ်းပြိုနိုင်တာဒါကိုရခိုင်ပြည်မှာဝင်းချုပ်ခန့်အပ်တဲ့နေရာမှာခင်ဗျားတို့တွေပါတီနိုင်တဲ့ဟာနဲ့နိုင်ငံတော်နိုင်ငံလုံးမှာရှိရတဲ့ငါတို့ပါတီကနိုင်ထားရတယ်ရခိုင်ပြည်မှာရှုံးတာနဲ့ပဲဘာမှကိစ္စမရှိဘူးလေငါတို့ခန့်အပ်တဲ့အမတ်ကလည်းအဓိကဆိုပြီးလုပ်ခဲ့ကြတယ်ဒါရောဒီမိုကရေစီဆန်လားဟုတ်အဲ့ဒါကျွန်တော်မင်းရဲ့မိကုံးပြောတော့ခင်ဗျားအောက်ကနေပြီးပါတယ်ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးပြောနေဟိုတော်ဒိုမီတို့မိနစ်လာပါလေခင်ဗျာအဲ့ဒါကျွန်တော်ပြောတဲ့စကားဒီမိုကရေစီဆန်လားမဆန်လားခင်ဗျာအဲ့ဒါလေးပြန်ဖြေပြီးနော်ကျွန်တော်ပြောတဲ့စကားကအမှားလားအမှန်လားဆိုတော့ဆက်လာအဲ့ဒီမှာခင်ဗျာအဲ့ဒီခဏလေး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 ခင်ဗျားတို့ရေအဲ့ဒီမှာခင်ဗျားတို့ဒီမိုကရေစီဆန်လားမဆန်လားစဉ်းစားတနိုင်ငံလုံးမှာငါတို့ပါတီကနိုင်ရင်ရခိုင်ပြည်မှာနိုင်တာလည်းမဆိုင်ဘူးတဲ့ဦးအေးမောင်ကရခိုင်ပြည်နယ်တပြည်တည်းကဦးအေးမောင်ကနော်တောင်ပြိုကမ်းပြိုနိုင်တာအဲ့ဒါကိုဦးအေးမောင်ခင်ဗျာရခိုင်ပြည်နယ်ဝင်ကြွဖြစ်နေမှခံဘူးဟမ်
NLD party yang ni berapa ni? Ibu kan? Imam, Dr. Imam. Ibu kan? Dr. Imam, Dr. Imam lah. Tambah juga ni lah. Ini NLD tak cukup. โอเคมาเจอแล้วเอลูมิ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 
ဒါပေမဲ့ဘယ်လိုတော်လိုင်းရေးလုပ်နေလဲဆိုတာကျွန်တော်ဝင်ကြီးရုပ်ဖြစ်ဖို့မဟုတ်အကောင်လုံးအတွက်အခုနကူပြောတာအခုတော့ပြောတာဒါသဘောကျတယ်ဘာလို့လဲဆိုတော့ရခိုင်ပြည်မှာရခိုင်ပါပြနိုင်ပြီးတော့ဝင်ကြီးရုပ်မရဘူးချင်းပြမှာကျတော့ကျွန်တော်ဇက်စီးတရနိုင်လာပဲလေဒါပေမဲ့ဝင်ကြီးတော့လုပ်လို့မရဘူးအဲ့ဒီကိစ္စကကျွန်တော်အဲ့ဒီပြဿနာလောလောဆယ်မှာပြည့်ထားဖို့လေဘာလဲနေ့၆တိလားနေ့၆တိကိစ္စအာနေ့၆တိမှာတမတော်တဲ့ဝင်ပါတယ်အဲ့ဒါလည်းမပြီးဘူးအဲ့ဒါလည်းအဲ့နဲ့ပတ်သက်ပြီးတော့အကုန်ပြောပြမယ်နော်ခဏလေးစာပြီးတော့မနေ့တိကျရှင်းပြပါအဲ့နဲ့ပတ်သက်ပြီးတော့ NLD ကိုလည်းကိုတို့ကအပြစ်ပြောလို့မရအောင်နေတယ်အာဘာကြောင့်လဲဆိုတော့ပုံမှန်နှစ်ထောက်တည်းရဟလာသမရကနေပြီးတော့ဒီနယ်ဝင်ကြီးတွေကိုခန့်အပ်တာလေအပြည်နယ်ဝင်ကြီးတွေခန့်အပ်တဲ့အတိုင်းသားမျိုးပါအဲဒါမျိုးတော့ NLD ပါတီကမလုပ်နိုင်လဲဟေ့ဆိုရင်တော့သူ့အနေနဲ့ပေါ့နော်ဥပဒေလမ်းကြောင်းတိုင်းသွားလိုက်တာဥပဒေလမ်းကြောင်းတိုင်းသွားတဲ့ခါကျတော့ NLD ကခန့်အပ်တဲ့အမှတ်တွေပေါ့ NLD ရဲ့သမရဖြစ်တဲ့ဦးဝင်းမြင့်ကနေပြီးတော့ဒီဝင်ကြီးတွေကိုခန့်အပ်တာဖြစ်တယ်အဲ့တော့ဒါကအခြေခံဥပဒေတိုင်းသွားတဲ့အတွက်ကြောင့်မို့လို့ NLD ကိုကြိုက်ချင်းမကြိုက်ချင်းတွေကိုတော့အခုအနေနဲ့တော့ဘူးမျက်နှာမှမကြည့်ပဲကိုတို့ကပြောလို့တည်နေပါအကိုတို့ဘယ်တော့မှလည်းဘယ်ပြည်သူမျက်နှာမှလည်းကိုတို့ကြည့်မှာမဟုတ်ဘူးဘယ်ပါတီမျက်နှာမှလည်းမကြည့်ဘူးဘယ်အစိုးရမျက်နှာမှမကြည့်ဘူးကိုတို့အခြေခံဥပဒေမျက်နှာပဲကြည့်ပါတယ်ကိုတို့ကျွန်တော်တို့အကိုတို့ကြည့်နေတဲ့ပုံစံတိုင်းပေါ့အခြေခံဥပဒေမျက်နှာကိုကြည့်တဲ့အခါမှာကိုတို့ကဒီပုံမှ26တစ်ကိုကိုတို့ကြည့်ပါတယ်အဲ့ပုံမှရဆိုလို့ရှိရင် NLD ကမှန်ပါတယ်ညီလေးတို့ NLD ကိုမပုံသင့်ပါဘူးဒါပေမဲ့တော့အဲ့ဒီပုံမှကြီးကခင်မမိဘူးမကောင်းဘူးဆိုပြီးတော့အဲတိုင်းရင်းသားတွေတောင်းဆိုလာတယ်တောင်းဆိုလာတဲ့အခါမှာအလုံးကလည်းလက်ခံတယ်အဲ့ထို့တူပဲတက်မတော်ကလည်းလက်ခံတယ်တက်မတော်ကနှစ်၆တစ်ပြင်ဆိုပြင်မင်းမယ်အဲ့တော့အဲ့ဒါကိုမပြင်မဲနဲ့နော်ဟိုအဲ့ညမှာညီတို့ NLD ကိုမုံသိတယ်ဘာကြောင့်လဲဆိုတော့ NLD ကိုတိုင်ကိုကသူကအနိုင်ကျင့်တာဒါကြတော့အရင်ကတော့ဒါမပြင်ရသေးတာအခုပြင်ဖို့ကြတော့သူကမပြင်မဲနဲ့ငင်းလိုက်တာသူ့ပဲသူတို့ NLD ကငင်းဘာမှလုပ်လို့မရတော့လွတ်တော်မှာသူကအနိုင်ဟုတ်ပါဟုတ်အဲ့တော့အဲ့အတွက်ကြောင့်မို့လို့ညီတို့ဟိုကိုတို့ကဥပဒေမျက်နှာကိုပဲကြည့်ပါတယ်ညီနော်ဟုတ်ဟုတ်တယ်ကျွန်တော်ကနည်းစိတ်တော့မကောင်းဘူးကွာတော့တန်ငွန်ကျူရအရင်နေစားတယ်သူကဥပဒေငွန်ကျူရသိတယ်မလားကျွန်တော်ချီးမယ်တော့တန်ငွန်ကျူရအရင်သူမဲကမှာဥပဒေနဲ့ကြံပေးတာအရင်ကြိုက်တယ်သူပြောတာကိုကျွန်တော်အရင်နားထောင်တယ်ကြားပါတယ်ကျွန်တော်အရင်ကြိုက်တယ်နောက်ပြီးတော့ဒီတခါတော့ပြောလို့ရတာတည်ရင်ခဏပြောပါအကုန်လုံးမဲကျွန်တော်လေးခဏလေးကျွန်တော်အမေကလေးတုံးကုန်မဲ့မေးပြီးတော့ပြန်ပြီးစဉ်းအေးလို့မယ်လေအားလုံးအစ်ထင်ပြောနိုင်တယ်မီးလေးမီးလေးလည်းပဲနော်ကိုမောင်နည်းကျေးဇူးပါညီမေနော်ဟိုမောင်ဟိုမောင်ကျွန်တော်မေးပြမယ်အခုတကယ်လို့ PDF တွေကနိုင်သွားခဲ့ပြီးရင်တစ်ချိန်ကျရင်အခုအစိုးအခုမင်းအောင်လိုင်ကိုထောက်ခံနေတဲ့လူတွေကအခု PDF ကိုပြည်သူတွေကပြပရောက်တွေရောပြည်တွင်းမှာရှိတဲ့လူတွေကရောထောက်ပံ့တယ်လို့မျိုးမင်းအောင်လိုင်ကိုထောက်ခံတဲ့လူတွေကအဲ့လိုမျိုးပြန်ပန့်ပို့ပြီးတော့ပြန်တက်ခိုက်ကြမှာလားကျွန်တော်အတားကိုနော်နံပါတ်1အချက်တစ်ချက်သိကျင်တယ်ဟုတ်ပြီနော်အခု PDF တွေတက်ခိုက်တဲ့လိုမျိုးပြည်သူဝင်းရံပြီးတက်ခိုက်မှာလားနံပါတ်2အချက်
2000ဖွဲ့စည်းပုံအခြေခံမှာတမတာကကာကွယ်အောက်မှာရှိကြလားကာကွယ်အောက်မှာတမတာရှိကြလားဒါခင်ဗျားတို့လည်းတည်တည်နော်နိုင်ငံရေးအဲ့ဒီ2000ဖွဲ့စည်းပုံမှာဘယ်သူကဘယ်သူအောက်ရှိတယ်ဆိုတာတည်တည်နေကုနာမောင်စိုးပြောင်းလိန်မျိုးကလေးကြီးကြာသွားတယ်နော်အဲ့တခြားရေနံပါတ်3ချက်လက်မောင်းမှာဖက်ရှိတဲ့လူကနေပြောတုံးရစ်တီကိုဦးနကကုမောင်းမောင်ပြောတယ် ปิดูชั้นน่ะเสร็จแต่ชั้นน่ะมั้ยปิดูซินเยโลเสร็จแต่ซินเยเนี่ยเปล่าเนาะละม้องบักกะนี่ပြီးတော့3ရက်ထီကိုซินเยပြီးတော့ละม้องမှာတပွင့်เนี่ยတပြေပန်းတစ်ခွေရှိတဲ့လူကတင်းတောင်းတင်းတယ်နေလို့ရတယ်ပခုံးမှာတပွင့်ကနေပြီးတော့တပြေကတ်တဝိုင်းเนี่ย၄ဝင်းထီကိုဟာဘာကြောင့်တိုက်ကြီးရေကားကြီးရေနေနိုင်မြေရဲဘော်တွေကရှန်တကွက်တဲသုတ်စလုံးမပိုင်တာလေအဲ့ဒါကိုကျွန်တော်ရှင်းပြ ဟုတ်ပါဒါအားလုံးကတော့အခုတို့ဝင်ခံရမှာပေါ့နော်အဲ့ဒါကြတော့ညီလေးတို့တအားအောင်တိန်းကျုံပြီးတော့ပြောလို့မရဘူးကိုတို့မြန်မာနိုင်ငံကြီးလောကမှာကအကိုတေချာပြောလိုက်ပါမယ်ဟိုနိုင်ငံကြီးကိုဝင်လုံးမဲ့သူကနှစ်ဖွဲ့ပဲရှိတယ်အဲ့နှစ်ဖွဲ့ကဘာလဲဆိုလို့ရှိရင်နှစ်အုပ်စုရှိတယ်ပေါ့အုပ်စုနှစ်အုပ်စုအယူးနဲ့တစ်ခိုးပဲရှိတယ်အဲ့တော့ကိုတို့ကတော့ဝင်ခံရလိမ့်မယ်အယူး
ော့ကိုတို့ပြည်သူနေဝင်ခံရလိမ့်မယ်ဆရာပြောသလိုပေါ့ဟိုစစ်တီကဘာမှမပိုင်ဘူးဆိုတဲ့ပုံစံမျိုးကြတော့လေအဲညီကိုအာလွဲနေပါတယ်တချို့စစ်သားတွေရာရှိနေတဲ့ပုံချမ်းသာတယ်အများကြီးပါနော်အထုတူပဲအထုပိုးတွေအစ်စ်နေကဘာမှမချမ်းသာကြပါဘူးနော်ခါခါဆောက်မင်းပြောတာတွေအကုန်လုံးကဒါမင်းလဲဘယ်လိုမျိုးဆိုညီလေးကကောက်ချက်ချတာနော်အဲကိုတို့နေနဲ့ကတော့ဘာနဲ့ကောက်ချက်ချလဲဆိုလို့ရှိရင် तू နေတဲ့ယာတူပြီးတော့ तू ကဘယ်မှာလဲဥမာပြစ်စစ်ထောက်ကလားစရဖားကလားနော်အဲပြီးလို့ရှိရင်ဟိုဘယ်လိုအောက်ချုပ်ရေးကလားပြီးလို့ရှိရင်ကပါစတို့ဘာတို့ဘက်ကလားအဲ့ဒီယာတူကိုကြည့်ပြီးတော့နေရာနဲ့ပတ်စံဆိုတာသွားပါတယ်ညီလေးเนาะအဲ့ဒါကိုမတီးပဲနဲ့ယာတူနဲ့သွားပြီးပြောလို့မရပါဘူးဒါပေမဲ့ဘိုလ်ချုပ်စစ်နေချမ်းသာတယ်ဆိုတာတော့အခုတော့လက်ခံတယ်ဒါတွေအားလုံးကလည်းခြားစားမှုတွေဟိုဘယ်လိုခေါ်မလဲဆိုတော့အဲ့ခြားစားမှုတွေရှိတယ်ပေါ့ဘိုလ်တို့ဝင်ခံရလိမ့်မယ်ဟုတ်လားဟုတ်လားအဲ့ဒါမျိုးတော့ညီလေးသိရမယ်အဲ့တော့ညီလေးပြောတဲ့မိကုန်ပထမတစ်ခုဖြေပြီးွားပါပြီအဓိပ္ပာယ်ကတော့မြန်မာနိုင်ငံမှာကိုတို့ကသခိုးကိုမကြိုက်လို့ဟိုဘယ်လိုခေါ်မလဲဆိုမခိုးတဲ့သူဆိုပြီးတင်ပေးလိုက်တာကောင်းတဲ့ခိုးနေမကောက်ဘူးကောင်းတဲ့ယူပြီးဘာသူဘာမှမလုပ်တော့ဟိုကောင်းတဲ့ကခိုးတာခိုးတယ်အလုပ်လုပ်တတ်တယ်နိုင်ငံရေးကိုလောက်တက်တယ်ဥပဒေကိုနားလေတယ်ဒီဘက်ကကောင်တွေတက်လာထမိန်ချုံမှုတော့ပဲသိတယ်ယူလို့ဖို့တော့ပဲသိတယ်အဲကြောင့်နိုင်ငံရေးမှာပါနဲ့လာစတဲ့အတူတည်းဆိုတော့နှစ်ဖွဲ့တည်းကြည့်လို့မရတော့တတိယအင်အားစုကိုအကိုတို့အရန်လိုအပ်နေတယ်အဲ့ဒီအခြေအနေမျိုးမှာ NLD ပါတီနဲ့အဲ့အယူအဖွဲ့ကတပါတီကြီးစိုးဖို့တက်စ조사နေတယ်တိုင်းရင်းသားတွေနေရာမပေးဘူးသူမှနေရာမပေးခြင်းသူတို့တစ်ဖွဲ့ပဲဟိုအာဏာတွေအကုန်လုံးတိမ့်ကျုံယူဖို့조사တဲ့အတွက်ကြောင့်မလို့တို့တွေကတတိယအင်အားစုအနေနဲ့ရက်တည်တာဒီလေနော်အဲ့ဒါသိဖို့လိုတယ်ဟုတ်လားဟုတ်ပြီနောက်တစ်ယောက်လှည့်ပေးပြစီကဲအဲ့တော့အဲသနာကပြောသူပါကာကွယ်ရေးဦးစီးချုပ်နဲ့ဒီမခေါ်မယ်ခြေခံဥပဒေအားဖြင့်၃မျိုးလေးကျွန်တော်မေးတာ၃မျိုးလေးနံပါတ်၁အချက်ကိုဘုံမမောင်မဖြေရတူဖြေလေဘယ်အချက်တော့ညီဒီကာကွယ်ရေးနဲ့ကာကွယ်ရေးကိစ္စလားကျွန်တော်မဟုတ်ဘူးအခု PDF တွေကိုပြည်သူတွေကထောက်ခံနေအဲတွန်းလန်တဲ့တကယ်လို့နိုင်သွားခဲ့ရင်ဒီနေ့မင်းအောင်နိုင်ကိုထောက်ခံတဲ့လူတွေကဒီလိုစုပြီးတော့ပြန်တက်ခိုက်မှလားဆိုတာကိုကျွန်တော်ကသိချင်တယ်ဒီလေးအကြောတော့အကိုတို့ကဒါကိုမှန်းဆပြီးပြောလို့မရဘူးဒါပေမဲ့ကိုတို့အချက်လက်နဲ့ပြောပါမယ်နော်မဟုတ်ဘူးကိုမမောင်ရဲ့စိတ်ထားကိုပဲမေးတာကိုမမောင်ရဲ့စိတ်ထားကိုပဲကိုမမောင်စိတ်ထားဆိုတာဆိုရင်ဒီလိုကိုပြောလိုက်မယ်နော်လောလောလတ်လတ်အခြေအနေကိုကိုတို့အရင်နံပါတ်၁နဲ့ကိုတို့ပြောပြမယ် NUG ရဲ့အောက်မှာမဝင်နိုင်တဲ့သူတွေကအခု NUG နဲ့ပြန်ပြီးစစ်ဖြစ်နေပါပြီနော်အဲငကားတို့အုပ်စုနဲ့နော်တခြား local PDF တွေနဲ့အန်ယူဂျီပီဒီအက်တွေနဲ့မတည့်ပါဘူး။ဘာကြောင့်လဲဆိုတော့ဒါလက်လက်ကိုင်တဲ့စံနေရ။ခဏဆောက်အောင်။နားထောင်မယ်။နားထောင်ပြောရမလား။နားထောင်လို့ပြောရမလား။နော်။အဲ့တော့အကိုတို့ပြောချင်တာကဒါကိုဘလိုအဓိကဟာထားပြောချင်လဲဆိုလို့ရှိရင်ပြဿနာတစ်ခုခုဖြစ်ရင်ဥပဒေမျက်နာမကြည့်ဘဲနဲ့တော်လန်ရေးဆိုတဲ့အမြင်ရှိနေသမျှကာလပတ်လုံးအကိုတို့နိုင်ငံကဒီလက်နက်ကိုင်တန်နေရကနေပြီးတော့ရုံထွက်နိုင်မှာမဟုတ်ဘူး။ဒီစကားကိုအကူကဒါမျိုးပြောပြီးမြတ်တော်ဆန်းစုကြည်ကိုယ်တိုင်လည်းပြောဦးတယ်အဲ့ဒါပါလို့ဆိုရှင်ကျမတို့မြန်မာနိုင်ငံမှာတဲ့နော်ပြဿနာတစ်ခုကိုစစ်ရေးနီးနဲ့ပေါ့နော်တစိမ့်ရှိတော်လန်ရေးတော်လန်ရေးဆိုပြီးဖြည့်ရှင်းနေတဲ့ကာလပတ်လုံးကျမတို့ကဒီလက်နက်ကင်တန်နေရာကနေရုံထွက်နိုင်မှာမဟုတ်ဘူးဆိုတဲ့ခါကျတော့မင်းတို့လည်းအဲ့မှာပြော NLD အုပ်စုနဲ့ဒီတော်လန်ရေးအုပ်စုကလည်းလက်နက်ကင်ပြီးတော့ဖြည့်ရှင်းသလိုပဲမကျေနပ်မှုတွေရှိတာလက်နက်ကင်နဲ့ဖြည့်ရှင်းသလိုပဲအနာဂတ်မှာမပေါ်လာဘူးလို့လည်းအကူတို့အာမမခံနိုင်ဘူးဘာကြောင့်လဲဒါကအကူတို့ရဲ့ဒလိဇရိုက်တောက်ကျင့်နေဖြစ်နေတယ်ဆိုတော့အကူတို့ကပြောပြတာအဲ့တော့ဒီဇရိုက်ကပဲကိုတို့ဟိုဘယ်လိုခေါ်မလဲဆိုလို့ရှိရင်ဖြည့်ချပေးသွားမှာဖြစ်တယ်နော်
กูมองจนเอาละไก่อาจารย์เบ้มโหลถอดกันน่ะชุบชะละกองบ่ญาบ่จนเปลี่ยนไปแล้วยกแกมาบ่เนาะตะเกียบเนี่ยเอามีโหลญาณนะครับมีแต่ดีว่าตะนี้ตะสินยกแค่ใจขะเหมียวจนเปลี่ยนละด้วยมั้ยไอ้ติ๋นนี่ใจญาบิอะลูกละละจะมีนกาโดนกาเนี่ยมีลูกแกปีเนี่ยเนี่ยเปลี่ยนละถะนี่ยาเปลี่ยนชิอันนี้ดิเปลี่ยนตอลันเนี่ยบิตะเดียเองอาซุผิดแต่มึงก็ตะกะมูญูโดอุซุมึงก็ยาอ๋อชิพี่รู้สิมั้ยไอ้สาชี้มีมันงาโหลถอดละนี่มึงก
Bất cứ mấy đâu được lấy. Dominic. ไอ้อาจารย์พัดหมู่มีหมู่บ่มากูโดมาทอกขันมาอูเนาะอาจารย์พัดแต่สุดแล้วမျိုးหาลั่นน่ะไก่มาอาจารย์พัดตาบ่ဟုတ်ပါဘူးนี่เนาะอาจารย์พัดแต่สุดน่ะนุ่งน่ะอาจารย์พัดแหละอาจารย์พัดตาบ่เว้นุ่งน่ะฉิงฉอกแหละอาจารย์พัดตาบ่อาจารย์พัดหมู่โดยเบ็ดพอซองเนี่ยญาติมาเนาะอธิบดีก็นั่นน่ะใช่ๆพอซองเลยอ่ะไอ้တော့ခုအကျံဖတ်ခံနေရတာကပြည်သူကိုယ်တိုင်ကလည်းအကျံဖတ်ခံနေရအမြင်မတူလဲတူတွေအားလုံးဟာတ
ံဖတ်မှုမျိုးဆိုအခုလို့စန့်ကျင်တယ်ဟုတ်လားဟန်ဒီနော်ဟိုကျွန်တော်မြင်ကြည့်လာရင်မြတ်တွတ်တွတ်ခါရင်ပြခံရတော့ဘယ်လိုရှုပ်ချတာရှိတာဒီမှာမတို့ကြတော့အမြတ်တွတ်တွတ်ခံကိစ္စကိုရှုံချလားဆိုတော့ဒီလေအကိုမင်းတို့ပြောခဲ့ပြီးပြီအဲကိုတို့ကဘသူမျက်နာမှမကြည့်ကိုတို့ဥပရိမျက်နာပဲကြည့်အဲ့တော့မြတ်တွတ်တွတ်ခံကိစ္စမှာဖြစ်ရင်ဘာလောက်ကမလဲဖြစ်လို့ရှိရင်အဲ့ဒီပြစ်ခတ်တဲ့ကိစ္စကိုဘလို့ပါမယ်ဆိုရှင်အမှုရတရားရုံးကိုတင်ရမယ်တင်ပြီးတော့ဒီလူကိုတရားသွက်ရမယ်ဒီဘက်ကလည်းအချက်လက်ထောက်ထားနဲ့ဖြည့်ရှင်းရဖြစ်တယ်လို့ဟိုဘက်ကလည်းသူ့ရဲ့ဟိုအကြောင်းပြချက်ရှိရမယ်တရားရုံးမှာရှင်အဲ့တော့ကိုတို့ကဥပဒေမျက်နှာကိုပဲကြည့်တယ်အဲ့ကြောင့်မို့လို့ညာသွက်တဲ့ခိုင်ကိစ္စနဲ့ပတ်သက်ပြီးတော့အကိုတို့ကဘလို့ဖြစ်စေချင်လဲဆိုရှင်ပြစ်ပါတယ်ဆိုရင်သူကဖမ်းဖမ်းပြီးသူကဘာကြောင့်လဲကြီထွက်တာမှန်ရဲ့လားတေချာကိုစစ်ဆေးပြီးမှန်လို့ရှိဒီကောင်ကိုတာဝန်ယူတာဝန်ခံလို့ရတယ်ဒါရင်ပြင်းတဲ့နိုင်ငံကဒီလိုလုပ်တယ်ဒါမဲ့တော့ဒုနိုင်ငံကတာဆန်ပြည်သူတွေကတော့ဟာပြစ်ခံရဆိုပြီးတော့ပြစ်နိုင်ငံကိုဖျက်ဆီးရဆိုတာမရဘူးလေပြဿနာရှိတိုင်းလက်နက်ကင်မဲ့နိုင်ငံကိုဖျက်ဆီးတယ်ဘယ်လိုပြည်သူကနိုင်ငံတော့မတန်တဲ့ပုံစံမျိုးဖြစ်မယ်ဒီဒီကနေ့ဆောက်မယ်ဟုတ်လားတာဝန်ကတလုံးကျတဲ့တာဝန်ခံမှုဆိုအရင်ကျတယ်တာဝန်ခံမှုတာဝန်ယူတာဝန်ခံမှုရှိရမယ်ညီလေးအဲ့တော့အဲ့ကိစ္စကိုတရားရုံးကိုတင်ရမယ်ချက်ချက်ချားမယ်ညီလေးကျွန်တော်တို့နောက်တစ်ခုမြင်ချင်းတယ်နောက်ဆက်ကဈေးတော်ရင်းနောက်ပြောတယ်ဒီမှာနိုင်ငံမှာဖြစ်တဲ့မြတ်အဟုတာဝန်ခံနိုင်မလားမြန်မာနိုင်ငံမှာဖြစ်တဲ့များတာဝန်ရှိသူတွေအလုံးကတာဝန်ခံမှာဖြစ်တယ်ဒီလေ။ဘာဒါဒီချိန်မှာကိုပြောပြမယ်မြန်မာနိုင်ငံအခြေအနေလက်ရှိအခြေအနေနဲ့88တို့နော်ကိုနားအဖခိတို့နဲ့မတူတာဘာလဲဆိုတော့အခုခေတ်သွားနေတာက2008ခြေဦးနဲ့သွားနေတာဖြစ်တယ်။2008ခြေဦးမှာပိတ်ထားတာဘာလဲဆိုပုံမှန်445ဖြစ်တယ်နော်။ပုံမှန်445မှာနောက်ကြောင်းပြန်အေးမယူရနာဝတနာအဖခိတဆိုဘုကူမှာနော်အေးပြီးတော့ပါတယ်။ဒါပေမဲ့တော့အခုချိန်ကနေစပြီးတော့ခြေကဥပဒေအသက်ဝင်တဲ့2008ကနေစပြီးလက်ရှိအချိန်ထိကဘယ်သူမဆိုဘာပဲလှုပ်လှုပ်ကိုလိုမျိုးလုံးနဲ့တောက်တော့ကြည့်နေတယ်အပြစ်ရှိတဲ့သူပြီးလို့ချင်းမတရားလုပ်ခဲ့တဲ့သူတွေအကုန်လုံးကတရားဥပဒေရရင်ဆိုင်ရမှာဖြစ်တယ်နော်အဲ့တော့အကြမ်းဖက်မှုမှန်မြောက်အားလုံးနှစ်ဖက်သုံးကမားနေတဲ့အားလုံးကတော့ဟိုကဘိုးဘိုးတရားဘိုးချိုးကြီးပြတော့နော်ဟိုကဘာလဲညီနေတော့တောက်တော့နောက်တစ်ယောက်လဲပေးလိုက်ပါနော်ညီနော်ကိုသူလဲပေးလိုက်ပါဦးဟုတ်ကူမောင်းဟေးကျွန်တော်လဲပြီးတော့ကိုတို့ပြည်ရင်ကြီးလေးလိုက်လာမနော်ထပ်ရှားရလဲပြီကျွန်တော်မေးမယ်ကိုကြီးတို့ကကိုကြီးကကိုကစက်တက်ပကရွေးတုံးနေရမှာကိုကြီးတို့ကတီတူစကားဆိုတီတူရဲ့အကြောင်းကိုတော့မပြောပါနဲ့တော့တော့ရှက်တက်လို့ရင်ပေါ့ကိုကြီးတို့ကတီတူဒုက္ခရောက်နေတာဘယ်တော့မှငဲ့ကြည့်ရလို့ပြောတယ်လို့တခါမှမရှိဘူးကိုကြီးလိုက်ပါကိုကြီးစက်တက်ပကတာကိုကြောက်ဖွဲ့စည်းကုန်ခြေခံရေးကိုပဲကာကွယ်ပြောနေအနောက်တစ်ခုထပ်ပြောမယ်ကိုကြီးတို့တီတူတောင်းဝင်ယူရမယ်လို့ပြောတယ်ခုမေစုတို့ခုနကကိုကြီးပြောတယ်တမနာကိုခွဲတောင်းဝင်ငန်းကိုခွဲရမှာတမနာอู้เว่เมียนก็เจอแล้วไม่รู้ป่าวอู้เถียนจ่อป่ะอย่างงั้นก็ไก่แน่ล่ะตําราเนี่ยอ่ะอะถ้าทายกูอู้เว่เนี่ยเมสุก็พั้นเลยตรุเลุ่ยแม่นเนี่ยสู้ยปิดูหลูดูเนี่ยชื่อมาคงลงคงลงเนี่ยมาโหดมั้ยล่ะบาลุปิดูหลูดูโหมะชะปะเยราแหละพี่รอรอบต่อคู่อ่ะท้ายနိုင်ငံโหท้ายနိုင်ငံวินีเจ้าก็เปล่าเลยแหละแม่นเลยละคันตะกะบาลุหล่นไล่ไปล่ะเมสุโหกูรอบต่อยางกงนั้นวินีเจ้าพยุงเมကျုံမင်းတဲ့သူမိသားစုတမိသားစုတို့ထိုင်းနိုင်ငံလောက်ကိုလွတ်ပြီးပြီးတော့အမှန်ကိုလာပြောခံကြည့်ပါလားကျုံမင်းသိပြောတာမှန်တယ်လို့ကိုကြီးတို့ကယူဆတာလေဟုတ်ပြီညီလေးတင်ရမှာပြီးပြီလားညီလေးမေကိုပြီးပြီလားဟိုကိုကြီးတို့ကောင်နေဟိုပြီးပြီလားပြီးပြီလားမင်းတဘောသားစီမင်းဘုရင်မင်းတဘောသားစီမင်းခွင့်ခွေရေးဖြစ်တယ်ဟိုမငင်းဘူးနော်ညီလေးပြောမယ်ဟိုဘာမှမပြောပါဘူးညီလေးကိုပြောမယ်မင်းနေမေပြောနေလေ
ကိုကြီးတို့ရဲ့ပါဇက်ကနေကိုတည်သူတွေမြန်မာနိုင်ငံမှာဒုက္ခရောက်နေတယ်ဘယ်ကောင်တွေဘယ်သူတူလိုက်ပါဘယ်ဟိုသွားတူလိုက်ပါမဟုတ်ညေးတော့နားထောင်ကြစစ်ကောင်စီဒီဘယ်ဌာနဥမာလှူထားတယ်ဘယ်တင်းသားမှာဘယ်လမ်းကိုလုတ်ပေးထားတယ်ဘယ်နားကိုဘာလုတ်ပေးထားတယ်လို့ကိုကြီးတို့ပါဇက်ကနေတခေါမှမထွက်လောက်ဘယ်မီဒီယာဘယ်နားမှာတင်းညက်သွားမလုတ်ပေးဘယ်မီဒီဘယ်သူမှမထွက်လောက်ကိုကြီးတို့တော့တတိုက်လို့တပွဲလို့ဟုတ်ပြီနော်အဲ့ရအဲ့လိုရရင်ပြီးပြီမလားဟုတ်ပြီကိုရှင်းပြမယ်နော်အနမတစ်ချက်နေနဲ့အကိုတို့ကစစ်တပ်ဘက်ကလည်းပြောတယ်စစ်တပ်ဘက်ကပြောတယ်ဆိုတာမျိုးကတော့ဒါညီလေးရဲ့အဲညီလေးရဲ့နာခံချက်နဲ့ထင်မြင်ချက်သဘောထားထင်မြင်ချက်ကိုအကိုတို့မငြင်းဘူးเนาะပြောမှလည်းမဟုတ်ဘူးဟုတ်လားအဲနောက်တစ်ခုကတော့အကိုတို့ဆန္ဒပြောဆိုပါအချိန်ကဥပဒေကိုကြည့်ရတာဘာကြောင့်လဲဆိုရှင်လောကဥပဒေကြီးဆိုးမှုမရှိလို့ရှင်မင်းတို့တနေ့နိုင်သွားလို့အုတ်ချုပ်လဲဥပဒေကိုလေးစားသမှုမရှိသမျှကာလပတ်လုံးဒီတန်နေရာပဲဆက်လည်နေမှာပဲဘာကြောင့်လဲဆိုတော့ပဲဆိုရပဲပြတက်အုပ်ချုပ်အောက်ကမကျင်တဲ့ကောင်ကမကျင်တဲ့တာနဲ့အစိုးရဆန္ဒပြမယ်ပြီးလက်နဲ့ဆွဲကင်မယ်ဆိုရင်အတို့ကဒီတာဆန်ပြည်သူနဲ့ကဘလို့မှဒီမိုကရေစီနဲ့ဥပဒေနဲ့ကောက်လို့ရမှာမဟုတ်ဘူးဒီမိုကရေစီဆိုတာမျိုးကဥပဒေရဲ့ကြီးဆိုးမှုအောက်မှာရှိရအဲ့တော့ဥပဒေမျက်နှာကိုပဲအခုလိုကြည့်ပါညီလေးနော်အဲ့ဒါကြောင့်အလားပဲသိစေချင်တယ်ဟုတ်ပြီထပ်ရှားညီလေးပြောပါဦးဟောကိုကြီးကျောင်းကိုကြီးလည်းကိုညီလေးအမြဲကြည့်ပါဒါမဲ့ညီသိချင်တာတခုရှိသေးတာဟိုနောက်နေလို့မေးတာပါကိုကြီးဘာလဲဟုတ်မေးပါညီအခုပြအခုကျွန်တော်တို့အခုတန်းကိုရောခုထိုင်းပါပါကျွန်တော်သခုထိုင်းပါဒါမဲ့ဟိုနိုင်ငံရောက်သွား25000ရာလုံးမင်းအောင်လာဖြတ်မယ်ဆိုတာအဲ့ဒါဟုတ်လားကျွန်တော်အဲ့ဒါမသိလို့အကိုကြီးအကိုကြီးတို့သိပါပါကျွန်တော်သိချင်လို့မေးကြည့်ဟုတ်လားအဲ့ဒါကျွန်တော်တစ်ချက်သိချင်နိုင်ငံဟုတ်ပြီအကိုဒါနဲ့ပတ်သက်ပြီးတော့ပြီးခဲ့တစ်ခေါက်ကဆွေးနွေးခဲ့ပြည်နိုင်ငံရောက်သွား25000ရာခိုင်နှုန်းဖြတ်မယ်ဆိုတာမဟုတ်ဘူးညီလေးအဓိပ္ပာယ်ကပါလဲဆိုတော့ညီလေးရဲ့မင်းတို့နိုင်ငံသားမှာရောက်တယ်နိုင်ငံသားရောက်တဲ့အခါမှာခက်ခဲဖြစ်တယ်ဒုက္ခဖြစ်တယ်သူ့မှာဖြစ်အဲဘယ်လိုခေါ်မလဲဆိုရှင်သူများကလည်းအစိုးရကအနိုင်ကျင့်တာတော့လည်းကောင်းအဲပြီးလို့ရှိရင်အဲအလုပ်ရှင်ကအနိုင်ကျင့်ပါတော့လည်းကောင်းဒါတွေအားလုံးကိုဖြည့်ရှင်းမှုအတွက်ကြတော့ဘာတွေလဲဆိုရှင် service တွေလို့ဒီ service တွေအကုန်လုံးကိုဘယ်သူကပေးရမလဲဆိုရှင်အစိုးရကပေးရမယ်ဆိုတဲ့ခါကြတယ်လေအစိုးရဆိုတာမျိုးဟာအခွန်ကောက်ကမှာပေါ့နော်အခွန်ကောက်ညီလေးတို့25ရာခိုင်နှုန်းကိုဖြတ်တာမဟုတ်ဘူးဒါမဲ့တော့ဒီလေတို့ပတ်စံပို့တဲ့အခါမှာခလားဆောင်နော်ပိုက်စံပို့တဲ့အခါမှာဟိုအောက်ကနေပို့တာရှိအောက်ကနေပို့လို့ဆိုတာမျိုးကထားရဲ့နေဒီဘယ်လိုခေါ်မလဲဆိုတော့နေဆက်ကိုပို့လိုက်မယ်နေဆက်ငွေလွှဲရမယ်တစ်စင်းချင်းမှာပြို့ပို့တာဒါကကြတော့တရားမဝင်ပို့နေလို့ပြောလို့ရတယ်ဒါမှမဟုတ်ရှင်နေသူမင်းတို့ကမင်းကိုနီးကိုဟန်နဲ့ပို့တာနောက်တစ်ခုကကြတော့ပိုက်စံပို့တဲ့နေရာမှာအစိုးရဘဏ်ကနေပြီးတော့ဓာတ်ရိုက်ပို့တာနော်ဓာတ်ရိုက်ပို့ဥပမာပြညီလေးလာစာဘယ်လောက်ရလာစာရဲ့25ရာခိုင်နှုန်းကိုအစိုးရဘဏ်ကနေပို့တယ်အဲ့ဒီပို့တဲ့ခါကျရင်အစိုးရဘဏ်ကနေပို့ခိုင်းတာဟုတ်ပါနော်ချက်တာမဟုတ်ဘူးပိုက်ဆံကိုပို့တဲ့ခါကျရင်အစိုးရဘဏ်ကနေပို့ပါမဟုတ်ဘူးလို့ပို့ခိုင်းတာဖြစ်တယ်အခုကအဲ့ဒါဖြစ်တာလားညီလေးကကျွန်တော်ကြားတဲ့တိုင်းကျတော့သူပြောခဏတော့အဲ့လိုမဟုတ်ဘူးဆက်ဆောင်ဟုတ်အစိုးရဘဏ်ကနေပို့ခိုင်းတာညီလေးတို့ကဖြတ်တာလားဒါမှမဟုတ်လို့ရှိရင်ဒီဘဏ်ကနေပို့ပါလို့ပြောတာလားသူတို့ပြောနေတာအကိုကြီးပြောတဲ့စကားတော့မှန်ပါလားအကိုကြီးပြောတဲ့စကားဆိုညီလေးလက်ခံတယ်ဒါမှလည်းကျွန်တော်ကြားတဲ့တဲ့ရင်အခုပြကျွန်တော်ရဲ့အမှန်တော့ပြောကျွန်တော်ညီလေးနှောင်းဝင်ခွဲတရားပေါ့တက်လာမယ်ဒါမဲ့အခုစာချုပ်စာတန်းနဲ့အရာပေါ့တက်လာမယ်ဆိုသူတို့ကအခုလောမဲ့ဘန်အစားသူတို့မှစာချုပ်စာတန်းနဲ့ဥပမာပဲဝီက7သိန်းပို့ရင်သူတို့က25လေးပေါ့30ရာခိုင်နှုန်းသူတို့ယူမယ်အဲ့လိုတို့ကအဲ့လိုရခွန်လန်းကအဝမသူဝင်ဈေးဝယ်တာအစားဘယ်နည်းဖြစ်သူတို့ကခွန်လန်းကောင်းမယ်ပေါ့အဲ့ဘာအခုမှလုံးမဲ့သူအစိုးရမယူဘူးအဲ့တော့ကျွန်တော်မသိကျင်တာဘူးဗျာနည်းနည်းချင်းပြတ်မယ်အဲ့ဒီကျွန်တော်သိကျင်တာချင်းပြတ်တာမလုံလောက်ဘူးခင်ဗျကျွန်တော်ချင်းပြတ်မယ်သူကနောက်တစ်ခုကဘယ်လိုလဲဆိုရှင်ညီလေးတို့ဟိုအေဂျင့်နဲ့သွားရင်နှစ်နည်းရှိတယ်ညီလေးကချူကြတော့လဲဟိုအေဂျင့်ကနေရောပိုက်ဆံဖြတ်တာကြာဒါကတမျိုးတော့အဲ့တော့ညီလေးကိုယ်ပြသိရမယ်သူ့မှာဖြစ်အေဂျင့်ကနေပြီးတော့ညီလေးတို့မသွားသွားတဲ့ခါမှာပိုက်ဆံကိုအကျွေးနဲ့သွားတတ်တာရှိတယ်အဲ့တော့အကိုကြတော့အကျွေးနဲ့ပြန်ဖြတ်တာလည်းရှိတတ်တယ်ဒါကတော့အကိုတို့အစိုးရနဲ့မဟုတ်ဘူးလေအကိုမဟုတ်ဘူးလေအကိုရဟိုကျွန်တော်တို့ကတော့ဒီရောက်တာ၄နှစ်ရှိပါဦးဒါကတော့ကျွန်တော်တို့မဟုတ်ဘူးနောက်တက်လာမှပြီဖို့မှာဒီကနောက်တက်ပါလေအဲ့တော့အစိုးရဖြတ်ပိုင်ခွင့်မရှိဘူးကြီးလေအစိုးရဖြတ်လို့မရဘူးဒါပေမဲ့သူတို့ကအဲ့လိုပြောထားတယ်လေအကိုကြီးအဲ့တော့ကျွန်တော်မဖြစ်နိုင်ဘူးဖြစ်နိုင်တယ်ဒါရရာဒါဆိုရင်အစိုးရကိုအကိုတို့မှဆန့်တယ်နော်အကိုကြီးကတော့အစိုးရကိုအဲ့လိုဆိုအကိုတို့ဒီသတင်းကိုထပ်လိုက်မယ်ဒါမျိုးဆိုရင်အကိုတို့ကဆန့်ကျင်တယ်အခုဖြစ်တဲ့ပုံစံကတော့ဘာလဲတော့အခုရတာဒီအခုကမမနဲ့ပြန်အခုရညီလေးတို့ကဆက်ကောင်ညီလေးရသေးချာနားတော့ခဏလေးဆောင်နော်ပြန်ပြန်နားတော့အဲ့တော့နိုင်ငံကိုပြန်ပို့တဲ့ခါမှာနော်ဟိုကိုလမ်းကြောင်းနဲ့ကိုပို့လာချင်းအကိုတို့ဆိုကိုလမ်းကြောင်းနဲ့ကိုပို့တယ်အဲအဲ့ပုံစံမျိုးဖုံရင်ကဒါပေမဲ့တော့အစိုးရလမ်းကြောင်းကပို့လာကြတော့ဘန်ကလည်းအစိုးရဘန်ကလည်းဖြတ်ကြတယ်ဒီဝေးတရားပြည့်တဲ့ခါမှာဒီပတ်စံပို့တာပဲကိုမိဘကြီးပို့တာပဲ
အမိဘတီကိုတရားဝင်လမ်းကြောင်းကနေတက်တန်ပြန်ပို့ခိုင်းတာလို့အကိုတို့နားလည်ထားတယ်။ပြီးတော့အဲ့လိုမျိုးပြန်ပို့ခြင်းအားဖြင့်အစိုးရအတွက်ဘာအကျိုးမြတ်ရှိမလဲ။အကိုတို့ကပြန်သင်စားရမယ်။အစိုးရဘက်ကတော့ဒီလိုကြုံမှုလားမသိဘူး။အကိုတို့လွန်ခဲ့တဲ့အနှစ်20လောက်ကနော်အနှစ်20လောက်ကအကိုတို့ကြုံမှုလား။နိုင်ငံသားမှာအကိုတို့ဒေါ်လာ100မြန်မာပြည်ကိုပို့လိုက်။အကိုတို့အောက်လမ်းကနေပို့ရင်အဲမြန်မာပြည်ရောက်လို့ရှိရင်ထားပါတော့ကအကိုတို့3000ရနော်3000ရအဲ့မဲ့တော့အစိုးရလမ်းကြောင်းကပို့ရင်တော့3000ကျော်ပဲရတယ်အစိုးရကအစိုးရအတွက်အကျိုးမြတ်ရှိတာပါလဲဆိုရှင်အဲ့ဒီဟိုဘယ်လိုမှမဆိုနိုင်ငံသားဝင်လို့ရမယ်2100လုံးနဲ့ဖြတ်ပြီးတော့မင်းတို့အစိုးရစီမြန်မာပြည်ကိုရောက်မယ်ကို့မိသားစုစီရောက်မှာအဲ့မဲ့ကိုကအောက်လမ်းကနေပို့ရတော့ပါလို့ဆိုရှင်တော့2800လောက်နဲ့ရတတ်တယ်နော်အဲ့တော့ပြောချင်တာကကွာဟိုအစိုးရတရားနဲ့ပို့တဲ့လမ်းကြောင်းနဲ့သွားမယ်ဆိုအစိုးရကနိုင်ငံနံပါတ်1ချက်နိုင်ငံသားကိုရမြန်မာပြည်မှာနိုင်ငံသားကိုအခုကဒေါ်လာငွေတရားကိုလိုအပ်နေရတယ်အဲ့တော့ကိုလမ်းကြောင်းနဲ့ကိုပွင့်အစိုးရမရတော့ပါကွာအဲ့ဒါမျိုးကသူကနေပြီးတစင်သွားတာအဲ့လိုတိုက်ရိုက်ပုတ်ခိုင်းတာလို့ပဲအကိုတို့နားလည်ထားပါတယ်ဒါမှမဟုတ်ရ85ရာခိုင်နှုန်းဖြတ်မယ်ဆိုတော့အကိုတို့မယုံကြည်ပါဘူးညီလေးရယ်နော်ဟုတ်ပြီကဲကိုကအစ်စတာအဲအစ်စတာကိုလည်းပြပြစေအာဟုတ်ကဲ့ရှင်အာစတာနာကြတော့ဒီပေါ့ဖြစ်နိုင်မင်္ဂလာပါခဏလေးခဏလေးခုနတော့ကကိုမောင်မောင်သူမေးတယ်မေကိုကိုမောင်မောင်ညီမခဏစောင့်မယ်ခဏစောင့်မားနေတယ်ခဏစောင့်မယ်မားနေတယ်အဲ့ဒါကြောင့်မို့ဝင်ပြောပေးတာခဏလေးခဏလေးဘသူအလဲလဲအခုကမင်းကိုခဏညီမလေးခဏစောင့်ခိုင်းတာလားအကျွန်တော်လဲစောင့်ခိုင်းတာလားဩဟုတ်ပြီစောင့်ခိုင်းတာလားဒီစောင့်ခိုင်းတာရောက်နော်ကြားရလို့အေးဟုတ်ပြီအဲ့ဒါရှိရနော်အေးဟုတ်ပြီပြောပါညီမပြောပါနိုင်ငံရေးကိုမြန်မြန်ငင်စီချင်တယ်ကိုယ့်ရဲ့မြန်မာနိုင်ငံသားနိုင်ငံသူနိုင်ငံသားအားလုံးကိုအာစိတ်ချမ်းသာအောင်ပြောရှင်အောင်တော့နေပိုင်ခွင့်တော့ BC ချင်းနဲ့နံပါတ်1ကပေါ့နော်ဒီတစ်ချက်ကလိုအပ်ချက်ရှိရယ်ပြောရှင်ပြည်ပရောက်နိုင်ငံသားတော်များဒုက္ခရောက်တိုက်ရန်များတယ်ကိုလူမှုကွန်ရီရဲ့အသင်းကိုအာမြန်ဖွဲ့စည်းရမယ်နံပါတ်1ကမြန်မာနိုင်ငံအတွင်းမှာနော်စီစဉ်ဥစ္စာအရန်ပျက်စီးနေတဲ့အကုန်လုံးပျက်စီးနေတဲ့အတွက်ကြောင့်တယောက်နဲ့တယောက်ဖေးမကွန်ရီရမယ်တယောက်နဲ့တယောက်နော်ရိုင်းပင်းကွန်ရီရမယ်ဆိုတဲ့စိတ်ကိုမွေးရမယ်ဒီနံပါတ်ချက်3ချက်ပြည့်စုံပြီဆိုရင်တနေငံလုံးကတူတဲဖို့ဆိုမီနစ်ပိုင်းနဲ့တူတက်နိုင်တဲ့အတွက်ကြောင့်အခုချင်းကနော်တယောက်နဲ့တယောက်ရန်သူဖြစ်တဲ့အခါဆိုတော့နော်ဒီတယောက်ကရန်သူတယောက်ကသက်ပေါ့အဲ့လိုမျိုးဖြစ်နေဆိုတော့အဖြစ်နိုင်မြန်မြန်ပေါ့နော်ညှိခိုင်းစီချင်းနဲ့ကိုယ့်ပြည်သူပြည်သားကိုနော်ငြိမ်းရစီချင်းနဲ့အရေးချင်းရှိရဲ့နော်မြန်မာနိုင်ငံသားဖြစ်စီချင်တာပေါ့နော်အရန်ငြိမ်းတခြားနိုင်ငံသူနိုင်ငံသားတွေနှင်းနဲ့မြန်မာနိုင်ငံမှာဖြစ်စီရဘူးတိုးတက်တဲ့နိုင်ငံဖြစ်စီရမယ်ဒီတစ်ချက်ဒီအချက်ကတော့အရေးကြီးချက်လို့လည်းမြင်ပါတယ်အဲ့ဒါပဲပြောချင်တယ်ကျေးဇူးတင်ပါတယ်ရှေ့ဟုတ်ပြီအဲ့ဒါနောက်တစ်ယောက်လည်းပြပြစေနော်နောက်တစ်ယောက်ကခွန်ဘဂိုလာခွန်ဘဂိုလာခွန်ဘဂိုလာနေပြောပါအောင်ဇူဟာဟုတ်ဟုတ်ကဲ့ကိုပေါ်ရေးမင်္ဂလာပါမင်္ဂလာညီမင်္ဂလာပြောပါအောင်ဟုတ်ကဲ့ပါကျွန်တော်ခုနကညီမလေးပြောတာသဘောကျတယ်ကိုရဲ့အဲ့လိုမျိုးပဲဟာတော့ကျွန်တော်တို့လည်းဟိုဘက်လည်းမပါဒီဘက်လည်းမပါအဲ့လိုမျိုးကိုရဲ့အားလုံးကတော့အဆင်ပြေအောင်လို့နေသေးတယ်ဟုတ်ဟင်အဲ့လိုမျိုးအားလုံးအဆင်ပြေမှလည်းအခုကပမာပြည်ကလည်းအားလုံးဒုက္ခရောက်နေတာလေသူတို့ဒုက္ခရောက်သူတို့ကျွန်တော်တို့လည်းအကုန်လုံးဒုက္ခရောက်နေတာလေအားလုံးအဆင်မပြေမှုတွေပဲလေအဲ့လိုမျိုးခုနညီမလေးပြောတာလေညီမလေးပြောတာလည်းအများကြီးတော့ကျွန်တော်ပြောချင်တဲ့ဆန္ဒလည်းတဝက်ပါသွားပြီလေအေးကောင်းပါညီလေးနော်ညီလေးတို့အခုမြန်မာပြည်သားတွေအားလုံးနဲ့မှာဆန္ဒလိုမျိုးပေါ့တစ်ဖက်ပိတ်ပြီးတော့ဟိုပြဿနာရှာနေတယ်သူပြောနေတယ်သူတို့ပြည်သူပြည်သူပါဆိုမဟုတ်ပါဘူးနော်ညီမလေးတို့လိုညီလေးတို့ပြည်သူတွေကအများကြီးပါပဲဒါပေမဲ့တော့ကိုယ်သဘောထားကိုပြန်ပြောခွင့်မရှိပြောခွင့်မရှိတဲ့လောကကြီးဖြစ်နေတယ်ဟိုပြည်တွင်းမှာမဟုတ်လို့မပြောရပါဘူးပြည်ပမှာမဟုတ်လို့ပြောရမလားမှတ်တယ်အဲလူမှုရေးအနိုင်ကျင့်မှုတွေကြုံနေရတယ်ပေါ့နော်အဲ့တော့ဒါမျိုးတွေမဖြစ်စေခြင်းမို့အတွက်ကတယောက်တယောက်နိုင်ခြင်းမှုတွေမရှိစေဟုတ်ကဲ့ပါအမှန်ပဲကွယ်ဘာဖြစ်လို့လဲအကုန်လုံးကဒီချိန်မှာဒုက္ခရောက်တဲ့လူတွေပဲဘာမှယူမှာလဲဒုက္ခရောက်တဲ့နိုင်ငံရရောက်တဲ့လူတွေအကုန်လုံးဒုက္ခရောက်တဲ့လူတွေပဲဟုတ်ပါလိမ့်မယ်ဘာလို့အလုံးမြန်မာပြည်ကိုချစ်တဲ့လူတွေပဲလေဟုတ်ပါကြီးမြန်မာပြည်တိုးတက်ချင်တာပဲလူချင်းတာလေကျေးဇူးပါကျောက်ဖက်မေးခွန်းမေးလို့ရမလားကိုမောင်မောင်အဲ့မေးကြည့်ပါဦးကျေကျွန်တော်အလဲလေးရောက်ပါကူမောင်ကတော့ညီမကြီးဆောင်တော့ညီမကြီးလဲလာမယ်အာအသက်ဘယ်လောက်ရှိလဲဘယ်သူလဲကြီးကူမောင်ကအသက်ဘယ်လောက်ရှိလဲ
aku tak memilih mana, aku aku tak memilih kau, no, dia bawa ni bab ni memilih ni memilih tinggal memilih. Jono wa di nawa tak kena jam tepuro, jono rumah right sudah mesti kau, jono tengen dah sudah, aku sahul ente mea Facebook tu mah be cinta tak tua lah, nawa soi pemasa beda dari, aku nong tu aku taulan ni lah sudah, jono right tu dia, jono tengen dah dia. Elok tu cerita nale. Kau bawa filan masuk lo, tima bawa filan sura. Rasa ada ni le, anak cina ada ni le. Kau nong filan wa teruk bawa pisin hara tu tima bawa. Anak cina ni belok sura tima bawa no kau bawa. Elok macam mana? Elok ni nak cerita apa? Elok tu ini kaya kaya mikir ni macam apa? Emang cuka, tu cakap wine saya macam melarang dia. Kamu ni alat alat dia, so no acing apa pun. Kuna runga maungi mire hao chanwa phi jina. Ko maung phi da ka mano mani dhabi me. O tu lu jine phi go mati yao da. Acha mo chanwa pyo jina. Kuna runga maungi mire ya kai no phi adee su da. Amaru miya maa nai kya maa. Oa si de. Lumu fu lo yi yong su da si de. Ate lumu fu lo yi yong su da. Ba lo de yong le lu. Ta cho di ka mi mati chao. Ai lumu fulong ye yong su la miya maa naing kaya maa si de alo ta maa re yong si de alo ta maa saan si de alo ta maa si yao ne alo ta maa re ye wen tan ni gu turuwa singin kao piro adi singin ne turuwa naing ando ye akon pong saan miyo ne turuwa taong bi maa akon saong kai na alo siye ne alo ta maa re yo akon saong kai ne ache maa kanale kanale maa le ama piyong piyo piyo ma kanale Hobi, aku orang kain ni aje mah. Adi aku orang ni biru, tu tu ka alat mahari ye. Mahari tu biasa bilai sura, tu tu ye jauh mah. Cuma isi bilai ni pun dah le. Cuma isi bilai ni siapa ni? Eh dia alat kan ni bima di alat mahari nai. Cuma ini lumu ye. Di alat mahari, adi alat kan ni tua tua biru. Cita kacang tu tu ada cita lo. Naiu dia kata, di nai dia jomah akon sound hari hau, adi ya sah, awne piang biru, tua bima dulu mah akon ye, si dia hari si dia. Tapi macam adi akon ye tua biru biore hari kuga, amaru nyaman aja mah si dia, ubri ka, mama makan luk hari luri si dia. Papi lo leh suruh, ni saya ayat dia mah. Pasu piang bi, bau mi piang bi mah. Pasu cho, sorry, bau mi cho bi mah. Pasu piang tha le, ayah pe apa si di ne? Ni saya kan tha le, when dah ni si de adue. Adi karya, tay biro ma bothemu. Malu ma bothena le, suro adi yondi. Pohman no pesan itu tua biru, lalu temari dia kau bima, setanai jo, setanai lama yang punya. Tapi sihir itu lalu temara, wengi mesti lo yang tua jinnya. Adi ma pun kain thale, cama isi pegan asuya gani, lasa pita si amalia, kau bayi si gan pun biru, lama lalu melupu. Aku nangan ini aje ni makau mu, lalu deka, siapa biru, lalu yang ni mpeno, wengi nere. Dolari, amya wengi nero, asuya ga, adi yang adue wengi adue ko, nanya adue ya me hariu, biru ma leven yelo mea lo, biru hariu leven piannya dah, dah be. Nanti apa mungkin? Tuan nanti lagi kalau memang itu apa kain ali? โอ้ท้าเวตุ้มย่านายแกงอ่ะคงเก้าปีมาตุ้มย่านายแกงอ่ะอ่ะสอรี่สอรี่ตุ้มย่านายแกงอ่ะอารมณ์วิสังขัยกูด้วยอดีตจีนอามากันจะสิเลยอามารุนายแกงมารอที่สนิทจีนเนี่ย Dilo anak sini, dilo ekat esir hari sini, tapi kalau kuda bama meyam ya. Alah. Jemali aduh ni lah, balas tu. Jemali tu mera aja, aku. Suaya kan itu, siapa tuan itu ni? Dia pun lanjut, nanti ngaji yang lu siapa kain apa sih? Ni malah dia orang, belum tiga. Eh dah, kah aku yang adi ye. Kamu pun dia pun lanjut, kamu pun kain apa sih? Kamu pun dia, kamu pun kain apa sih? Ini hari ini, malah dia orang lebih. Nasi lanjut, kamu pun tu. Kakak, adi lumu phone ni yang ni kau kau. Lumu phone ni tuan lah, malah lumu phone ni tiga. Eh dah, aku ni ada dia di. ล้านสามวันนี้ก็ตัวละใช่ไหมเนี่ยอะไรในงานการมาที่เนี่ยเอ็งยังพูดมาเอ็งยังพูดมาเอ็งยังพูดมาตัวสิมาทุกอย่างนั่นสิงานยาใครนุ่มยาเอ็งใช่ไหมอยู่มาสุยาเอ็งใช่ไหมอยู่มาเอ็งใช่ไหมเป็นอยู่ละวันนี้เนาะอะไรในมาที่พูดเลยเอ็งใช่ไหมตัวนี้มาที่พูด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 มา
ကျွန်တော်ဒီအကြီးရသွားမယ်ကျွန်တော်တောက်တရားတော့မထောက်ချော့ဘူးအဲ့တော့အကိုတို့ကဟိုဘယ်လိုမှ exchange rate မှာအစိုးရကတားတယ်ဒါနောက်တစ်ခုကတရားဝင်ဒေါ်လာဝင်လာတဲ့အတွက်ကြောင့်မို့လို့အစိုးရကဒီဒေါ်လာငွေကပြောမယ်ဆိုဒေါ်လာငွေကြီးရတယ်ဒါမဲ့အစိုးရကြီးရနေပြီးတော့ဘဏ်ကနေပြီးတော့ပြည်သူစီပြန်သွားတဲ့အခါမှာကျပ်ငွေနဲ့သွားတယ်နော်ကျပ်ငွေနဲ့သွားတဲ့အခါကျတော့သူတို့က2000တရားနဲ့တွက်ချက်ပေးလိုက်တာနော်အဲ့တော့ကျပ်ငွေတစ်ခုပဲအဲ့တော့အဲ့ဒါတခုပဲအဲ့ဒါတခုအဲ့နေရာလေးပဲစားတာကိုကြည့်တာအကိုတို့အားရကျုံခဲ့ပြီရလွန်ခဲ့တဲ့2ပေါင်း20လောက်တည်းကဒါမျိုးတွေရှိတယ်နော်အခုမှတောင်ပြန်စားတာကိုကြည့်တာနောက်တစ်ခုကမြန်မာပြည်တွင်းမှာဒေါ်လာအကန့်မရဘူးမြန်မာနိုင်ငံဘိုင်းနာတော့ကားတော့ဒေါ်လာကအားလုံးမင်္ဂလာပါနော်အဲ့ဒါလေးပြောချင်လို့တက်ခဲ့တာကိုပေါ်တော့လိုက်ပဲနောက်ကလည်းညီမလေးကလွယ်နေတယ်ညီမလေးပြောလိုက်တခြားစီဖြစ်နေတယ်နော်ဟိုကံပေးတာပေါ့ဒေါ်လာကဟိုင်းလုံးရဲ့အိတ်ချင်းပဲယူပါအဲ့ chain rate ကိုယူတာအကိုတို့ကဒါတွေကိုနှစ်နဲ့ချီပြီးတုံခဲ့ဘူးတဲ့အခုချိန်မှာဒါကိုပြန်ကင်လာဆိုတာမျိုးဟာမြန်မာနိုင်ငံထဲမှာအခုဆိုဒေါ်လာကင်ချင်လိုက်ကင်လို့မရဘူးကိုတို့ခင်ကအသိကင်ချင်လိုက်ကင်လို့မရဘူးမင်းတို့အဲ့လိုတွေကိုတိတ်ပြီးသိချင်ဟိုဘယ်ခေါ်မလဲမြစ်တာတို့ moss တို့ပြတ်တာအသိရှိတဲ့အသိရှိတဲ့ပြတ်ဖမ်းခံအောင်အဘာမဟုတ်အသိကင်တယ်ကိုတို့ခင်ကဆိုရင်ဒေါ်လာကို100နဲ့100ကျော်ပဲရှိတယ်နော်100ကျော်ပဲရှိတယ်အဲ့အရင်ရဆိုလို့ရှိရင်ဒေါ်လာကို40 50ပဲရှိတယ်အဲ့ကိုတို့အဲ့ချိန်တည်းကဒေါ်လာကိုကောင်းအောင်ပြီအဲ့တော့ပြောချင်တာကတော့မြန်မာပြည်မှာဒေါ်လာကိုကင်ကျင်တိုင်းကင်လို့မရတော့ဘူး။ကိုကဟိုနိုင်ငံသားငွေနဲ့ပို့လိုက်ရင်ဘဏ်ကနေပြီးတော့ကိုစီစီစီကိုပြန်သွားတာကမြန်မာငွေနဲ့သွားတဲ့အတွက်ကြောင့်မို့လို့နံပါတ်1ချက်အစိုးရကဒေါ်လာရတယ်။ဒေါ်လာမင်းတို့က25ရေလုံးမယူတာ။ပြီးရင်အဲ့ဒီက exchange rate ကိုရတယ်။ exchange rate အကျန်တဲ့အခုနေပါလေရကြတော့အစိုးရနေပြီ။ဟုတ်ကဲ့သွားလာတာတော့။ exchange rate ကိုတူတာ။ဒိဗေကမြန်မာပြည်မှာအခုကဆန်းလို့ဆိုတာမဟုတ်ဘူး။မဟုတ်ဘူး။မင်းတို့လွဲနေတယ်ညီမလေးတို့ရဲ့နော်။လွဲနေတယ်ဘာပေးကျွန်တော်လည်းတော့ပြီးရောเนาะအေးအေးဟာကလွဲနေလွဲနေเนาะအားလေးလွဲနေနေတယ်ပြီးရတာမဟုတ်ဘူးเนาะသူတို့အိတ်ချင်းပဲယူတာအိတ်ချင်းတော့မဟုတ်ဘူးပြီးတော့လည်းမရဘူးဘယ်လိုခေါ်လို့ဆိုတာလဲစာရေးအဲ့ဒါကအခွန်ကနေပြီးတော့သွားတာအဲ့ဒါနိုင်ငံတကာမှာရှိတယ်เนาะဒီလေးတော့เนาะဟုတ်ပြီဟုတ်ပြီ all the time လဲ့ပြီးပြတာကိုရတာကြီးပြုံခဲ့ဘူးလဲဖောက်ကြောက်ပြီးသူကသမိုင်းဆုံးတစ်ပတ်လည်သူကအခုတော့ကောင်းကောင်းပြီးเนาะသမိုင်းပိတစ်ပတ်လည်တာအဲ့လိုလိုနေပြနေမှာလို့ဒီအရင်ကတော့လည်းမဖြစ်ဘူး။ဒါကပြည်သူကိုကြိုပြုတ်ခြင်းပဲ။ကိုတို့လက်မခံဘူး။အဲ့ဒါကိုကိုတို့စန့်ကျင်ဖြစ်လို့မရဘူး။ဖြစ်လို့မရဘူး။တို့ကဖြစ်လို့မရဘူး။နိုင်ငံစာဥပဒေရအလုံးမဥပဒေရတုံးလို့မရလား။အိတ်ချင်းပဲယူလိုက်။အိတ်ချင်းပဲ။တို့တို့တမတ်တော့မကြီးနေကြရပါလေ။မသိပဲနဲ့တက်ပြော။ကဲ all the time ပြောပါမယ်။အမငါပြည့်ဖြစ်အောင်မားတယ်လို့ပြ get all the time လေးမဖြစ်ဘူးနော်ကိုကျွန်တော်ကမှတက်တာမလို့လို့ပြောပါညီလေးပြောပါအခုမှတက်တာမလို့လို့လေလေးကိုမှတက်ရတယ်မဟုတ်ပြီညီလေးနော်ကိုလည်း like ကကြာပြီညီလေးဆိုတော့နော်ကိုဒီ like ကမင်းတို့အတန်နေမင်းတို့ညီလေးတို့ပြန်နားထောင်နေတယ်ဆိုရင်ဟဲ့ပေါ့အခုကျွန်တော်တင်တာပါနော်ဟုတ်ဟုတ်ဟုတ်ပြီဒီကဲအဲဟုတ်ပါညီလေးတိုင်းတော့အခုပို့ပြီးတော့အခွင့်အရေးပေးခြင်းမနော်တပြောပါအောင်ညစင်ငံလေးပါများပြောခြင်းနေလားကိုတို့လိုက်ခေးရမကြခင်ရက်တော့မကိုတင်းငွေလည်းဖြစ်တယ်မနေ့ပြင်တဲ့ကိုလှုပ်ဆင်းရမယ့်ရက်ဖြစ်တယ်နော်ဘယ်သူမှမပြောရင်ကိုမောင်နဲ့ကျွန်တော်ဆွေးနွေးမယ်ဘယ်သူမှမပြောပါညီလေးပြောပါအောင်မေးပါညီလေးမေးကိုမေးလို့ရပါပြောပါအောင်ဟုတ်ကဲ့ channel တော်လေးမရှိဘူးကျွန်တော်ကကမာရာတည်းဒီကြောပြောကျွန်တော်အမရာညမာရာသူပြောတယ်လားသူယူဆအမားတယ်လားမဟုတ်မာရာကိုမောင်ပြောတော့ဟုတ်တယ်ဟုတ်ကိုပြောအဲ့ထင်းပဲယူတယ်မှားတယ်လားသူပြောတာဒီလေအခုမြန်မာပြည်ကဒေါ်လာဝင်ဒေါ်လာဝင်လမ်းကမရှိဘူးဖြစ်နေနိုင်ငံသားငွေဝင်လမ်းကမြန်မာပြည်ကရှိတာကလေအခုပြပြမယ်အခုနိုင်ငံသားငွေဝင်လမ်းမြန်မာပြည်ကရှိတာကပို့ကုန်သွင်းကုန်ကနေရတယ်ဒါကနိုင်ငံသားဝင်လမ်းတစ်ခုနောက်တစ်ခုကဒီဘယ်လိုမှမဆိုချင်းတဘာဝတန်ငွေလုပ်ငန်းနဲ့ရင်းနှီးရင်းနှီးတဘာဝတန်ငွေကရတယ်နော်အဲ့တော့ခုကယင်းနည်းမြုံနံမှုကရတယ်။ဒါပေမဲ့တော့ဒါတွေအားလုံးကလုံလောက်လာဆိုတာမလုံလောက်ဘူး။အဲ့တော့နိုင်ငံသားငွေရဖို့ရှားပါ။ရှားတဲ့ခါမှာကိုယ့်လုံသမားကိုပြပပို့လိုက်ပါ။ပို့တဲ့ခါမှာကိုယ့်လုံသမားတွေအားလုံးကလေပြည်တွင်းကလည်းတရားရဲကနူးပြန်သွင်းမယ်။ငွေလွှဲချမ်းသာတာ။ခွန်နူးမယ်အခုမဟုတ်ဘူး။အခုမဟုတ်ဘူး။ဟုတ်ကဲ့ဟုတ်ကဲ့ဒါက exchange rate ကိုယူတာလို့ခေါ်တယ်ညီမလေးတို့နော်။ဟုတ်ကဲ့ဒါနဲ့နှစ်နှစ်တက်လာတဲ့ကြုံမှုကလေလုံခဲ့တဲ့နှစ်နှစ်တက်။ကျွန်တော်နိုင်ငံကျဲရောက်တာကြာပြီးက10နှစ်ကျော်ပြီးက17နှစ်ရှိပြီ။ကျွန်တော်တည်တာပေါ့။ဟိုမိုးကူကူမိုးကူကူလား။တို့ရစီမာရယ်ဘိုင်းနောဂျူလိုမြောက်ဝီဂျူလိုလေလိုက်ပြီးတော့မစီတို့တို့လည်းမဆိုင်ဘူးအဲ့ချိန်မယူလားဆိုရတို့ချိန်မယူလားဆိုရအဲ့ချိန်မယူလားဆိုတာညီလေးတို့ကတို့တော့သွားပြစ်မပြောနိုင်အောင်လေတို့တော့တတ်မှတ်တယ်ဒါမှမဟုတ်ဖက်တာမဟုတ်သေးဘူးညီလေးတို့အခွန်ဖက်တာမဟုတ်သေးဘူးဒါ
အခုမပါဘူးကအခုမပါသေးဘူးအခုမပါအခုကအခုဒီနားဒါကငွေလွှဲခါကြရင်တရားဝင်ဘဏ်ကလွှဲပါတဲ့အဲ့တော့အဲ့ဒါပဲအိချင်းယူရိတ်ကိုယူရဲဘူးလွှဲမှာတို့နိုင်ငံငွေယူခြင်းအဲ့ဒီကနိုင်ငံငွေစုခြင်းပဲအဲ့လိုဥပမာပြမြန်မာပြည်ကတသန်းဆိုလို့ရှိရင်ထားပါတော့အဲဒေါ်လာအားဖြင့်တို့ကဒီအစိုးရတစ်နှစ်တစ်နှစ်ကိုဒီပါဝင်ငွေပေါ့နော်ဒေါ်လာပဲဘယ်လောက်ရမလဲဆိုရှင်မရှိဘူးဆိုလို့ရှိရင်အနည်းဆုံးတော့အမ်တန်း100ကျော်တန်း200လောက်ရမယ်နေ့စဉ်ပေါ့နော်အဲ့ဒါလေးကိုဘယ်လိုပြသုံးလိုက်ဆိုရှင်တော့နိုင်ငံငွေစီမံခံခွဲကော်မတီဆိုတာရှိတယ်အဲ့ဒီကမှတစ်စင်ဒီပါပစ္စည်းတွေကိုဝယ်ကကုန်သွယ်ရေးမှာအဲ့ဒါကိုပြန်သုံးပြရပါတယ်နော်ညီလေးနော်အဲ့တော့ကိုယ်နိုင်ငံအတွက်လည်းတော့ဟုတ်တယ်ဒီလိုနော်ညှတာပါလေကျွန်တော်ကျွန်တော်ဖတ်ရကျန်ရမှာဘုံဘာရောလောလောနေရတိရမဟုတ်သေးဘူးဟုတ်ပါဘူးပြပါဟိုက25000လောက်ဖြစ်နေဆိုတာအခုဥပမာပဲဖြစ်တာမဟုတ်ဘူးဘုံဘာရောခုခိုင်းတာခုခိုင်းတာဆန်းနေမှာတော့၄နှစ်ရှိသွားပြီဘုံဘာလုံးကနေမှာတော့မသိပါဘူးဒါပဲဟိုအခုအတိတ်တက်လာမဲ့လူကြီးအဖို့မှသူကပြောတာဘုံဘာပြောတဲ့ပုံစံမျိုးတော့မဟုတ်ဘူးသူပြောခြင်းနဲ့ဒီပြောခြင်းနဲ့ပုံစံအဲ့လိုမဟုတ်ဘူးအဲ့လိုမဟုတ်ဘူးဆိုလို့ရှိရင်ဒါပြည်သူကိုကျင့်ပြတာအခုလို့ဆန့်ကျင်တာနော်ညီနော်ဘာပါ့အဲ့တော့ကျွန်တော်ပြောချင်တာအဲ့လိုကွာအဲ့လိုရတယ်မကြည့်ဘူးအဲ့လိုလည်းလုံးလို့မရဘူးလုံးရင် ILO လောနေအောင်ညှိမှာနော် ILO လောနေအောင်ညှိမှာကျွန်တော်ပြောချင်တာအဲ့လိုဟိုကုမောင်းလိုက်ကိုကျွန်တော်မြဲကြည့်တယ်ကုမောင်းအောင်ကျွန်တော် ILO လောနေလဲညှိမယ်နော်အဲ့ဒီဥပဒေနဲ့အညီခံလို့လည်းမရဘူးသူတို့ဘာပဲလုပ်လို့ဖြစ်လဲအဲ့ဒါကိုကြိုလို့လည်းမရဘူးဟုတ်လားဘာကြီးကုမောင်းကိုကျွန်တော်တကယ်ဒီစားတယ်ဘာလို့ဆိုဟိုအကုမောင်းကုမောင်းကိုပြောတဲ့ဇာတ်ရည်က NLD လည်းမဟုတ်ကြားခိုင်းလည်းမဟုတ်ဆေးရနာရှင်လည်းမဟုတ်ကုမောင်းဂျားချပြောပြီးတော့အဲ့တော့ကုမောင်းကိုကျွန်တော်ကကုမောင်းဒီလိုညာဒီလိုအကျိုးမထင်လို့ကျွန်တော်အမိကြီးအကုမဘောတရားလေးပြောတယ်ပြောပါကိုလိုနဲ့ဆက်လေ့လာပါအောင်မယ်ကိုတို့မယုံကြည်ဘောကွာနော်ယတိပြတ်တော့မငင်းပါဘူးနော်သဘာမဲတော့ရှင်းနိုင်ပန်ကငွေလဲကယူတဲ့သဘောမျိုးပဲအဲ့ငွေလဲကယူမယ်ပြီးရင်ဒေါ်လာယူတယ်ကွာပြီးချက်ငွေလည်းမပြရဘူးမဟုတ်ဘူးအပြင်အောက်လမ်းနဲ့အပြင်ဟိုတင်းနဲ့ပို့တယ်တည်တဲ့ဟိုဒီနှုတ်ပို့ကြည့်တာပဲတူတူပဲတရရဲ့ဝင်ငွေဖြစ်သွားတာပို့ပြီးတော့ကောင်းတယ်ဒါကိုပြောတာအဲ့လူရဲ့သဘောမပေါက်ဘူးဟုတ်ကဲ့ကိုတို့ကဒါမျိုးတွေကြုံခဲ့ပူပြီဒီလိုကျိုးတော့ဘာဖြစ်လဲကိုတို့ခေတုံးကနိုင်ငံသားတင်မော့လိုက်တယ်တင်မော့လိုက်တယ်ဟိဆိုရင်အဲ့တင်မော့လိုက်တဲ့သူကရတာဒေါ်လာလောက်နဲတာမဟုတ်ဘူးအဲ့ဒီအလုံးအစိုးရလမ်းကြောင်းကပို့လားဆိုတော့ဘယ်သူမှအစိုးရလမ်းကြောင်းမပို့အောက်ကပဲပို့တယ်ဟုတ်လားပေါ်ကပို့တယ်ကတင်မစ်မနေပို့ခိုင်းမှလာပို့တယ်အဲ့လိုတိုင်းတာရေးပြနေတယ်နော်အကိုရေပို့မယ်ဆိုရင်စဉ်းစားကြည့်ပေါ့ဗျာကိုဆယ်ဆင်းကိုပို့လို့ရတယ်ဒီမှာကိုဆယ်ဆင်းဟုတ်တယ်လားစတောက်ကိုပြေးလိုက်ပါကိုမပို့လေပို့တော့ကိုအဲ့ဒါဒီလေးပြောပါအောင်ညီမလေးပြောပါအောင်အကိုလည်းခဏလေးလိုက်ချင်းတော့မှာနော်ပြောပါအောင်เออเอสตาเมคอนตะคูมีจินาเลยเยมาเนงามาอชวยตะจัดอชวยตะจัดต้าสวยนะ38ติ้งวนละ40นี่บาวนละเลยสรเยมาเนงาโกผิดไหนซีนทุ่งดิช่อสีจินเนเนาะซีอะยาๆชวยเวเนาะชวยซีเวผิดๆซันซีเวผิดๆแซนนี่ซะวาเนาะเปียงพู่อกอะยาๆอ้าล้องโช่ซีเนเนาะเยมาเนงาอต้วมาย่องปิ๊อบีป้าเนงาย่องมาซีเนเนมีจินเนลิซีเยต้าดูริอต้วกะเนาะซีตะနော်တလီတာတတောင်းစင်းနဲ့စင်းရဲသားလူတွေ6000လောက်ပဲရတယ်လေဒီနေ့အလုတ်ကနော်အဲ့လိုမျိုးစာနာစိတ်ရှိပြီးတော့မြန်မာနိုင်ငံရေးဂုံစင်းနှုံးတွေကိုနည်းနည်းချော့ပြလာမှာပေါ့လေကြည့်ချင်းအင်းအဖြစ်နိုင်ဖို့မပါလေဟုတ်ကဲ့30တိတ်ပဲဖြစ်35တိတ်ပဲဖြစ်ပါနော်အေးအဲ့လိုရွှေစည်းတွေလဲ short စီချင်းနေဗောနော်နံပါတ်1ကပြောရှင်နံပါတ်2ကတော့အပြောရှင် mean ဘယ်လိုလဲမြန်မာနိုင်ငံဆိုရင်လက်စမီအားဝေဗောနော်ဒီ host ရဲ့ဘိုင်းဆိုင်ရာလေးတွေဆိုမပေးနိုင်တဲ့သူရှိမပေးနိုင်လို့အိမ်ပေါ်မှာတော့အာတာလပတ်နဲ့ဒီမိုးကာလောက်နဲ့ပဲအိမ်ပြင်ထွက်ပြေးရတော့နေတဲ့သူအများကြီးရှိတဲ့အတွက်ကြောင့်ဒီမီတာခဆောင်လေးတွေနည်းနည်း short စီချင်းနေဗောနော်မပေးနိုင်တဲ့သူအမိုးရွာထဲမှာတချိန်လုံးနေရမလားတက်လုံးနေရမလားဆိုတဲ့စိတ်စာနာစိတ်ကနည်းနည်းလျှော့စီခြင်းနဲ့နံပါတ်1ကအစားအသောက်ကုန်ပစ္စည်းကိုနည်းနည်းလျှော့စီခြင်းမှာပြပမှာပိုးတဲ့ဟာဆိုရင်ဒေါ်လာနဲ့လာဝယ်တဲ့သူအတွက်ကနည်းနည်းတော်သေးရပေါ့နော်ငါတို့မြန်မာနိုင်ငံသားမှာအဲ့လောက်ထိစင်းရဲနှွမ်းပါတဲ့ကြားမှာနော်စန်တပြည်ကတထောင်လောက်နေပါရှိရဲအလုတ်တနည်းရတာကြား9000လောက်ရှိရဲအတွက်ကြောင့်နည်းနည်းဟိုလျှော့စီခြင်းတယ်ပေါ့နော်ဒီကုမောင်မောင်လို့အနေနဲ့ပေါ့နော်အာဘယ်ဖြစ်စစ်တပ်ပဲဖြစ်ဖြစ် PDF ဖြစ်ဖြစ်ဖြစ်တော့ကိုယ့်ရည်ပြည်သူပြည်သားကိုညှိညာမယ်ဆိုရင်တော့တဝက်လောက်ရှော့စီခြင်းနဲ့ရွှေမဝေတိုင်းတဲ့သူတက်ကတော့ထားလိုက်ပါဝေတဲ့သူတက်လည်းထားလိုက်ပါတော့ပြပတ်တက်ပြလှုပ်လှုပ်တဲ့သူတွေကျန်နေနေတော့ကောင်းတော့ကောင်းတာပေါ့ဒါပေမ
mai alau malau nai ba ne kali pu pi kali o chang pu no ta chu lu sin ku yo cha song twa ra shi ta chu lu sin in taw yi bo di lu myo a si ma pi wu le a la chang si sin ne ne shot si chin na bo no ta wa law ta ba ni bi tai pi na ba ni bi ku ma ma yo le si chu lu le ma lou nai bo ma lou nai bo chu lu ma lou nai bo no alle myo ne ne shot si chin na bo shin alle myo be byo chin ma de ku maung maung lu a no shi si ya ya alo yo ne ai ma khna ya bi bo မလေးပြောရတယ်အကိုတို့နားလဲတယ်ဒီကိစ္စလေအားလုံးကိုဒါအကိုတို့ကလည်းဘာလို့ဘာမှတော့လုပ်နိုင်ရတဲ့တည်းမဟုတ်ဘူးဆိုပေမဲ့အကိုတို့ကတော့အားလုံးသိလာအောင်ဟုတ်လားတည်သူအတန်အနေနဲ့တည်သူကြားထဲမှာလှုပ်ဆော်ခြင်းမဟုတ်ဘူးလှုပ်ဆော်မှုတစ်ခုလုပ်နိုင်တယ်လုပ်လိုက်ခါကြလို့ရှိရင်တော့လှုပ်ဆော်မှုကလည်းထိရောက်မယ်လို့တော့အကိုတို့မျှော်လင့်တယ်အခုဒါညီမလေးကိုယ်တိုင်လည်းတမကိုယ်စီမလာပြောရဆိုဒီစကားကဒီမှာပဲကြံနေမှာမဟုတ်ပါဘူးတည်သူတွေအားလုံးသိလာပါလိမ့်မယ်အကိုရဲ့အားပေးနေတယ်ကိုယ်တိုင်လည်းတည်ခြင်းကမှတစ်ဆင့်အုတ်ချုပ်လူလူလမ်းစားလည်းသိလာမယ်လို့အကိုတို့မျှော်လင့်တယ်ဟုတ်လားတည်သူတွေစဉ်းရဲနေတယ်ဒီဒုက္ခရောက်နေတာကိုလို့နားလဲရမယ်เนาะအဲ့တော့ဒါနဲ့ပတ်သက်ပြီးကိုလို့အကျယ်ချဲ့ပြီးတော့ဆွေးနွေးခြင်းပါလားတိုင်းပြည်ရဲ့အခက်ခဲအစိုးရရဲ့အခက်ခဲပြည်သူရဲ့အခက်ခဲပြီးလို့ရှိရင်ဟိုအခြေခံကြာနာတဲ့အခက်ခဲပေါ့เนาะဒီအခက်ခဲတွေအားလုံးဒီကကနနာတွေ့နေပြီမယ်ဒီညတော့ဒီညတော့အကိုတို့လိုက်ကပြည့်သွားပါပြီပါလေရောเนาะဟုတ်လားအကိုအနေနဲ့ဟိုကောင်ပြီးရင်ကျွန်တော်နည်းနည်းဆွေးနွေးခြင်းလဲအခုငင်းပါပြောပါကြည့်ပြောနောက်ဆုံးနေနဲ့ပြောပါအောင်မင်းနော်လိုက်ရတော့ဒီမှာပြောတဲ့ကိစ္စကြတော့မလို့ဘူးနိုင်ငံတကာပိတ်ဆို့နေတယ်ဆိုတော့ဒီနော်အကောင်တော့မလို့ရေဟိုအကောင်တော့ဘာဖြစ်လို့လဲဆိုတော့နိုင်ငံတကာပိတ်ဆို့နေတယ်လေအဲ့ဒါကြောင့်ကုန်စည်လုံးကြဖို့ကမလို့ရေဟိုဒီအနာရှိတိမြန်မြန်တော်လာမရမယ်မြန်မြန်တော်လာမှအခုပြီးသူကုမောင်ကြတော့နည်းနည်းဟုတ်တယ်နားလေပါတယ်ကွာကုမောင်ဟုတ်တယ်ကုကိုအနာရှိကိုတော်လာမယ်အခုကိုယ်တိုင်းအနာရှိကိုမကြိုက်ဘူးခနာရှိကိုအကောင်လုံးတော်လာတယ်အဓိပ္ပာယ်ကိုနားလေတဲ့အာနာရှင်နဲ့ညီလေးတို့အနားလေအာနာရှင်နဲ့မဆိုကိုနားလေတဲ့အာနာရှင်ကစင့်အာနာရှင်မှာအာနာရှင်မဟုတ်ဘူးအရက်သားတွေလည်းအာနာရှင်ဆိုအာနာရှင် NUG လည်းအာနာရှင်ဆိုအာနာရှင်ပဲသို့တူပဲဘယ်သူရှိလို့လဲအာနာရှင်ကညောက်ဆန်ချစ်တူရှိတယ်အာနာရှင်ဆိုတာဘယ်သူ့ကိုဆိုလို့လဲကျွန်တော်ကအကုန်လုံးအာနာအာနာကိုလွယ်သုံးစားလုပ်ပြီးဆိုညီလေးအာနာကိုချိုးဖောက်ခြင်းပဲအခုညီလေးတို့ PDF မှာလည်းအာနာရှင်နဲ့ဆန်နေတာပဲကိုနဲ့မတူရင်မင်းတို့တည်သူချင်းချင်းတောင်မှအာနာရှင်ဆန်နေရအများကြီးရှိတယ်ဟုတ်တယ်ဟုတ်တယ်မြင်ပြပိုင်ကလည်းရှိဘူးကြီးနော်ဒါစကိုင်းမှာအရန်ဖြစ်တယ်လက်နဲ့ကင်ပြီးဆိုရင်တော့ဟင်းရချင်းတော့လည်းများတယ်လက်နဲ့ချင်းတက်လို့ရတယ်ဆိုတော့အဲ့ဒါအဲ့ပုံစံမျိုးအဲ့ဒါကအကုန်လုံးအကုန်လုံးစန့်ချင်တယ်အဲ့ဒါကိုတိုက်နေတာအကိုတိုက်တယ်အကိုရဲ့တိုက်ပွဲကအာနာရှင်ကိုတိုက်တာပြုတ်ချုပ်ရလည်းမတိုက်သလို NUG ကိုလည်းမတိုက်ဘူးအေးအာနာရှင်မဆန်ဆန်နေသူမှန်များဥမာပြထိုင်းမှာဟိုမိုက်ကယ်တို့ခလေးတွေကောင်းလေးတကောင်ရိုက်တယ်ဘယ်ကောင်ပါပြောရဲလဲအေးအဲ့အာနာရှင်ပဲကိုတို့တိုက်တယ်ပြောမှာပဲဟာနေထုတ်တူပေါ့ကနေရာတိုင်းမှာပဲတထားပါတော့ဒီလေးတို့အားလုံးပဲကျေးဇူးတင်တယ်ဒီလေးခွက်ပြောက်မင်းမင်းမင်းကောဘာလို့ဒီနေ့ဆင်းရဲအောင်လို့ဆင်းရဲနေတယ်နောက်နေ့ကျရင်ကိုလိုက်တတ်မှာပေါ့နော်ဘယ်နေနားလဲအခုချိန်ဘယ်နေနားလဲဘယ်လိုလဲကိုဘောင်နဲ့တခါလောက်ဆွေးနွေးချင်းလေဗျဒီကောင်းပါကြီးနေတော့အကုန်လုံးဆွေးနွေးကြပါမယ်ကြီးလေနော်ကျွန်တော်ကိုလိုက်ကြည့်ရပြတယ်ဟုတ်လားဒီလေတို့ဒီလိုက်ကိုအခု YouTube မှာပြတင်မယ်နော်အဲအဲ့တော့အကိုသာကိုကြားချင်တယ် YouTube နာမည်ပါကျွန်တော်ကြားနာတော့ပြရတယ်အကိုနာမည်ဖင်လန်မောင်မောင်တို့မဟုတ်အကိုရဲ့ YouTube TikTok ဝင်လိုက်ဝင်လိုက်ရှိရင်ပေါ်ဆုံးထပ်မှာဗီဒီယိုပုံစံလေးရှိရဲ့အဲ့လေးကိုနှိပ်လိုက်ရင်ဒီကျူတန်းရောက်ပါတယ်เนาะအခုလင်းဖြစ်လာပါတော့ဟုတ်ကဲ့ဟုတ်ပြီเนาะအဲ့တော့โอเคနားပြီးတော့ခင်းချင်းရှိပြီတော့ခင်းနမဒီမလာ9နာရီမနေ့ညလှုပ်ဆင်းရပါဘူးဟုတ်ကျွန်တော်9နာရီထိုးပြီးကအဲ့ရလှုပ်ဆင်းရအောင်ဆင်းနေเนาะကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဖို့လို့ဆွေးနွေးခွင့်ရတဲ့ကျေးဇူးတင်ပါတယ်ကုပါဒီတမားတရားကျေးဇူးတင်ပါတယ်